ပရိသတ်များအားလုံးပဲမင်္ဂလာပါရှင် N25 မြန်မာ Audio Channel မှာကြိုဆိုပါရစေ။ကြည့်ရှုသူပရိသတ်တွေကိုခုပြပြပေးမှာတော့စိုင်းစရာအရှိဦးတောင်းရေးသားချတဲ့တိုက်ခတ်နိုင်များရိုက်ခွင်မှုဆိုတဲ့စုံထောက်ဇာတ်လမ်းလေးကိုပြပြပေးမှာဖြစ်ပါရရှင်။တိုက်ခတ်နိုင်များရိုက်ခွင်မှု1929ခုနှစ်တနေ့တော်မူရသည်မှာကျွန်တော်နဲ့ဦးစံရှာကလမ်း40ကနေရွှေ့ပြောင်းပြီးဘိုးကလေးဇေလန်ဒုတိယထပ်မှရှိတဲ့ဦးစံရှာရဲ့နေအိမ်တိုက်ခတ်မှာထိုင်နေတဲ့အချိန်မှာပဲမိုးကလေးတစ်ဖွဲ့ဖွဲ့ကျပြီးပတင်းပေါက်ခန်းစည်းတွေကိုဆူရွှဲမှဆူတာနဲ့ပဲရှေ့ပိုင်းမှာရှိတဲ့ပတင်းပေါက်တွေကားတွေကိုပိတ်ချရပါတယ်။အချိန်ကတော့မနေ့စာကော်ဖီနဲ့ပေါင်းမုန့်မီးကင်နဲ့ချက်စီစားပြီးကြတဲ့ခုနှစ်နိုင်လောက်ဖြစ်မှာပါ။ဦးစံရှာကဆိုဖာကြီးပေါ်မှာခက်ဆဆောင်းထိုင်ပြီးတော့မှစီးတံကိုခဲနဲ့အင်္ဂလိပ်နဲ့မြန်မာသတင်းစာ၄-၅စာကိုတစ်စောင်စီလန်လောဖတ်ရှုနေတဲ့အချိန်မှာကျွန်တော်ကတော့သူဖတ်ပြီးတော့မှပြစ်ချလိုက်တဲ့သတင်းစာတွေကိုကောက်ယူပြီးတော့မှဖတ်လိုက်ပါတယ်။ဦးစံရှာကအခြားနေရာတွေမှာသူဝတ်တူတာကိုမတွေ့ရပေမဲ့သတင်းစာဖတ်တဲ့နေရာမှာသူကပဲအယုံဆုံးဖတ်ရမှကျင်းနေတဲ့သူကြောင့်ဖြစ်ပါတယ်။ကျွန်တော်တို့ကသတင်းစာ၄-၅စောင်ယူကြပေမဲ့လည်းတစ်စောင်စီပို့လာတဲ့သတင်းစာတွေကိုသူကပဲအယုံဆုံးဖတ်ပြီးသူဖတ်ပြီးမှပဲကျွန်တော်ဘက်ကိုပြစ်ပေးလိုက်တဲ့သတင်းစာကိုကျွန်တော်ကကောက်ယူရတာပါ။သူ့ရဲ့အပြုမှုကိုကျွန်တော်ခွင့်လွှတ်နိုင်တဲ့အကြောင်းအရာတစ်ခုကတော့ "तू ကသတင်းစာတစ်စောင်ကိုအကြိုက်မဖက်ပဲ5မိနစ်အလွန်ဆုံး10မိနစ်အတွင်းမှာကျွန်တော်ဖက်ပြစ်ပေးလိုက်တာကြီးပဲဖြစ်ပါတယ်။နောက်စလုံးကသတင်းစာတွေကိုကုံအောင်ဖက်ပြီးကြတော့ဦးဆရာကစီးတန်းကျွန်တော်ကစီးပြစ်လိုက်အသီးသီးဖွာနေကြတဲ့အချိန်မှာပေါ့။သတင်းစာတွေထဲမှာစိတ်ဝင်စားလောက်တဲ့အမှုခင်မျိုးဘာတွေတွေ့ရတယ်လဲဗျ။အမှုခင်နဲ့ပတ်သက်လို့ကတော့ခေကောင်းတွေလွတ်ကောင်းပြီးထင်ပါတယ်။အစမ်းတကျချက်မတွေ့ရပါဘူး။တက်လိုက်ပေါ်လိုက်ခိုးလိုက်မိလိုက်ပါပဲ။မိခြင်းမမိခြင်းတဲ့အစမ်းပြားလေးတွေမတွေ့ရတာကိုကျွန်တော်နှမျောမိတယ်ဗျာ။ဟိုတော့ဆိုလို့ရှင်တော့ဓမ္မစီဒီလန်လူတက်မှုတို့မျက်စိတစ်ဖက်လက်အသင်းတို့ဆိုတဲ့အမှုတွေကတိတ်မြိုင်တာပဲ။နောက်ပိုင်းကျတော့ခက်ချက်ချောက်တွေကများလာတယ်။ဟုတ်တော့ဟုတ်တယ်။ဒါပေမဲ့သူရိယသတင်းစာထဲမှာတဲ့ရင်ခက်ဆဆန်းကလေးတစ်ခုများခမည်းတတိပြုမိလိုက်သေးလားမဆိုနိုင်ပါဘူးငွေဆက်ကူတစ်ချက်ကိုနှစ်ချက်ဖြစ်အောင်လှုပ်ပေးနိုင်တယ်ဆိုတာလားဒါမြမအလင်းသတင်းစာထဲမှာပါတဲ့လိန်နီးသတင်းပါကျုပ်ပြောတာကရှမ်းစော်ဘွားတယောက်ကိုတေချောင်းကြံတယ်လို့မတင်ကားဘူးဆိုတဲ့သတင်းဟာလေအဲ့ဒီအချိန်မှာတိုက်ရှိကမော်တော်ကားဟွန်းတန်ကြတာနဲ့ကျွန်တော်ရောဦးစံရှာပါချပြောင်းမှပတင်းပေါက်ကိုဖွင့်ပြီးငုတ်ကြည့်လိုက်တယ်ထုံးစံမှာဦးစံရှာကိုယ်တိုင်ထားကြည့်လို့မရှိပါကျွန်တော်အကြည့်ရစမြဲဖြစ်ပေမဲ့ဦးစံရှာကအမှုကကောင်မလိုက်ရတာအတန်ကြာပြီဖြစ်တဲ့အတွက်ကြောင့်မလို့အမှုရှာတဲ့အနေနဲ့သူကိုယ်တိုင်ထပြောင်းမှကြည့်တာပါအမှုစားတဲ့ဆိုရင်လဲငွေလိုတဲ့အတွက်ကြောင့်မဟုတ်ပါအမှုစုံထောင်းစရာမရှိရင်မနေတဲ့မထိုင်တဲ့ဖြစ်အောင်ရင်းရင်းငီးငွေတက်တဲ့ဝါသနာကြောင့်ပဲဖြစ်ပါတယ်တဖြည်းဖြည်းကြာနေတဲ့မုတ်ဖွဲလေးတွေဟာရက်စဲစားပြုတ်လဲရှိတော့ကျွန်တော်တို့ရဲ့တိုက်လီကားရင်းမှာကားတကြီးတစီရက်ပြောမှဒရိုင်ဘာကကားတကားကိုဖွင့်ပြီးပြောမှမိန်းကလေးကြောက်ထွက်လာပြီးလေကားကတက်လာတဲ့ခြေတံတွေကိုကြားရတယ်။ကျွန်တော်တို့နှစ်ယောက်ကလည်းလေကားရင်းမှာရိတ်ကနေမြင်လိုက်ရပြီးဖြစ်တဲ့အတွက်မိန်းကလေးတယောက်လို့တီးကြပါရဲ့နဲ့အကန်နဲ့ဝင်လာတဲ့အခါမှာအံ့အားသင်မိကြသေးတယ်။အကြောင်းကတော့အဲ့လောက်ချုံမောလှပချစ်စရာကောင်းပြောမှတနာစရာလည်းကောင်းတဲ့မိန်းကလေးတယောက်ကိုမမြင်ဘူးတလောက်ရှိကြတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။မိန်းကလေးကကြည်လင်ကြောက်ပပြီးတော့တမင်ငယ်ရဲ့မျက်လုံးတွေနဲ့တူတဲ့သူ့ရဲ့မျက်လုံးပြူးတွေနဲ့ကျွန်တော်ရဲ့နှစ်ယောက်ကိုကြည့်နေတော့သူ့ရဲ့ချောချင်းတဲ့ကြီးပုံကလေးကစိတ်ထိခိုက်စီပါတယ်။အဝတ်စားတော့မော်တော်ကားကြီးတက်တလောက်အဖိုးတန်အမျိုးအစားမဟုတ်အနွယ်လည်းမဟုတ်တင့်တင့်ရုံရှိတဲ့အမျိုးအစားပါ။အမှုရမှာတော့အရေးကြီးပြောမှစူးရီမကင်းအမှုရကိုဖော်ပြနေတာပါ။လက်ရဘဲလက်မှာကင်ချတဲ့လက်ဆွဲအိတ်ကလေးဟာတုံနေတာကိုမြင်ရတဲ့အတွက်လက်ဝဲဘဲလက်မှာလေကားကိုတက်ရတော့မောတဲ့အတွက်ကြောင့်မဟုတ်တာရောပူပင်သောကားရောက်နေတဲ့အတွက်ကြောင့်လို့ရင်ဘက်ကိုဖိနှိပ်လဲရှိနေတာပါတစိမ့်လေးပါရှင့်ဦးရုံးရောက်မှာဘယ်သူကဦးဆန်ရှားပါလဲရှင့်အဲ့လိုမိလိုက်တော့အတန်ကအရန်ကိုချိုးတာပေမဲ့လည်းတုံလုံးနေတဲ့လက္ခဏာကိုဖော်ပြနေတာပါဦးဆန်ရှားဆိုတာဦးပါပဲဒီဟာလောက်ပေါ်ကိုင်ပဲဦးသိမ့်ပါပါပဲအစင်းသက်တွေ့ရလို့ဝမ်းသာလိုက်ကြဦးရဲ့ကျမလာခဲ့တဲ့ကိစ္စကမိန်းလေးဆက်လက်ပြောင်းမစကားမပြောနိုင်မဲရှဲ့ရွတ်တဲ့အမှုရာတွေနဲ့ရန်တန်လဲရှိတော့ကျွန်တော်တို့ကသူ့ရဲ့မျက်နာကိုအကဲခန့်ရင်နဲ့
အသက်18နှစ်ထက်မပိုနိုင်ဘူးလို့ခန့်မှန်းမိပါတယ်။အသက်20ကျော်ဖြစ်ခဲ့မဲ့ဆိုရင်တော့ဒါလောက်ရှက်ရွံ့နေလိမ့်မယ်မဟုတ်ဘူးလို့ဆိုနိုင်တယ်။ဦးစင်ရှာကအောက်ပြေးတဲ့အနေနဲ့မိန်းကလေးရဲ့အိတ်ကလေးကိုယူပြီးအနီးမှာရှိတဲ့စပွဲလေးပေါ်မှာတင်ချပြော့အသက်သားဆုံးသောကလချိုင်ပေါ်မှာခေါ်ပြီးထိုင်စီပြီးမှပဲသူ့ရဲ့စည်းတဲ့ကိုပစံနေဖြုတ်ပါတယ်။ဖြည်းဖြည်းပြဖြည်းဖြည်းအလေးမလိုပါဘူးအချိန်ရှိပါတယ်လို့ပြောလိုက်တယ်။မိန်းလေးကလည်းဦးစင်ရှာပို့ထားတဲ့ကလချိုင်ပေါ်မှာထိုင်နေကျေးဇူးတင်တဲ့မျက်နှာချားနဲ့ဦးစင်ရှာကိုကြည့်နေလူတွေကပြောကြပါတယ်။ဦးကလူစိတ်ကိုသိနိုင်နေဆိုဘလို့သိတယ်လို့ကြားဖို့ကလည်းမိန်းလေးတယောက်မှချစ်သူရှိမရှိသိနိုင်တယ်လို့ပြောကြပါတယ်။သူတို့ပြောတာများလွန်သွားပြီချင်းနေ။ဦးကလူပြိုပြစ်ခဲ့လေတော့ဒီကိစ္စမှာသူများနောက်မှသိတာပေါ့။လူတွေကပြောလိုက်ကြတာဦးရဲ့အမှုကိစ္စနဲ့ပတ်သက်ပြီးဦးစီကိုလိုက်တိုင်ပင်တဲ့အခါမှာဖွင့်ပြောဖို့တော့မလိုဘူးတဲ့ဦးကအလုံးသိပြီးဖြစ်နေနေပြီတဲ့တဲဟုတ်ပါလားဒီလိုဆိုရင်ဦးကစီတော်ပြညာရနေပြီပေါ့ဒီလောက်လည်းမဟုတ်ပါဘူးမိန်လျာမိတွေနဲ့နေရတယ်ကြိတ်ကြိတ်နေတဲ့ရည်စားတယောက်ရှိတယ်ဆိုတဲ့ပြင်ဦးဘာမှမသိအဲ့ဒီခါမှာမိန်ကလေးကအံ့ဩချီးမွမ်းတဲ့မျက်နှာချနဲ့ဦးစံရှာကိုမှော့ကြည့်လိုက်တော့ကျွန်တော်အရင်စားရှိတယ်ဆိုတဲ့အကြောင်းကိုတွေးယူနိုင်ပေမဲ့လည်းမိတွေနဲ့နေရတယ်ဆိုတဲ့အချင်းအရာကိုတော့ဘယ်လိုမျိုးအကဲခတ်တယ်လဲလို့အံ့ဩမိပါတယ်။ဒါကြောင့်လည်းလူတွေပြောကြတာကိုမိတွေနဲ့နေတာပိုကဘယ်လိုလို့သိနိုင်တာလဲဦးရဲ့။မိန်းကလေးစီကလာတဲ့မော်တော်ကားနဲ့ဝတ်ထားတဲ့အဝတ်စားတိတ်ပြောမှမအဆာ။မော်တော်ကားခက်လွန်နေ။ဝတ်ထားတဲ့အဝတ်စားနဲ့အစဉ်အပြင်ကတော့တိတ်ပြောမှအခန့်စားခြင်းမဟုတ်လား။ဒါပေမဲ့မော်တော်ကားပေါ်ကဆင်းလာတဲ့ပုံကတော့တော်တော်လေးကိုပပိုင်နိုင်နိုင်ရှိတယ်။ဒရိုင်ဘာဆင်းပြီးဒီကားဖွင့်ပြတဲ့ပုံစံအလဲကားပိုင်ရှင်တယောက်ကိုဖွင့်ပြတဲ့ဂျိုးသိမ့်နှိမ့်ချတဲ့အမူအရာမျိုးလည်းမဟုတ်ဘူး။တရားစံတယောက်ကငါးစင်းလာတဲ့တိုးရီလိုရီအမူအရာမျိုးလည်းမဟုတ်ဘူး။စကတ်ကြတဲ့ဟန်ပန်မျိုးကိုမြင်လိုက်တယ်။ဒီတော့ကားပိုင်ရှင်ရဲ့တမီလည်းမဟုတ်ဘူး။လုံးဝမလေးမစားလောက်တဲ့ဟာလည်းမဟုတ်နိုင်ဘူးလို့ဆိုချင်တယ်။ကားပိုင်ရှင်တယောက်ရဲ့တူမရောမဖြစ်နိုင်ဘူးလားဗျ။ကျောင်းဝင်မျက်စိထဲမှာတော့ဒရိုင်ဘာနဲ့အမူအရာတူမတယောက်ကိုလေးစားပုံထက်တော့နင်းနေပူတယ်လို့မြင်ရတယ်။တော်တော်လေးရင်းနှီးတဲ့သဘောလေးပေါ်ပြချတယ်။ထူးတာလေးကတော့သိမ့်မွေ့တယ်လေ။တော်တော်ကြီးအလေးချင်းလှုပ်ထားတဲ့လူကြောင့်မှမြင်တက်လိမ့်မယ်လို့ချက်ပါတယ်။ချက်သူရှိတဲ့ဆူရစ်ကောဦးရဲ့။မိန်းကလေးရဲ့မျက်နှာချားကရှွတ်တရှက်တဲ့အမူအရာပေါ်ပြနေတာပဲ။တခြားကိစ္စဆိုရင်တော့တလောက်ထိရှက်ဖို့မရှိပါဘူး။ပြီးတော့မိန်းကလေးရဲ့စကားမှာရည်စားရှိမရှိကိုသိတယ်ဆိုတာတလုံးပါလေတော့ရည်စားရှိထားလို့သာဒီလိုပြောတာပေါ့ရည်စားပြီးရှိတဲ့မိန်းကလေးတယောက်ဆိုရင်တော့ဒီလိုပြောဖို့ခင်းရင်ပါတယ်ဟုတ်ပါတယ်ဦးရဲ့သူ့အတွက်လာရတာဖြစ်ပါတယ်ကျမနာမည်ကမီမီလေးပါတဲ့ဖခင်မရှိတော့မောက်လားမှန်ပါတယ်ဦးရဲ့ဖခင်ကဆယ်ရှင်တရားသူကြီးဦးသားကျော်မိခင်ကတော်မြတ်မေတဲ့မိခင်တော်မြတ်မေကွယ်လွန်ပြီးရဲ့နောက်မှာဖခင်ကဒေါ်တင်တင်နဲ့အိမ်တော့ကြပါတယ်နောက်ပြောမှာဖခင်ကွယ်လွန်သွားပြန်တော့ကျမကမိတွေဖြစ်တဲ့သူဒေါ်တီတင်နဲ့အတူနေရတာပေါ့အမကြီးဖြစ်တဲ့မိမိကြီးကတော့မမကမျိုးအုပ်တယောက်နဲ့အိမ်သာကြပြောဘုံမောမနေပါတဲ့ဦးရဲ့မိန်းကလေးကကိုဗစ်ကြောင့်ထွက်ဟုတ်လားဘာကြောင့်လဲဦးရဲ့ဆက်ရှင်ဂျူးစ်လို့ခေါ်တဲ့အင်္ဂလိပ်အတန်ချွတ်ဒီနားထဲမှာတင်းကနေလာရိုက်လို့ပဲဒါနဲ့ချက်သူအတွက်လာရအောင်ဘလို့ကိစ္စပေါ်လို့လဲပြောရမှာကရှက်စရာကြီးပဲဦးရဲ့ပြောမဖြစ်မှာမလို့ပြောရတော့မှာပဲကိုမမောင်ကယူများယူလေသလားလို့စိုးရိမ်လို့ပါဦးရဲ့ဒီလိုဆိုရင်တော့စိတ်ရောကကုစည်းရုံသွားမှထင်တယ်မိန်းကလေးဒီလိုတက်တက်အံ့အံ့မပြောနိုင်လို့ဦးစီကိုလာရတာပေါ့ဘလို့ဖြစ်ရပုံလဲတငယ်မရဲ့ကိုမမောင်ကလေတိုက်ကတ်နိုင်ရီကိုလုံးလုံးကြည့်လို့မရဘူးဦးရဲ့ဦးစန်ရှာကစေးတန်တောင်းနေနားထောင်နေရကနေစေးတန်ကိုချရပြီးငေါကနဲ့ချထိုင်လိုက်တယ်အော်စိုးစမ်းပါဦးဗျာကိုမမောင်ကတလားလောက်တင်းမှာတိုင်ကက်နိုင်ကြီးခုနှစ်လုံးခွဲပြီးပါပြီရှင့်နှလုံးကတော့လူရှိသူရှိကျမတို့မျက်စိအောက်မှာပဲလိုက်ခွဲလိုက်တာဦးစန်ရှာကသဘောကျတဲ့အမူအရာနဲ့လက်ဖဝါးနှစ်ဖက်ကိုပို့ရင်ဟုတ်ပြီဟုတ်ပြီစူစမ်းပါအောင်မိန်းလေးရဲ့လွန်ခဲ့တဲ့နေရာတီတုံးကဒေါ်တီတင်နဲ့ကျမနဲ့ကလောမျိုးသွားပြောင်းမှကလောဟိုတယ်မှာတင်းခွေကြပါတယ်သာစီဘူတာမှာမိရချပြောင်းပြီးဒုတိယတန်းထဲမှာနှစ်ယောက်ထဲစီးကြရမှာကိုမမကတက်လာပါလေ။ရှေကမတိခဲ့ကြတဲ့သူတွေပေါ့။ကျမအဖြစ်အဲ့ဒီတော့မှသူ့မြင်ဘူးတာပါ။မိတ်ဆွေဖြစ်ပုံပြောပါဦးကွယ်။ตาစီကကလော်တီ၃ယောက်ထဲစီးလိုက်လာကြရာကနေကိုမမကလူပုံလဲမှုန်ကြီး
လဲလဲဝဲဝဲလဲရှိပြီးတော့စကားကလည်းပြောတဲ့ပုတ်တို့ပတ်စကလေးတွေနဲ့ကျမတို့သားမီးနှောက်ကိုအပြေးဖြေလိုက်တာနဘူတာသုံးဘူတာလောက်စီးမိကြတော့နေပေါင်းများစွာတိကျွမ်းလာခဲ့ကြတဲ့မိတ်ဆွေဟောင်းတယောက်လောက်အကျွမ်းဝင်ကြတာပေါ့ရှင်။သူကတော့ဘယ်ထောက်သွားမလို့လဲ။သူကတော့အပူရှောင်ရအောင်လာခဲ့တာတဲ့။ကလောဟုတ်တယ်မှာပဲတဲဖို့တဲ့။အော်ကလောမမီးကချဆိုင်လို့သူ့ပစ္စည်းကိုပစ္စည်းကိုကို့အခန်းကိုပို့စီပြီးနောက်ဆုံးမှာဧည့်သည်အားလုံးနဲ့ဆိုင်နဲ့လော်ဘီခန်းထဲမှာစုံကြတယ်။ကိုမမအောင်တယောက်ထင်လား။သူ့မမြမလူလူရှမ်းလူလူအစီခံတယောက်ပါရဲ့ရှင့်။ကဲစူစမ်းပါအောင်။လော်ဘီခန်းထဲမှာဘုကပြားတွေရောဗာရောစပွဲလေးတွေနဲ့ထိုင်ကြပြောင်းမှလင်မိနစ်တော့သူဟာတောက်ပြီးရတောက်တဲ့သူကတောက်နေကြောင်းပါပဲကျမနဲ့မျက်နှာချင်းဆိုင်ထိုင်နေတဲ့ကိုမမောင်ကပြုံးဆိုချပြီးဘာမပြောညာမပြောနဲ့တိုင်ကက်နိုင်ကြီးကိုသူ့လက်ကကြုပ်ကောင်နဲ့ခွန်းကနေဆိုပြီးသုံးလေးချက်ရိုက်ခွဲလိုက်တာအစိမ့်စိမ့်အမောင်မှပြစ်ကုန်ပါလိရောနိုင်ကဘယ်လိုနေရာမှာထားရလဲသူ့နောက်ကထင်တယ်ဟုတ်တယ်ရှင့်သူ့နောက်ကလိုက်ကကလေးကွယ်နေတော့ตัวมันเหมือนเลยจม่าก็တော့ไม่อ่ะหรอกเอเตริยอบ่ผิดกုံจ๋าละอันแลตะจาผิดกုံจ๋าหรอกโกมะมองก็တော့ไตแกนายีโกยุติเยฉะขวนไลตองจောက်ตลุโลเนี่ยกะหยอกกระเด็นผิดตัวไปแม้เลยไดขวนแลปี้ยอเนี่ยนะทายูยูเนี่ยเปลี่ยนฉายไปมณีจาโกงวยเตียเดนสึกกูตะยั่วทุบไปไลจ๋ามณีจาบ่าเปียวอ่ะเลยบ่ามาไม่เปียวอูชิโกมะมองไปได้งวยสึกกูโกตะยูตะเตเนี่ยก้องกว่าเปียวมาชูไลจ๋านาวขณะจ๋าတော့เลยတက်ကလက်ကောင်းစုကလေးနဲ့ရှမ်းလူလူမြမလူလူကိုမမအစီခံဝင်လာပြောမှသူတခင်အတွက်ရှက်ပုံရပြီးမျက်နှာတွေပြက်သွားတာအစီခံဘယ်ရွယ်လောက်ရှိပြီလဲဒီလူကဘယ်ရွယ်မျိုးလဲဆိုတော့အကဲခတ်ဖို့ခက်တဲ့ရှင့်30အတွင်းလည်းဖြစ်နိုင်တယ်30ကျော်လည်းဖြစ်နိုင်တယ်လူတမျိုးပါပဲနောက်တော့တရက်နေ့ရက်လောက်တော့ဘာမှမဖြစ်ဘူးရှင့်ဒါပေမဲ့ဘုကပြဧည့်သည်တွေကတော့သူ့ကိုခက်ရှောင်ရှောင်လုပ်နေကြတာပေါ့တတရနေ့ကျတော့လေကိုမမောင်ကတောက်ောက်တချောင်းနဲ့လမ်းလျှောက်ရာနေပြန်လာတော့ကျမတို့ထိုင်နေကြတဲ့စပွဲခန်းထဲရောက်တော့ကျမတို့အနားမှာဝင်ချိုင်နေဗျုံးဆိုထသွားပြီးလိုက်ကရေဟိုးဘက်မှာရှိတဲ့တိုင်ကက်နိုင်ကြီးတလုံးကိုရိုက်ခွဲပြန်လိရောဒီတစ်ခါလဲရော်လိုက်ရပြန်တာလားကျော်ရပြန်တာပေါ့ပြီးတော့ထူးဆန်းတာတခုရှိသေးတယ်စိုးစမ်းပါအောင်ကိုမမောင်ကတိုင်ကက်နိုင်ကြီးတွေကိုခွဲခွဲပြီးအမက်သားဖြစ်နေအစာနာတခုကိုတိမ့်တိမ့်ထားတတ်တယ်တဲ့ဒီလိုတိမ့်ထားရတာလဲခုနှစ်လုံးရှိပြီတဲ့မင်းလျာဘယ်နဲ့တည်ရလဲသူတပည့်ကိုပုစုကကျမကိုပြောပြတာကိုပုစုနဲ့ကျမကတော်တော်အကျွမ်းတဝင်ဖြစ်လာကြတာလေဒီလူကသူတခင်ကိုသိမ့်ချစ်တာသူတခင်အကြောင်းတွေပြောရမယ်ဆိုရင်တော့ထမင်းမစားပဲပြောနိုင်တဲ့လူတောင်လေကျမကနားထောင်ချင်တာနဲ့တော့အတော်ကြတာပေါ့ဦးရေမင်းလေးနဲ့ကိုမမောင်နဲ့ချစ်ချိုက်နေကြပြီလို့ကိုပုစုသိတယ်လားချိန်မိမှာပေါ့ရှင်ဟိုတယ်မှာတဲတုံကျမတို့ခဏခဏစားပြီးဆိုင်ယူလုပ်နေကြတာ哦ကိုပုစုကတော့စားတိုက်ပုံးကြီးပါရှင်။အော်ဆက်စမ်းပါအောင်ကွယ်။တညနေမှာကျမတို့သားမီးနဲ့ကိုမမောင်နဲ့လမ်းလျှောက်နေကြတုံး။ postman ရောက်လာပြီးကိုမမောင်ကသူ့တက်ပါလာတဲ့စားတစောက်ကိုဖွင့်ဖက်ရင်နဲ့မျက်နှာပြက်သွားပါတယ်။မျက်နှာပြက်ရုံမကပေါအင်မတန်ထိတ်လိုက်ပုံလေးရှာတယ်။နောက်တနေ့နည်းနည်းကြတော့ဆရာတစ်ပတ်နှစ်ယောက်စလုံးမရှိကြတော့လေ။ဟမ်ဘေးရောက်သွားကုန်ကြရလဲ။ဘေးရောက်သွားမှလည်းမသိဘူး။ခဏချက်ထိတည်တင်းမကြသေးဘူးရှင့်။မင်းလေးမမျက်ရည်ဝိုင်းလာပြီးပါဝါဖြူနဲ့တုတ်ရှာပါတယ်။တောက်နေတဲ့သူရှာရင်တွေ့တဲ့မင်းလေးရဲ့အားမငယ်ပါနဲ့။ကျမကတော့တိတိမျှအကုန်ပြောပါတယ်။ဦးကလည်းပွပွလင်းလေးပြောဖို့ကောင်းပါရဲ့ရှင့်။ကျမကိုတနာပါ။ဘာပြောမှလဲမင်းလေး။ဦးကသူ့စီရေးလိုက်တဲ့စာထဲမှာဘာရင်းများပါလို့ပါလဲရှင်။ဦးဆန်ရှာရောကျွန်တော်ကပါလွတ်စွာအံ့ဩလေးရှိနေကြပါတယ်။အဲဒီနောက်မှာဦးဆန်ရှာအံ့ဩနေတဲ့အမှုရာပြောက်ပြီးစဉ်းစားနေပါတယ်။ဦးကဦးမမောင်စီကိုစာရေးတယ်လားသူရတဲ့စာထဲမှာဦးရဲ့လက်မှတ်ကိုကျမမြင်လိုက်ပါရဲ့ရှင့်ဒါကြောင့်လို့ကျမတီကိုလာခဲ့တာဖြစ်ပါတယ်ဦးဆန်ရှာကစီးတံကိုဖိုင်းနဲ့ချက်ပြီးစဉ်းစားစိတ်ကူးပြင်ပါတယ်ဦးဆန်ရှာရောအလောက်ကအမှုတွေကိုသာမေးပြီးကိုရိုင်းအဖြစ်မပေးတဲ့နေရာမျိုးလည်းရှိတယ်ကွတကူတော့မေးစမ်းပြစီအောင်နောက်ဆုံးအချိန်ထိကိုမမောင်နဲ့တော်တင်တင်နဲ့တင်းတင်းမြတ်မြတ်ပဲလားဆက်ဆံပုံအမှုရာပြောင်းလဲခြင်းတွေတွေးမိသေးလားပေါ်ရောမကျင်နာပုံရတယ်လို့တော့ထင်မိပါတယ်။ဘာကြောင့်မေးရလဲဦးရဲ့။ဒေါ်တင်တင်နဲ့မင်းလေးကဘယ်မှာနေကြရလဲ။ကျို့ကုံကနေပြီးတော့ဆူရဲတိုက်မှာနေပါတယ်။အော်ခေါင်းတိုင်တက်ချတဲ့ဘာဘူးကလာမကြီးရဲ့တိုက်ကြီးလား။ဟုတ်ပါရှင့်။ကလာမကြီးကခဏခဏအေးမိတတ်တော့ငိုခါတို့စောင်းနေတော့မှဆိုလို့ရှင့်မီးလုံရအောင်ခေါင်းတိုင်ထည့်ပြီးအောင်မှစောက်ထားခဲ့တဲ့တိုက်ပါပဲ။ဘ
ဘာဘူးကလာမကြီးရဲ့ဘင်းလာပြန်တော့တိုက်ကိုဖီဖီအဝယ်ယူလိုက်ကြပါဦးရဲ့ဒေါ်တတရမန္တလေးတူလားမမရှင့်ဖီဖီအပင်စင်ယူပြီးတိန်ကြီးကိုဝယ်တော့ဒေါ်တတရနေပြီးတော့လုံမဲ့ပြီးအကြံပေးလိုက်ပါတယ်ကဲမင်းလေးပြန်ပြီးတော့ဒီကိစ္စကိုစုံစမ်းပြီးအကြောင်းကြားပါမယ်ဒါနဲ့မင်းလေးကအကြောင်းထည့်ပြီးပြီလားစေရန်အောင်ပြီလို့ကောလိပ်တက်ဖို့စီစဉ်နေပါတယ်ဦးကကျမမိတဲ့မိကုန်းကိုမဖြေသေးပါလားဦးရဲ့ဦးပြောခဲ့ပြီးတော့ဦးတို့အလောက်ကမိကုန်းနိုင်ကိုဖြေလို့မရအောင်အချိန်တန်တော့နွားပိုက်ကန်လိုက်မယ်ဆိုတော့အညာစကပုံလို့ပေါ့ကဲကနေ့ဂျာတာပတိနေ့မှလားနောက်ဂျာတာပတိနေ့ညနေ9နာရီတိတိရောက်လာခဲ့ပြီးတော့ဦးဆန်ရှာရဲ့စကားကနောက်ဆုံးပိတ်စကားဖြစ်တယ်လို့မိန်းကလေးသိတာနဲ့ပဲထိုင်ရကနေထလိုက်ပေးမဲ့လဲညနေချောင်းမှာတော့မကြည်မနက်ဖြစ်နေတာကိုချွတ်တော်မြရတဲ့အတွက်ဝင်ပြီးပြောပါတယ်စိတ်ချပါမိမိလေးဦးဆန်ရှာကတောင်းဝန်ယူတယ်ဆိုရင်ကိစ္စမပြီးမချင်းမနာမနေဆောင်ရွက်တတ်ပါတယ်ဦးကလည်းကိုကြီးပြောမှဆောင်ရွက်ပါမယ်စိတ်ချသွားပါမိန်းကလေးကကျွန်တော်ကိုအလွန်ကျေးဇူးတင်ပုံရှားတဲ့မျက်နှာနဲ့လမ်းကြည့်ပြောမှပြုံပြုံချင်းနဲ့နှုတ်ဆက်ပြီးဆင်းသွားပါတယ်နောက်ထဲရှိတဲ့အခါမှာကျွန်တော်ကဦးဆန်ရှာပေါ်မကြည်မချင်းရှိရနေပဲဟုတ်တာပဲခမည်းလုပ်ပုံကအားမရစရာကြီးပဲဒီကိစ္စသိပြီးအရေးကြီးပုံမရတာတော့မှန်ပါတယ်ဒါပေမဲ့တိုက်ကက်နိုင်ကြီးခုနှလုံးရှိုက်ခွဲထားတဲ့အယူကိုမမောင်စီကိုဘာလို့ခမည်းစားတဲ့တန်းပေးတဲ့တန်းရေးနေရတာလဲကျုံမရေးရပါလားကိုသိမ့်မောင်ရဲ့အလိုပြကျုံနာမည်ကိုအလွဲသုံးစားလုပ်ပြီးကိုမမောင်ကိုခေါ်ထုတ်သွားတဲ့လက္ခဏာရှိတယ်ဒီမှုမှာပေါ်တော်တော်လှုပ်လို့တော့မဖြစ်ဘူးတတော်လေးအန်နီရဲ့ကြီးတဲ့အမှုနဲ့တူပါတယ်။ကျုပ်ကိုရိုက်ခီးထွက်ပြီးခြောက်လန်းဖို့လိုနေတယ်ဗျ။ဘေးဦးလဲကလောဦးလား။ကလောနဲ့တောင်ကြီးတင်မကောင်။ရှမ်းပြည်နဲ့အနှံလိုက်ရလိမ့်မယ်ထင်နေ။ကျုပ်ရဲ့အတွေးခေါ်နေတာကိုခမားလည်းသိပြီးသားပဲ။စဉ်းစားပါတော့လား။ကိုမမောင်ဆိုတဲ့လူကတိုက်ကက်နိုင်ရဲ့ကြီးကိုမြင်ရရင်ကြောက်တတ်တာကိုတော့ကျွန်တော်သိပါတယ်။ဒါကတော့ဘာကြောက်လဲဗျ။ယူတာပဲမဟုတ်လား။မြင်လို့မဟုတ်ဘူး။အတန်ကိုကြားလို့လန့်တာပဲဖြစ်မယ်။ပြီးတော့ကြောက်တယ်လို့လည်းမဆိုနိုင်။ဘေးအန်ဒီရဲ့တခုခုစူးရင်တဲ့အတွက်ကြောက်ကြတဲ့သဘောနဲ့ဖြစ်နိုင်တယ်။ကြောက်လန့်ပြောင်းမှကြောက်ကြတဲ့လုံမိရကနေလုံလိုက်ကြမဟုတ်။အတိတ်ပဲရှိတယ်ဗျာ။ဘာအတိတ်ပဲလဲ။အတိတ်ပဲကိုရောနှောက်ကြတာပတိနေည9နာရီမှာပဲပြီးပါလိမ့်မယ်ဗျာ။ဦးဆန်ရှာကခရီးရှိထွက်တဲ့တရေတစ်တာအဲ့ရလိုက်စားတဲ့ဝက်စီစလဲတွင်နဲ့ထွက်သွားတော့ကျွန်တော်လည်းဂွန်းချံဘူတာကိုလိုက်သွားပြောင်းမှပို့ပေးပါတယ်။ကြာတာပြင်းနေညနေမှာကျွန်တော်ကဦးဆန်ရှာပြန်လာမယ့်နေ့ဖြစ်တယ်လို့သတိရပါတယ်။ဒါပေမဲ့ညနေပိုင်းကလေးက Royal Hotel မှာမိတ်ဆွေတယောက်နဲ့ဘီးလျက်ထိုးခဲ့တော့ခုနှစ်နိုင်ထိုးခါနေမှာပဲပြီးတော့အိမ်ကိုကြပြကြပြန်လာခဲ့တယ်။ဦးဆန်ရှာကတော့ရောက်နေနေပြီလေ။ကျွန်တော်တက်သွားတဲ့အခါမှာဦးဆန်ရှာကစပွဲမှာစာရင်းလေးရှိရာကနေလမ်းကြည့်လိုက်တော့ကျွန်တော်မျက်နှာနဲ့ပဲမျောလင်းခြင်းမကိုက်တဲ့လက္ခဏာနဲ့မျက်နှာပြက်သွားပါတယ်။သူ့စိတ်ထဲမိမိလေးကိုမျောဟန်တူပါတယ်။ကျွန်တော်ဖြစ်နေတာကိုတွေ့ရတော့မျက်နှာပြက်သွားတာဖြစ်ပါတယ်။ကျွန်တော်ကိုမြင်ရပြီးဦးဆန်ရှာမျက်နှာမသားမရခြင်းကိုဒီတစ်ချိန်ပဲကြုံခဲ့ဘူးတာပါ။ဘဲနဲ့လေနေရာကျလာဗျာ။ဒါရတော့မတွေ့ခဲ့ဘူး။ရှမ်းပြည်နယ်တော့နှံ့ရော။ဒီလိုအကြုံလက်မဲ့နဲ့စာကိုရလို့ချက်ချင်းကလောထွက်သွားပြီမဲ့နောက်ကျတော့သူ့ကိုညှားခေါ်တဲ့စာလိမ်ပဲလို့သိဟန်သူပါတယ်။အဲ့ခဏမှကျွန်တော်တို့ရဲ့တိုက်ရှိမှာမြေရခြားတစီစိုက်ရက်တန်းကြတော့မိမိလေးကတိုက်ပေါ်ကိုတက်လာပါတယ်။သူရဲ့နောက်မှာလူကြောင်ကလည်းပါလာသေးတယ်။ကျွန်တော်ကမိမိလေးပြောပူတဲ့လူပုံပန်းကိုတတိယချက်အဖြစ်ကိုဖို့စုဖြစ်တယ်လို့အကဲခတ်နိုင်ကြတယ်။ခီးရောက်မဆိုင်မီမိမိလေးကကိုမမောင်ရန်ကုန်ရောက်နေပြီဦးရဲ့။ဦးလဲချင်ပါတယ်။ဘယ်မှာတင်းရလဲ။ကျမတို့အိမ်မှာပဲဒီမနေ့ပဲရောက်လာတာ။နေပြီးတော့မှလား။ဟုတ်ပါတယ်။ကျမကဦးစီကိုဖုန်းဆက်ပြောဖို့တတိရောရှာပါတယ်။မိမိချင်းဟာညနေတော့မှပဲသွားပြောတော့ဆိုလို့မပြောလိုက်ရအောင်။အခုတော့ကိုမမောင်ကကိုဖို့စုကိုသာသဆောင်ပေးပို့ခိုင်းလိုက်တော့ကျမနဲ့အတူတူခေါ်လာခဲ့တာပါကျွန်တော်ကလည်းမိမိလေးနောက်ကနေရဲရင်နဲ့ရှိတဲ့ကိုပုစုကိုကြည့်လိုက်တဲ့အခါမှာအဲ့လူကလက်ထဲမှာသာသဆောင်ကိုခြိုက်ချတာကိုမြင်ရတယ်အဲ့အခါမှာကိုဆန်ရှာကတော့ကိုပုစုအနားကိုသွားပြောမှဟဲ့လူစားပြစမ်းမပြအောင်ဗျာတကယ်ပေးခိုင်းတဲ့စာပဲဘယ်သူမှမပြမဟုတ်ဘူးစာကိုဖွင့်မဖက်ပါအောင်လက်ကိုကြည့်ချင်လို့ပါမပြနိုင်ဟဲ့လူကိစ္စကရေးကြီးတယ်မင်းတခင်တီးသွားနိုင်တယ်နားလေလားတီးလည်းမတက်နိုင်ကျွန်တော်အမိတ်တိုင်းလောက်ရမှာပဲဦးဆန်ရှာရဲ့တတိထူးတစ်ခုရှိတာတော့အလွန်ကောင်းပါတဲ့လူကိုချုံမော့ပြောဆိုမရတဲ့အခါမှာမျက်လုံးနဲ့တစ်ချက်ကြည့်ပြီးသွန်းလုပ်ပြီးမဲ့လဲမတော်လဲရေးပဲနဲ့ခံနေကြတာပဲဖြစ်ပါတယ်ဦးဆန်ရှာကပုတ်စုကိုတစ်ချက်ပြူးကြည့်ပြီးတော့စိုက်ကင်ချတဲ့ပုတ်စုရဲ့လက်ကို
ဆွဲဆက်ပြီးစာအိတ်မယူပဲလက်ကိုကြည့်အောင်ပဲကြည့်တာပါ။အော်ပလိမ့်မကြီးမစ္စတာဘယ်ရစ်စတန်ဆိုပါလား။တော်ချစ်ချင်းတော်ပြီးတော့ကျမမပြောရသေးပါဘူး။ပို့စုကလည်းအိတ်ထဲကိုထည့်ပြီးလေကားနဲ့ဆင်းလာပါတယ်။ကျမမပြောရသေးဘူး။မိမိတင်ကမှားလိုက်သေးရဲ့ရှင်။ဦးစံရှာကိုချစ်ချင်းလာခဲ့ပါတဲ့။ကားမပါခဲ့ဘူးလား။ခဲ့ပါရဲ့ရှင်အရေးတဲမှာနေ့လျာကားချင်းတိုက်မိလို့ဝက်ရှော့မှာအပ်ထားနေရတယ်။အေးသူယူသားရောဟုတ်ရဲ့လားမဆိုနိုင်ပါဘူး။ဘသူစီးရလဲ။ကိုမောင်မောင်စီးသွားတာရှင်။ gain ကိုသိမ့်မောင်အင်းစိန်လော်ကဲအချင်းစီးရင်ကြီးစဲမှာဗျာ။ကျွန်တော်ကလည်းလော်ကဲအချင်းစီးရင်ကိုကြည့်ရကနေလော်ကဲရဲ့ထားထွက်ချိန်မှာ9နိုင်ခွဲ10နိုင်10နိုင်40လို့တွေ့ရပါတယ်။10နိုင်ရထားတော့ရှိသေးတယ်ဗျို့မြဲမြဲလောက်ကြစို့။ဦးစံရှာကတော့ကျွန်တော်ကိုထုံးစံအတိုင်းပစ္စတိုတနက်ကိုကင်စီပြီးသူကိုရိုင်းမှာတော့ခဲသည်တက်တဲ့ချိန်လုံးကိုပဲကင်ခဲ့တာပါကျုပ်ကတော့ပြစ်စုပြစ်နော်ကိုသိမ်းမလက်မနှီးစီနဲ့ဗျာခမားလက်နေရင်ကျုပ်တို့လူစုအစိမ့်စိမ့်အမောင်မှာပြစ်ကုန်နိုင်တယ်နော်ဘေးအန်ရရှိတယ်လားဦးရဲ့ရှိတော့ရှိတယ်ဒါပေမဲ့မကြောက်ပါနဲ့အချိန်မီလောက်ပါတယ်ကျွန်တော်တို့ကမြေရထားတစည်းခေါ်ပြီးအရိခင်မှာတက်စီအနေငယ်ရှိပေမဲ့လဲရှားရက်ခေပေါ့ကွန်းချံဘူးတောင်သွားကြတော့ကြောက်သွားတဲ့အခါမှာလော်ကဲမီရချာထွက်သွားပြီဖြစ်တဲ့အတွက်နောက်မီးကိုပဲမြင်လိုက်ကြပါအဲဒီအချိန်မှာကျွန်တော်ကတက်စီရအောင်ရှားကြပြင်ပါတယ်တက်စီတွေကလည်းမီရချာစိုက်တဲ့အချိန်မှာဘူတာရုံနီးမှာရှိတက်ပေမဲ့လည်းအဲဒီအချိန်မှာမီရချာစိုက်ခြင်းမဟုတ်တဲ့အတွက်ကြောင့်မလို့တက်စီမှမရှိပါဘူးနောက်ဆုံးတော့ကျွန်တော်တို့ကတက်နိုင်ပါဘူးဆိုအောင်မိပြီးနောက်ရချာကိုစောင့်ရင်းနဲ့လင်းမနစ်တော့ကြဖို့အတွက်စားပွဲရုံကိုဝင်ကြပါတယ်ချမ်းပြင်းတဲ့ဘက်ကိုလိုက်သွားတာဘာတွေတွေ့ခဲ့ရတာလဲလို့မကြားသေးပါလားဗျာဟုတ်တယ်ဦးရဲ့ကြားပြရစီအောင်ရှင့်ကိုမမောင်ကဘာလူမျိုးချင်လဲမင်းကလေးကျမကတော့မြန်မာချင်းနေစကားပြောပုံကလုံးလုံးမဝဲဘူးလေအဖေကရှမ်းအမေကမြန်မာပဲသူ့အမေကအငိတ်သမားတဲ့ရှမ်းဆိုပေမဲ့လည်းရှမ်းရိုးရိုးမဟုတ်ဘူးစောဘွားသားတဲ့အော်ဟုတ်လားဦးရဲ့သူ့အဖေစောဘွားကြီးမှာရှမ်းမတယောက်နဲ့သားတယောက်ရှိတယ်ရှမ်းမတယောက်ဆိုတာမဟာဒီဝီလားရှင့်မဟုတ်ဘူးမဟာဒီဝီကသာသမီတယောက်မှမမွေးဘူးစောဘွားကြီးကမြမအငိတ်သမားကိုမျက်နှိုးနေတော့ရှမ်းကမွေးတဲ့သားကိုမမြောက်စားဘူးမြမကမွေးတဲ့သားကိုစောဘွားမြောက်ခဲ့ပါတယ်ကျွန်တော်ရိပ်မိတယ်ဗျဒါကြောင့်မလို့ရှမ်းကမွေးထားတဲ့သားသူ့ကိုလှုပ်တယ်မို့စူးစားတယ်မဟုတ်လားမနဲ့ဒါကြောင့်မလို့စောဘွားကကိုမမအမီနဲ့ပဲသူ့နေမှာတင်းရှောင်နေရတာဆိုပဲအင်္ဂလိပ်အစိုးရသတင်းစာထင်းမှလည်းအကာအကွယ်မပေးချောင်းအင်္ဂလိပ်အစိုးရကရှမ်းပြည်နဲ့မြန်မာဆိုရင်ရှမ်းပဲလိုက်တယ်ဗျရှမ်းနဲ့မြန်မာမှာမြန်မာကထောင်တော့မဟုတ်ဘူးထောင်တဲ့လူကိုနှိမ့်ရမယ်လို့ဒါသူတို့ရဲ့ policy ပဲဟုတ်ပါပြီဗျဒါဖြစ်ရင်တော့တိုက်ကတ်နိုင်ရေးကိစ္စကဘယ်နယ်လဲကိုမမောင်ကတိုင်ပုံနဲ့လှုပ်ကြမယ်လို့တတိယထားတယ်ဗျတိုင်ပုံဆိုတာဘာလဲဦးရဲ့နိုင်လို့တပတ်ပြီးချပြောင်းမှအချိန်ကြတော့ပောက်ကွဲတဲ့ဘုံပေါ့ဩဟုတ်လိမ့်မယ်ဦးရဲ့နိုင်ကြီးတွေရိုက်ခွဲတာဟာတိုင်ပုံးချင်လို့ဖြစ်မယ်။နိုင်ကြီးကိုရိုက်ခွဲစင်ချင်တော့ကသူမျက်စိထဲမှာမြင်ရလို့မဟုတ်ဘူး။အတန်ကြားလို့လည်းမဟုတ်ဘူး။မိန်းကလေးကိုယ်တိုင်မြင်ရတာမဟုတ်လား။ဟုတ်ပါတယ်ဦးရဲ့။ပြီးတော့ဒီနေ့ရောက်မှလေကျမတို့စကားတစ်လုံးပြောပြသေးတယ်။ဘာပြောလဲ။ဦးမမောက်ကိုတဲ့။သူသိတာကြပြီတဲ့။ကျမတို့အဖေရှမ်းပြည်နယ်နေပိုင်ဝန်ထောက်လုပ်တုံးကစော်ပွားရေးဟော်ကိုမိမိတင်တို့သွားလေကြတော့ကိုမမောက်ကိုတွေ့ခဲ့ရတယ်ရှင်။ကြောက်ပြက်တော့လက်တလောတော့ဟာဒီเจ้าကိုဘာကြောင့်ပြောမပြခဲ့ရလဲကွယ်စော်ပွားဆိုပေမဲ့လည်းပုံရှူကွယ်ရှူနေရတဲ့အခိုက်ဖြစ်လို့မို့ကျမတို့မပြောပါနဲ့အောင်လို့ကိုမမောင်ကမချားခဲ့လို့ပါရှင့်ကျွန်တော်ကစားဝဲခန်းနေထွက်လာပြီး၈နိုင်40အချိန်ထွက်တဲ့ရချာနဲ့ကျို့ကုန်းကိုလိုက်လာကြပါတယ်ကျွန်တော်တို့၃ယောက်ကလည်းအင်းစိန်လော်ကဲရချာဒုတိယတန်းတွဲမှာလိုက်ပါသွားနေတဲ့အချိန်တစ်ဖက်မှာလည်းတွဲတောက်မှာခီးတဲ့၂ယောက်၃ယောက်ပါလာရာကလွဲပြီးကျွန်တော်တို့တောင်မှလူရှင်းလျက်ရှိနေတာကိုတွေ့ရပါတယ်။ဒါပေမဲ့လည်းဦးစံရှာကကျွန်တော်တို့နဲ့စကားမပြောဘဲစီးတန်တောင်းရင်းနဲ့စဉ်းစားနေတာတော့ကျွန်တော်နဲ့မိမိတို့သားလင်းဦးမမောင်နဲ့ထူးဆန်းတဲ့အမှုရာအကြောင်းကိုဝေဖန်ပြောဆိုကြပါတယ်။မိရချာကကမာယုဘူတာရောင်ကနေထွက်တာနဲ့တပြိုင်နဲ့ဦးစံရှာဟာသူ့ရဲ့နှစ်ဖူးကိုအလက်တကြားလက်ဖဝါနဲ့ရိုက်လိုက်ပါတယ်။ဟုတ်တာပဲကိုငါနဲ့ဖြင်းလိုက်ပါပြီနော်။ဒါကိုမစင်းစားရအော့အော်ပါရဲ့။ဘာလဲဗျာဆရာကြီး။ပုတ်စုပေါ်ပုတ်စုပေါ်ပုတ်စုဘာဖြစ်လို့လဲဦးရဲ့။ပုတ်စုကကို့လူမဟုတ်ဘူးလေ။သူတို့လူပဲမင်းကလေးရဲ့။သူတခင်ကိုအင်မတန်ချစ်တာဦးရဲ့။လောက်ကျန်လူကတော့အတော်ညံသွားတဲ့လူစုပဲ
မွေပွေးခပပိုက်ဆိုတဲ့စကပုံအတိုင်းစီမံတာဖြစ်ပါတယ်။ဒါဖြင့်မွေပွေးကပွတ်ဆူးလာဦးရဲ့။ဟုတ်တာပေါ့။နေရှင်လာများကြိုတင်ပြောင်းမှပွတ်ဆူးကိုလူယုံတော်ဖြစ်အောင်သွင်းထားတာမိန်လေးရဲ့။ဦးကဘယ်နဲ့သိရလဲ။နိုင်ရိုက်ခွေတာမိန်ကလေးဘယ်နှခါမြည်ဘူးပြီလဲ။ကျမကိုယ်တိုင်နှခါမြည်ဘူးပါတယ်။ကျန်တဲ့၅ကြိမ်ကတော့ပွတ်ဆူးဖြစ်ကောင်းလည်းဖြစ်လိမ့်မယ်။ဟုတ်တယ်ဦးရဲ့။နိုင်အစနာတွေကိုသိမ်းထားတယ်ဆိုတာလေပို့စုပြောခဲ့တယ်မဟုတ်လားဟုတ်ပါတယ်အဲ့ဒါတော့တခြားအကြောင်းတွေကြောင့်မလို့ပါကိုမမောက်ကစိတ်မနှက်တဲ့လူတယောက်ကိုမိသားစုနဲ့ခေါ်တင်ပြောမှတင်းစင်လူလူဖြစ်ခဲ့တာကိုကျမတို့ချစ်ကြိုက်တာကိုဖျက်ချင်လို့ရတယ်နော်ဒါသူ့အလို့မဟုတ်ဘူးစိတ်မနှက်လို့နိုင်ကြီးတွေကိုတိုက်ခွဲတယ်လို့ယူဆထားရင်တော့သူတို့ရဲ့အကြံနဲ့ပတ်သက်လို့ထောင်လန်းပုံစံချင်းမပြုတ်ပါဘူးတိုင်ပုံးထောင်တဲ့အကျယ်စီလားထိုင်တာပေါ့ဒီကိစ္စနဲ့ပတ်သက်ပြီးအောင်မှကျုပ်တို့တိုင်ပင်ကြောင့်ပို့စုတိရပြီးအောင်မှသူတို့ကိစ္စကိုတုံ့ထုတ်ပြီးအောင်မှဆောင်ရွက်တော့မယ်လို့ကျုပ်ကတော့ဒီနေ့ညအတွက်ကျုပ်စိုးရင်နေမိပါတယ်ကိုပို့စုကိုပလိတ်မင်းကြီးစီကနေခိုင်ထားလို့ရန်ကုန်ရောက်နေပြီတဲ့ဦးရင်ပို့စုကပလိတ်မင်းကြီးစီသွားမှာမဟုတ်ဘူးဆက်ကိုဆုပ်ပစ်ပြီးကျုပ်ကိုပြန်ပြင်မဲ့ကောင်းမယ်ကျွန်တော်တို့ကကျိုးကုန်းပူတာကိုရောက်တဲ့အခါမှာဒေါ်တတင်ကိုရဘူတာယုံမဆောက်ပြီးစောင့်နေတာတွေကိုကြည့်ရတာပါ။ပွဲစုရောက်ပြီလား။မင်းကတော်သူကယချာစီပြီးရောက်လာတာ။ဩထင်တာပဲ။ကိုမမကိုဘလို့စီစဉ်ထားရလဲခမညာက။ပတင်းပေါက်တွေပိတ်ပြီးလှုံ့ချောင်းအထားခဲ့တယ်။ပွစုရောပွစုကလွလွမဲမဲဆိုပြီးတိုက်အပေါ်တက်ပြီးတော့မှစောင့်နေတာပါ။ဟိုဟိုဟိုအိမ်မှာဘလောက်ဝေးတယ်မင်းကတော်ကြီး။မဝေးပါဘူး။တဖာလောက်လောက်ပဲ။သူ့တငယ်ကိုသူ့စဉ်စောပွားကြီးလက်ချက်ကလေးကဘလို့များရည်စက်ပါလဲဆိုတာလည်းမဆိုနိုင်တော့။ตาကလေးကိုတို့တော့ချစ်ခဲ့တယ်။သူ့ကိုလှုပ်ကြံတယ်လို့ကြားလိုက်ကလေးကစနက်ခါလေးမှအိတ်မရဘူး။ဘူတာယုံလာပြောမှဥဆန်ရှာတို့ကိုကြိုးဆူနေပါတယ်။နောက်ပြောဟော့ဒီအတိုင်းပါပဲ။ကျွန်တော်တို့ကဘာသာဆောင်ကြီးတပွဲ၆မြောင်းပုံတံတန်းဆောင်းလှုပ်ထားတယ်။တထိုင်တိုက်ကြီးရောက်လာတော့မီးတွေလင်းချိန်နေတာကိုတွေ့မြင်ရတာပါ။အမိုးပေါ်တက်တော့ဘယ်နေရာတက်ရလဲ။နောက်ပြီးကနေကြောင်လိုက်လီကမရှိဘူးလား။လာဗျာ။ကိုသိန်းစော်တော်တို့ကဝင်ပေါက်နာကနေရကြနော်တိုက်ချင်းမဝင်ကြနဲ့အောင်ကိုမမောင်နေတာဘယ်နာနေရလဲအရှိကတောင်တော့ခန်းထဲမှာကျွန်တော်နဲ့ဦးဆန်ရှာတို့ကကြောင်လိန်လေကားကိုတွားရောက်ပြီးအပေါ်ကိုမတက်သေးမီဦးဆန်ရှာကဒီကောင်ကိုမြင်လက်မနေနဲ့နော်ပြစ်တာပြစ်အဲ့လိုပြောပြီးသူကရှင်းနာတက်ပြီးအောင်မှကျွန်တော်ကနောက်ကလိုက်သွားရတယ်တိုက်ပေါ်မှာလဲခေါင်းတိုက်တစ်ခုရှိရာကိုခေါင်းတိုင်အနေနဲ့လူတယောက်ဝင်နေတဲ့ပုံတံကိုလည်းမြင်ရတယ်။နောက်တစ်ခါမှမိရောက်တကူလက်ကနေမြင်လိုက်တော့ကျွန်တော်ကမိရောက်ရှိတဲ့နေရာကိုဦးဆန်ရှာပြောထားတဲ့အတိုင်းတက်နဲ့တစ်ချက်ပြစ်လိုက်ရင်လူတယောက်ဝေးရကနေခြားပြီးလေကားရှိတဲ့ဖက်ကိုကမန်းကရံပြေးသွားပါတယ်။ကျွန်တော်ကလည်းသူတို့နောက်ကိုလိုက်ကြတော့အဲ့ဒီလူကလေကားထစ်ကိုရုတ်တရက်ရှာမတွေ့ပဲခြေထောက်နဲ့ဆန်းတက်လက်တဲ့အချိန်မှာပဲဦးဆန်ရှာကဟဲ့ဟဲ့ဟဲ့ပို့စုမပြေးနဲ့။အဲ့လိုပြပြဆူဆူနဲ့ဒုံနဲ့လမ်းချီမိတဲ့အခါမှာပုစုကဥဆန်ရှာရဲ့ထုတ်ကိုငုံပြောင်းမှရှောင်းလိုက်ရဒုတ်ချက်ကိုလှုပ်သွားပြီမဲ့လဲလေကားထိတ်မှဟန်ပြက်ပြောင်းမှအောက်ကိုထိုးချသွားပါတယ်အဲ့ဒီခိုက်မှအုတ်ကနေပဲအတန်မြည်ပြီးထွက်ပေါ်လာပြောင်းမှခေါင်းတိုင်ပေါက်ကနေမီးပွားတွေထွက်လာတော့ဒီကိုလုံးကထိန်သွားတာပါပဲစောက်ကျိုးနေပြီဗျကျုပ်တို့နောက်ကျသွားပြီရောဥဆန်ရှာကလှုပ်ခနဲ့ပြောရင်ကြောင်လိန်လေကားကနေအပြေးလွှားဆင်းသွားလေတော့ကျွန်တော်ကနောက်ကနေလိုက်သွားပါတယ်လေကားရင်ရောက်တဲ့အခါမှာခမည်းတော်ဒီကောက်ကိုကြည့်လေဗျာ။ကျုပ်ကဥမမောက်စီကိုတွားလိုက်မယ်။အဲ့လိုဆိုပြီးတိုက်ပေါက်ရှိတဲ့နေရာကိုပြေးသွားပါတယ်။ကျွန်တော်ကလည်းမလုံမရှားရှိနေတဲ့ပုတ်စုကိုစမ်းသပ်ကြည့်တော့လေကောက်ကျိုးပြောင်းမှဆင်းဆင်းသေးလေရှိနေတာကိုတွေ့ရပါတယ်။တထတိုက်ဖြစ်ပေမဲ့လည်းပုတ်စုကမြေကြီးပေါ်ကိုဥကောင်းနဲ့စိုက်ကြပြီးပွေချင်းပြီးတည်ဆုံးဟန်ရှိပါတယ်။အဲ့နောက်မှာကျွန်တော်ကဥဆန်ရှားရှိတဲ့နေရာကိုလိုက်သွားတဲ့အခါမှာစံနေရာပြည့်ကျဲနေတူထောက်ပြီးကောင်းနေတဲ့ဥဆန်ရှားနဲ့ဒေါ်တီတင်တို့သားမိကိုမြင်ရပါတယ်။ကျမ်းပြပေါ်မှာလူတယောက်ပက်လက်လန်းနဲ့လဲနေတာကိုတွေ့ရတယ်။တော်ဝါသေးတယ်ဆန်ညာကြီးကအကာအကွယ်ပေးချလို့မူးယုံလို့ရှိပါသေးတယ်ဒဏ်ရာမရှိပါ။ကဲမိမိလေးနားယူအောင်ကွယ်။ဥဆန်ရှာကနှာဘူးကိုနှာခေါင်းဝါကိုတိတ်ပေးလိုက်ရကနေအဲလူကမျက်စိပွင့်လာပြီးမိမိလေးလို့ဆိုပြအနီးနားမှာရှိတဲ့ဒူးတွေကိုမိမိလေးကိုမြည်စီချင်လိုက်တာ။ကျွန်တော်ကနောက်ဆုံးလော်ကေယာချားနဲ့ရန်ကုန်ကိုပြန်လာကြတော့ကဲကိုသိမ့်မောင်ဘာများမေးစရာကျန်သေးလဲတိုင်မုံစိတ်ကူကသူတို့ဘယ်ဟာရာလဲစော်ဝါသားဆိုတဲ့ခေါင်းရဲ့လိမ့်လေဗျာအိန္ဒိယပြည်သူတွေဘာတွေတော်တော်နှက်အောင်ရှောက်ခဲ့ပြီန
ဟီလစ်အသင်းသားတွေနဲ့လည်းအဆက်အသွယ်လုပ်ခဲ့ပြီးပါပြီ။ဒီအသင်းသားတွေဟာပြာမုတ်တီးဝါဒတဲ့။ဘင်းရင်ဆိုရင်သူတို့အားလုံးကတက်ပြစ်ချင်းကြတာ။တက်ဆိုတော့လေဘုံခွဲပြီးတော့မှတက်ရမှမကောင်းဆိုတာလူစုတာပါပဲ။စော်မားတွေကလည်းဒီဖွဲ့စီကိုစိတ်ကူးကိုယူလာပြီးတော့မှသူတို့အကိုကိုဘုံခွဲတက်ဖို့အစီအစဉ်လုပ်ခဲ့တယ်။ခုနခွဲတာတိုင်းဘုံမှမဟုတ်တာ။တိုင်ပုံမရသေးလို့စနစ်တန်နဲ့ရွှေရတဲ့ဘုံမျိုးကိုလောက်ကျန်တဲ့ဟန်တူပါတယ်။ကျုပ်တို့နဲ့တိုင်ပင်မန်းတိရလီတော့သူဟာသူလက်ပြီးကြိုက်ကြိုက်စီမံချက်ဟန်တူပါတယ်။ကျွန်တော်တို့အလောက်ကတော့ပုတ်ဆုနဲ့ပဲပြီးရောမှာလား။သူတို့ကတည်ပြီးမလို့ရင်လဲကျုပ်တော်ဝန်တော့ပြီးပါပြီပေါ့ဗျာ။ကြီးရှိသူပရိသတ်တွေကိုခုပြပြပြီးချင်တာတော့စိုင်းရင်ဆရာရှူတော်ရေးသားချတဲ့ဘိုးကပြားမလေးကျောင်းရဲ့အမှုဆိုတဲ့ဆုံးတောင်းဇလန်လေးကိုပြပြပေးပါပါ။ဟုတ်ကဲ့ပရိသတ်များရှင့်ဇလန်လျာတော့ကျွန်တော်အစာရေးစပွဲမှာတထထိုင်တကုတ်ကုတ်နဲ့အလလုံနေရတာတခါတလေမှငင်းငွေ့လာတတ်တဲ့အတွက်ဦးဇန်ရှာနဲ့အတူအမှုအခင်ကိစ္စတွေအတွက်လိုက်လံသွားတာဖြိုပြင်းမှုတစ်ခုဖြစ်ပါတယ်တနေ့သုံးမိနစ်ခင်မှာကျွန်တော်ကဝတ်ထုတစ်ပုဒ်အတွက်ဇက်ကွက်စင်ရင်နဲ့စိတ်အိုက်လာတဲ့အတွက်ဦးဇန်ရှာကိုလမ်းကြည့်လိုက်တော့စပွဲမှာခြိုင်ပြောမှတင်းစာဖတ်နေတာကိုမြင်ရတဲ့အတွက်သူ့စီကိုရှောက်သွားပါတယ်ပြောစရာကြီးအခုတလောအမှုဆက်ဆက်ပြပြလေးမရောက်လားဗျ။တိတ်ပြီးတော့မှဆက်ဆက်ပြပြခက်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 အမှုမရပါဘူး။အသေးဖွဲလေးတွေကြီးပါပဲ။အခုတော့ဗာများစုံတော့စရာရှိနေလို့လေဗျ။မရှိပါဘူးတော့။ဩ။ဒါပေမဲ့နေပါဦး။ခုနကပဲစာလေးတစ်စောင်ရတယ်။ဟောဒီမှာဖတ်ကြည့်စမ်းပါဦး။အဲ့လိုပြောပြီးကျွန်တော်ကိုစာတစ်စောင်ပြတော့အဲ့စာမှာအင်္ဂလိပ်ဘာသာနဲ့ရေးသားထားတာဖြစ်တဲ့အတွက်မြန်မာလိုအတိတ်ပဲကတော့ကျမမှာတခုတော့အိမ်၌လူငယ်ကလေးတယောက်ကိုစာသင်ရန်ဆရာမလုပ်ငန်းတခုရရှိရာအဲ့ဒီအလုပ်ကိုလက်ခံထိုင်မခံထိုင်အကြောင်းရင်းများကိုဦးစန်ရှာအားတိုင်ပင်လို့သည်ဖြစ်၍နှစ်ဖြာနှစ်နဲ့ဆယ်နှစ်အချိန်ခန့်တွင်ဦးစန်ရှာ၏နေအိမ်သို့လာရောက်လိုပါကြောင်းဆိုပြီးအအောင်မကမစ္စစ်နော်မာလို့ရေးသားချတာဖြစ်ပါတယ်။အဲ့ဒီစာကိုဖတ်ပြီးရင်နောက်မှာကျွန်တော်ကဘိုးမလေးပါလားဗျာ။ခမရနေဘယ်တော့ကတိကြရလဲဘယ်ကတိရမှာလဲဒါဖြစ်ခမရအကြောင်းကြားဘူးလို့ချင်ပါရဲ့ဒါနဲ့တူပါတယ်ကြည့်ပါဦးတော့စုံနောက်တွေကလည်းဈေးတွေ short ကုန်ကြပြီအလုံးလက်ခံဖို့မခံဖို့အကြောင်းကိုများတိုင်ပင်ချင်လို့တဲ့ဒီဟာကြောက်အလုံးလားဗျမလုံနဲ့လေကျွန်တော်တို့များဘေးရမှုကြီးတော့ကကြည့်ပါလားဘာမှမဟုတ်တာကနေစားပြီးတော့မှနောက်တော့ဘလောက်ကြီးကျယ်သွားလဲဒီဟာလေဒီလိုဖြစ်ချင်လဲဖြစ်မယ်ဗျဒါနဲ့စာမနေ့ကရေးတဲ့စာပဲဒီကနေ့လာဖို့မဟုတ်လားဘဲ့နေလေစေနိုင်ထိုးပြီးမလာသေးပါလားအဲ့လိုပြောဆိုပြီးလေကာကခြေသင်ချိုက်အပ်ပြီးနောက်အသက်20အရွယ်လောက်ရှိတဲ့ဘိုးကပြားမလေးတယောက်ဟာအခန်းထဲကိုရရရရနဲ့ဝင်လာပါတယ်ဦးစန်ရှာကမိမတွေကိုအရေးတူပြုမြဲဖြစ်သည့်အတိုင်းကကောင်းမွန်မွန်နေရာထိုင်ခင်းပြီးတော့အင်္ဂလိပ်ဘာသာနဲ့ခုလိုပြောပါတယ် Mrs. Norma မှတ်တယ်ဟုတ်ပါရှင့်ကျမစာကိုရပြီလို့မျှော်လင့်ပါတယ်ရပါတယ်ဒီလိုပါရှင့်ကျမမှာတိုင်ပင်ဆရာဆွေးရလည်းမရှိမျိုးရလည်းမရှိဖြစ်နေတော့ရှင့်အကြောင်းကြားဖို့ရာနဲ့တိုင်ပင်ရရင်ဖြင့်အကျန်ကောင်းအစီကောင်းပေးနိုင်လိမ့်မယ်လို့မျှော်လင့်ပြီးအောင်မှလာခဲ့တာဖြစ်ပါတယ်ကျမကိုတက်အားသမျှအကျန်ပေးကြဖြင့်ကူညီနိုင်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်စိတ်ချပါကျုပ်တက်နိုင်သမျှတော့ကူညီရတာပေါ့တငယ်မရဲ့အကျိုးကြောင့်ပြောပြစမ်းပါဦးဒီလိုပါရှင့်ကျမရဲ့အလောက်ကဆရာမဆိုပေမဲ့တောင်းဆရာမမဟုတ်ပါဘူး။အိမ်မှာတငယ်လေးကိုစာသင်ပေးတာစုံးမသွန်တင်တာအလောက်များလောက်ရတဲ့ဆရာမအလောက်ပေါ့။ဟိုတုန်းကဆိုရင်တော့စစ်ဘူကြီးကာနယ်မက်ကလော့အိမ်မှာသူသူမီးလေးတွေကိုစာသင်ပြီးသူတို့ရဲ့အိမ်မှာပဲကျမနေခဲ့ရတယ်။လွန်ခဲ့တဲ့နှစ်လလောက်ကတော့စစ်ဘူကြီးအခွင့်ခံပြီးဘင်းလက်ပြန်သွားတော့ကျမမှအလောက်လက်မဲ့ဖြစ်ပြီးချင်ခဲ့တာပါ။အလောက်ကိုင်းရှာလို့လည်းဘယ်မှမမရပါဘူး။ရှိတဲ့ပတ်စံလေးထိုင်စားနေရတဲ့ကုံတဲ့အပြင်အကျွေးတွေတောင်တင်မာသေးတယ်ရှင်။ဒါနဲ့ပဲကျမကရန်ကုန်ကိစက်နဲ့ရန်ကုန်တိုင်းသတင်းစာတွေထဲမှာဆရာမအလောက်လူကြောင့်အလောက်ကိုကောင်းမွန်စွာကျွဲကျင်နားလေကြောင်းတွေနဲ့ထည့်ပြီးကြောညာပါတယ်ရှင်။ကြောညာပေမဲ့လည်းကျမလိုအလောက်လည်းမဖြစ်နေရှာလို့ကြောညာချိုင်းလူတွေကများတော့ဘယ်ကမှအလောက်မရပါဘူး။ဒါနဲ့ကျမကစိတ်ပြပြနဲ့အခက်ကြုံနေတုန်းတနေ့တော့ရန်ကုန်ကိစက်သတင်းစာတိုက်ကဘယ်နေ့ဘယ်ချိန်မှာလာရောက်စေလို့ကြောင်းစားရပါတယ်။ရတော့သူတို့မှာတဲ့အချိန်ကျမသွားပါတယ်။သွားလို့ဟိုရောက်တော့ကျမလိုပဲစောင့်နေကြတဲ့
တငယ်မလေးတွေက၄၅ရောက်လောက်ရှိပါတယ်တွေ့တော့ကျမတို့အားလုံးစုပြီးအခန်းတစ်ခုထဲမှာစောင့်နေကြပါတယ်ပြီးတော့မှပဲဒီပြင်ခန်းကနေပြီးတယောက်စီနာမည်ခေါ်တော့မှပဲတယောက်ချင်းဝင်ဝင်သွားပါတယ်ရှက်ကျမလှည့်ကြတော့ကျမဝင်သွားတော့အခန်းထဲမှာတရင်စာကြောညာဘက်ကလူကြီးရဲ့ဒီပြင်ဧည့်သည်တယောက်ရဲ့ထိုင်နေကြတာဧည့်သည်ဆိုတဲ့လူကဝဝခက်ခက်ကြီးကျမတို့လူဘူကပြပဲညနေချာလဲရှင်ကရှင်ပါတယ်သူကပဲဆ iam မလူချင်းတဲ့လက္ခဏာနဲ့တူပါတယ်ဒါနဲ့ကျမဝင်သွားတော့ကျမမျက်နှာကိုမြင်မြင်ချင်းဒီလူကြီးကဖြုံးစုံဝမ်းသာတယ်လို့ဖြစ်သွားတာပေါ့ဟန်ပီဟန်ပီဒီတငယ်မပြည့်နေရာကြောက်ပုံပေါ်ပြီတဲ့ဝမ်းသာတဲ့ညနေချာနဲ့ပြောပြီးတော့မျက်နှာပြပြုံးနေကျမဘက်ကိုလှည့်ပြီးတော့မိန်ကလေးအလက်လုပ်ချင်တယ်ဟုတ်စားအဲ့လိုမိပါတယ်အဲ့ချိန်မှာကျမကလည်းပြောလိုက်ပါတယ်ဟုတ်ပါရဲ့ရှင့်လက်ခမြာဘယ်လောက်တူချင်လဲတဲ့ကျမအရင်ကတော့ကာနမက်ကလော့စီမှာလောက်တော့ကသူသမင်းကိုတလား80ပေးပါတယ်။အိုးဖြစ်ရလေမိန်ကလေးရဲ့ဒီရုပ်ရည်နဲ့ဒီလိုတိမ်မွေ့နူးညံ့တဲ့အမူအကျင့်ရှင်တဲ့မိန်ကလေးကိုတလားမှာ80ပေးတာလား။အန်ပါရဲ့ကဲကဲကဲကျုပ်ကတော့ကျုပ်သမင်းစာဒူဘီခအငိမ့်တလားကို120ပေးမယ်တော်ပြီလား။ကျေးဇူးကြီးလာပါတယ်ရှင်လို့ကျမကပြောလိုက်ပြီမဲ့ကျမရဲ့စိတ်ထဲမှာများလုံးတဲ့အတွက်ကြောင့်မယုံကြည်သလိုရှိနေတုံးကျမရဲ့မျက်နှာချားကိုရှိမိတဲ့လက္ခဏာနဲ့တရေအိတ်ဖွင့်ပြီးအောင်မှ10တန်း16ချက်ကိုထုတ်ပါတယ်။ကျုံကသူများလို့မဟုတ်ပါဘူး။လက်ခတဝဲကိုလည်းစင်ရအဖြစ်နဲ့အရင်တင်ပြီးအောင်မှကူပီးပါတယ်။ဒါပေမဲ့နေရကပဲမှလည်းရှင့်ကြုံကုန်းပါပါ။အေအမီကမေဗီလာတဲ့။ကောင်းပါတယ်ကျေဝန်းပါတယ်။နေလောက်ထိုင်လောက်ရှိပါတယ်။ကျမရဲ့ဝတ်ကြော်ရှင့်ကလေးပင်နဲ့ရပါလေ။တယောက်တည်းပါမိန်းကလေးရဲ့6နှစ်သားလေးပါဒါပေမဲ့အရက်ကိုဆိုးတဲ့ကောင်လေးပဇင်းတွေရှင်ကောင်တွေဖမ်းလိုက်တာလားလုံးရောပိုဟက်တွေလည်းမျက်စိတမိတ်အတွင်းဖြန့်ဖြန့်ဆိုတုံလေးကောင်တော့တည်ပြီးပြီပဲလူကြီးကအာရပါရရှိမောနေလို့ကျမကအဲ့တုန်းကဘဲနေကလေးပါလေလို့နည်းနည်းလှန့်သွားတယ်ဒီတော့ကျမကဟုတ်ပါတယ်ဒါတော့ပါပဲဒါပေမဲ့ကျုံမိန်းမကနည်းနည်းပပခိုင်းစီတဲ့အလောက်ကလေးကိုတော့လောက်ကင်ပေးရပါလိမ့်မယ်။ဒါပေမဲ့ဂုံတီရှိတဲ့မင်းကလေးတွေနဲ့မထိုက်တန်တဲ့အလုပ်ကိုတော့မခိုင်းပါဘူး။စိတ်ချပါ။ဘဲနဲ့လေသဘောတူပြီလားတဲ့။တူပါပြီရှင့်။သူမျက်မှောက်ကုတ်သွားပါလေ။တခုတော့ရှိသေးတယ်။ကျုပ်တို့ကလူတစ်ဖက်သားကိုတနားညာတာတက်ပေမဲ့ကျုပ်တို့အလူကိုတော့လိုက်မကြိုက်တာ။ကျုပ်တို့ဘယ်အဝတ်ကိုဝတ်ပါ။ဘယ်ရောက်သွေးကိုဝတ်ပါဆိုရင်ဝတ်မကြိုက်တာ။ဒါပေမဲ့မင်းကလေးကပတ်စံကုန်စီချင်မှပတ်စံမကုန်စီချင်မှကျုပ်တို့ပတ်စံနဲ့ဝေပေးပါမယ်။ဝေနိုင်ပါမလား။ဝေနိုင်ပါရဲ့ရှင့်။ဒီနေရာမှာထိုင်ပါ။ဟိုနေရာမှာထိုင်ပါဆိုရင်တော့ထိုင်မကြိုက်တည်းကွ။ကောင်းပါပြီရှင့်။ပြီးတော့အရေးကြီးတာတစ်ခုရှိတယ်။ကျုပ်တို့ကစပင်ကိုဖျက်ပစ်ပါဆိုရင်လည်းဖျက်ပစ်လိုက်ရမယ်။အဲ့လိုပြောတော့ကျမကအရန်ကိုအံ့ဩသွားပါတယ်။ဘဲနေရှင်မိမတံမဲနဲ့ကဒုံကြီးနဲ့နေရမယ်ဆိုတော့ရှစ်ဆရာကြီး။ဒီတော့ကျမကစပင်ကိုတော့ဖျက်ဖို့သဘောမတူကြောင်းပြောတော့လူကြီးကကဲဒါပြည့်နေရမကြအဲ့လိုပြောရနဲ့ကျမကလည်းအလောက်ရခန်းနေမှာလက်လွတ်ပြီးအိပ်ပြန်ရတာပေါ့အဲ့ရောက်တော့အရှင်ကပူဒီဘင်းကလာကပူဒိုဘီကလာကပူနွားနုတ်ကလာကပူအကုန်လုံးဝိုင်းပူကြလေတော့ကျမမတက်နိုင်ပါဘူးလေစပင်တုံးချင်လဲတုံးပါစီတော့အငှက်ဖြစ်မခံနိုင်ပါဘူးဣတုမယင်မိဖျားကြီးအလီစင်ဒရာလည်းကဒုံနဲ့ပြိမဲ့လဲချောချင်လဲချောတာပဲလို့စိတ်ကိုတင်းပြောင်းမှအလုတ်ကိုလက်ခံတော့မယ်ကျန်နေတုံးမှနောက်တနေ့မှပဲဟိုလူကြီးစီကစားတဆောင်ရပါတယ်။ဟောဒီစားပါပဲ။ရှင်ကိုရိုက်ကြည့်ပါတော့။အဲ့လိုပြောပြီးဘိုးမလေးကသူ့လက်ကင်တရေအိတ်တွေကစားတဆောင်ကိုထုတ်ပြတော့စားရဲ့အတိတ်ပဲကတော့ကျွန်ုပ်ဒီတည်င်းစာတိုင်းမှမိန်းကလေးနှစ်ယောက်ကိုမေးပြီးအီစာကိုပေးပို့တာဖြစ်ပါတယ်။မိမတို့မိသည်မှာစပင်မရှိပေမဲ့လေရုပ်အစင်းပြက်ကွက်ချွင်ရင်သွားသည်ဟူ၍မဆိုနိုင်ပါအင်းတို့ဘီရင်ဣမိဖျားကောင်းကြီးကိုကြည်ပါဣမိဖျားကြီးသည်မကျမ်းမာသဖြင့်ကဒုံရိပ်ရတာအလွန်ချောမောလပသည်ဖြစ်သောကြောင့်အချို့သောမင်းကတော်စိုးကတော်တွေကလည်းအကြောင်းမဲ့ကဒုံရိပ်ပြီးမိဖျားကြီးနဲ့တူအတူယူကြပါသည်သို့ဖြစ်ပါ၍စပင်ကိုရိပ်ရပါတော့လဲရုပ်အစင်းပြက်နိုင်ပွေရာမရှိပါအကယ်၍ရင်းအတွက်စိတ်အနှဲငယ်ပြည့်ဝင်ခြင်းရှိပါခဲ့ရင်လဲတလလငွေ30ကျပ်တိုးတက်ပေးပါမည်တို့ဖြစ်ပါ၍ပထမပြောရင်အတိုင်းတလလင်120ကျပ်မဟုတ်တော့ဘဲ150ကျပ်ပေးပါမည်။အဝတ်စားများမှာကျွန်ုပ်တို့၏သမီးတယောက်ရှိသည်ဖြစ်ရာအဲ့ဒီသမီးမှာသူ၏အတော်နှင့်ဘင်္ဂလားကိုသွားရောက်နေထိုင်သည်ဖြစ်သောကြောင့်
သူ၏အဝတ်များကိုအိမ်၌ရဖန်ရခာဝတ်ဆင်စီလိုပါကဝတ်ဆင်သင့်မာသည်ညှင်းဆန်ရမသင့်လျော်ပါသူဖြစ်ပါ၍ဤများလောက်လွယ်ကူသောအလောက်ခိုင်တစ်ခုအတွက်ဤများလောက်လက်ခတ်ချင်းတွင်မြောက်များစွာရရှိပါရဲ့မိန်းကလေးညှင်းပယ်ရာမထိုက်ပါလက်ခံမီလို့လက်ခံမီဟုမျှော်လင့်ပါသည်လက်ခံလိုပါကတနေ့ကုန်နေ့12နိုင်အချိန်တွင်ကျိုးကုံပူတာကကားနဲ့ကြိုနေပါမည်လောကရထားတစည်းစည်းနဲ့လာခဲ့ပါမိန်းကလေး CM 4 star ဆိုပြီးအောင်မှရေးသားချတာဖြစ်ပါတယ်စောင်ဖက်ပြီးတဲ့နောက်မှာမိန်းကလေးကဂိုင်းဒီတိုင်းပါပဲရှင်ဒီဆောင်ရတော့ကျမကအလောက်ကိုလက်ခံလိုက်မယ်လို့စိတ်ပူမိပါတယ်။ဒါပေမဲ့လက်မခံမီဥဆန်ရှာနဲ့တိုင်ပင်ရပြီးတော့ကောင်းလိုက်မယ်မှတ်လို့လာခဲ့တာဖြစ်ပါရဲ့ရှင့်။ဘလို့သဘောရပါသလဲ။မိန်းကလေးကလက်ခံပေါ်ပိုင်းဖြတ်ပြီးပြီဖြစ်နေရင်လည်းလက်ခံရုံရှိတာပေါ့။လက်ခံရင်ကိစ္စမရှိဘူးပေါ့လေ။အမှန်တိုင်းပြောရရင်ဖြင့်ကျွန်တော်မှဖြင့်ဒီအလောက်မျိုးလက်မခံစီရဘူးကွယ်။ဘလို့များစိုးရိမ်စရာအကြောင်းရှိပါသလဲရှင့်။အခုတည့်ရတဲ့လောက်နဲ့ဆိုရင်တော့မတွေးတက်အောင်ရှိနေပါတယ်။မင်းကြီးရလေတခုခုတော့တွေးမိမှာပေါ့ပြောစမ်းမအောင်ဘလို့များထင်ရလဲကျမထင်ပုံကမစ္စတာဖော့စတာကတော့အင်မတန်လူတစ်ဖက်သားကိုသနာကျင်တာတည်းစိတ်သဘောထားလည်းအင်မတန်ကောင်းတယ်ဒါပေမဲ့သူ့မိမကတော့ဖြင့်စိတ်မနဲ့တဲ့လက္ခဏာပဲဒါကြောင့်မလို့ဖွင့်လည်းမပြောချင်တာနဲ့သူ့မယအလိုလိုသူ့မယအလိုကိုဘယ်နေရာမဆိုအလိုလိုက်နေရရှာတဲ့လက္ခဏာပါပဲအေးအခုတိရတလောက်မှာဖြင့်ဒီလိုပဲတွေးထင်မှုရှိတာပဲဒါမဲ့ဘယ်နည်းနဲ့မဆိုဘာပဲဖြစ်ဖြစ်နှုနှုနဲ့နဲ့တငယ်မလေးတို့အရွယ်နေထိုင်ဖို့တော့တော်သင့်တဲ့အိမ်နဲ့မတူဘူး။ဒါကတော့ဟုတ်ပါတယ်။ဒါမဲ့ကျမမှလည်းကျွေးတရားထူနေအလောက်ကလည်းမရှိသူလခကလည်းကောင်းကောင်းဆိုဘာပြောစရာရှိလဲ။ကောင်းလွားကြည့်လို့ခက်နေတာပေါ့။ပြစ်စစ်တဖက်လက်အသိကြီးအမှုတုံကကြည့်ပါလားကိုသိမ့်မ။ဇီနတ်တပတ်ကတနည်းကူးဖို့အတွက်တနည်းငါးချက်ပေးတာမမိသေးလား။ပဲနဲ့လေသမင်းရောဘာရောအပြည့်စုံအကုန်ခံခဲ့တဲ့ပြင်တလ50လောက်ပြီးရင်ခေါင်းခေါက်ယူနိုင်ရတဲ့နဲ့တလ150ပြီးရင်ဆိုတော့နည်းနည်းလေးတော့မတင်ကားစရာရှိတယ်ဗျမဟုတ်ဘူးလားကိုသိမ့်မဟုတ်ပါတယ်ဗျဒါပေမဲ့ခုမှတော့မတက်နိုင်ဘူးလေဦးစန်းရှောင်းလည်းကြိုးကြောင်ပြောပြပြီးပြီးဒီတော့နောက်နောက်အကြောင်းတစုံတရာဖြစ်ပေါ်လာခဲ့မယ်ဆိုရင်တော့ကျမကိုပြစ်မထားပါနဲ့နော်စိတ်ချပါမင်းကလေးရေတကယ်လို့ဘေးဥပ္ပအန်ဒီရေဦးစန်းရှောင်းစကားမဆုံးမီမှဖြတ်ပြီးရုပ်တရက်ကြောင်လန့်နေစိတ်နဲ့ဘေးဥပတ်အနေနဲ့စိုးရိမ်စရာရှိပါသလားရှင့်အမှန်မပြောနိုင်သေးလို့ခက်တာပေါ့ကွယ်ဒါပေမဲ့စိတ်ချပါအကြောင်းရှိဆိုင်ရင်လိုက်ပေါ့ကျုပ်တို့လာပြီးကူညီပါမယ်ဘာမှမစိုးရိမ်ပါနဲ့စိတ်ချတာသွားမိန်းကလေးဆင်းသွားပြီကျွန်တော်ကတငယ်မလေးကဖြစ်ဖြစ်လက်လက်နဲ့တဲပြောမှတွက်လက်ပါတယ်သူတော်တော်စိုးရိမ်ဖို့ရှိမယ်မဟုတ်ပါဘူးသူကိုယ်သူလဲစောင့်ထိန်နိုင်မဲ့ရုပ်လက္ခဏာရှိပါတယ်စောင့်ထိန်နိုင်မှာပဲကျော်တော်တဲကြီးစိတ်မအေးပါဘူးမကြခင်တစုံတစ်ခုကြားလိုက်မယ်ချင်ပါတယ်အဲ့ဒီအစားပြီးဦးစန်ရှာကတငယ်မလေးအတွက်စိတ်မအေးတဲ့လက္ခဏာနဲ့ရှိနေတော့ရေတံပတ်လောက်ကြာတော့ဦးစန်ရှာထင်တဲ့အတိုင်းပဲမစ္စစ်နော်မာစီကနေစာတန်းဆောင်ရောက်ရှိပါတယ်အတိတ်ပဲကတော့မနေ့ပြန်တင်းင်းကုနေနေ12နာရီအချိန်မှာကျိုးကုန်းပူတာတို့ရောက်အောင်လာပါရှင့်လာဖြစ်အောင်လာပါကျမမကြံတက်အောင်ဖြစ်နေပါပြီရှင့်မစ္စတာနော်မာလို့ရေးသားချတာဖြစ်ပါတယ်ဆောင်ဖက်ပြီးတော့ဦးဆက်ရှာကကဲဘဲနဲ့လေကိုသိမ့်မကျုပ်ပြောတာဒီကလေးအတွက်တနေ့မှကျုပ်စိတ်မအေးဘူးကဲကဲကဲကျုပ်တို့စင်နိုင်ခွဲလောက်လိုက်ကြရအောင်ခင်ဗျားလည်းအားတယ်မလားဒီပြင်သွားစရာကိစ္စရှိသေးလားမရှိပါဘူးရှိရင်တော်ပဲကျွန်တော်မသွားပါဘူးခင်ဗျားနဲ့မလိုက်ရတာအတော်ကြပြီကျွန်တော်ကလည်းလော်ကေရချာနဲ့လိုက်ပါသွားကြပြီကျိုးကုန်းပူတာကိုစိုက်ရောက်နေတော့Mrs. Norma ကအာရဝမ်းသာစွာနဲ့စီးကြုံနေပါတယ်။ရှင်တို့လာတာဝမ်းသာလိုက်တာရှင်။ကျမကိုတစိတ်ကလေးတော့အကြံပေးကြပါအောင်။ဘာဖြစ်ရလဲပြောစမ်းပါဦးမင်းကလေးရဲ့။ပြောပါမင်း။ဒါပေမဲ့ကျမမြင်မြင်ပြေးမှကြကြနေလို့အချိန်မရှိဘူး။နိုင်ပြန်တစ်ချက်ထူရင်ကျမအိမ်ပြန်ရောက်ရလိမ့်မယ်။ gain ဖြစ်ပုံပြက်ပုံအစင်လိုက်ပြောစမ်းပါကွယ်။ဒီလိုပါရှင်။ကျမသူရဲ့အိမ်ရောက်ကလေးကနေဆက်ညင်ပန်းပြုတ်လို့ခြင်းတွေကိုတော့ဘယ်တော့မှမခံရပါဘူး။ဒါပေမဲ့ကျမမှာဒီနေ့မှစိတ်ချလက်ချစိတ်အေးလက်အေးနေရတယ်လို့မရှိဘူးဘလို့လူမျိုးတွေလည်းမသိဘူးကျမကမပြောတတ်ပါဘူးမပြောတတ်တာဖြစ်ပြောမှပြောတတ်တဲ့လောက်ပြောစမ်းပါကွယ်ဒီလိုပါရှင့်ကျမတို့နေတဲ့အိမ်ကြီးကအိမ်ဆိုပေမဲ့အုတ်တတိုင်းကြီးရှင့်အိုလဲအိုလာပြီးကျဲလဲကျဲတယ်လို့နဘေးတစ်ဖက်တစ်ချက်ကလည်းအိမ်ကြီးချင်းမရှိဘူးသူ့ချန်ဝင်းကြီးကလည်းကျဲပါတယ်ဒီအိမ်ကြီးမှာနေတာမစ္စတာဖော့စတာရဲ့သူ့မိမရဲ့သူတို့ရဲ့6နှစ်သားလေးရဲ့လူကြီးရောမဟုတ်ဆိုးဖို့ကြီးရှင့်သ
ူရင်ကမိမနဲ့မင်းကလေးတယောက်ကျန်ခဲ့တဲ့အဲ့တမီလေးကအသက်20လောက်ရှိပြီလို့ပြောတယ်။သူမိတွေနဲ့မတက်လို့သူ့တော်ရင်းနဲ့ဘင်္ဂလားမှာသွားနေတယ်တဲ့။သူနောက်မင်းကလေးကတော့အသက်30လောက်ပဲရှိပါသေးတယ်။ကျွန်မထင်တယ်လို့မဟုတ်ဘူးရှင်။ယူလဲမယူဘူး။စိတ်တဘောလဲအင်မတန်ကောင်းပုံရတယ်။ဒါပေမဲ့စကားတော့များများကြီးမပြော။ကလေးတယောက်ဟာဖြင့်ကျွန်မတို့ကြားရရှိတဲ့အချိန်မှာနာမည်ကဆန်နီးတဲ့။မျက်လုံးကလေးပေးရင်းရင်းနဲ့အင်မတန်မှတက်ချင်ဖြည့်ချင်စိတ်ရှိတယ်။ဒီနေ့လုံးရှင်ကောင်းတွေပစင်းတွေပိုဟက်တွေဖမ်းပြီးအောင်မှတွေ့အပ်နဲ့အရှင်လက်လက်တီးပြီးအောင်မှဒလိန်ပြခိုင်းနေရ။ဒီကလေးမျိုးမြင်ဘူးပါတယ်။ပြီးတော့ဒီပြင်တော့ကလားစီခံလင်းများနှစ်ယောက်ပဲရှိသေးတယ်။အချက်ပြုတ်ရောအသိစီရောသူတို့ကြီးပါပဲ။လင်းကလည်းအရက်ခဏခဏမူမယားကလည်းမျက်နှာထားစိုးပါတယ်။အင်မတန်ကောင်းတဲ့လင်းများတစုပဲ။ဒါနဲ့ကျမရောက်သွားတော့ဘာမှအကြောင်းမထူးသေးတော့တတိယနေ့မှာတော့ထမင်းစားပြီးလို့အိတ်ရှိခန်းမှာထိုင်နေကြတော့ Mrs. Foster ကသူ့ယောက်ျားကိုနာနာကပ်ပြီးတစုံတစ်ခုပြောလိုက်ကြကိုရှင့်ပြောလိုက်ကြကတော့ Mr. Foster ကျွန်မကိုလည်းကြည့်ပြီးဩဟုတ်ပါတယ် Mrs. Thomas ကျုပ်တို့အလိုကိုလိုက်ရှာပြီးစပင်တွေများဖြက်ပြစ်တာအင်မတန်ကျေးဇူးတင်ပါတယ်ကျုပ်အမှန်တိုင်းပြောမယ်စပင်ဖြက်ပြစ်ပေမဲ့နည်းနည်းမှရုပ်မပြစ်ပါဘူးကျုပ်မျက်စိထဲမှာတော့အရာထက်တောင်ပိုပြောမှလှတယ်လို့ထင်ရတယ်ကဲကဲကဲကတိရှိတဲ့အချိန်ကျုပ်သမီးကောင်းဝအပြားဝှချစမ်းပါကွင်းဘီရိုထဲမှာရှိနေပါတယ်လို့ပြောလို့မင်းကလေးအဝတ်ကိုသွားပြီးလဲဝတ်ပါတယ်ဝှကြည့်တော့ရှင်ကျမနဲ့တိုင်းချုပ်ထားတဲ့အချိန်အန်ကျနေပါတယ်ဒါနဲ့ကျမဒီအဝတ်နဲ့ဒီအောက်ဆင်းလာတော့လင်းမယားနှစ်ယောက်အယံဝမ်းသာပြီးရှိနေကြတာပါဒါနဲ့အိတ်ရှိခန်းထဲရောက်တော့အိတ်ရှိပရင်ပေါက်နာမှာကတ်ထားတဲ့ကလချိုင်ပေါ်မှာကျမကိုအထိုင်ခိုင်းလိုက်တယ်ကလချိုင်ကပဒင်းပေါက်ဖက်ကိုကြော်ခိုင်းချတာပါဒါနဲ့ပဲကျမလည်းဒီအချိန်ထိုင်နေတော့မစ္စတာဖော့စတာကအခန်းထဲကနေစကြရှောက်ရင်းကြီးစရာမောစရာပုံတွေကိုကြော်ပြလိုက်တာဖြစ်ပါတယ်အပြောကလည်းကောင်းပါတယ်ကျမအဖြစ်ရေးလိုက်ရတာပူဝနှိမ့်နေရပဲဒီလိုနဲ့ပဲတနင်္လာလောက်ရှိပြီးတော့ကျမလည်းမောနေတော့မစ္စတာဖော့စတာကဒီလိုနဲ့ပဲတနင်္လာလောက်ရှိရလို့ကျမလည်းမောနေတော့မှပဲကြိုက်ကြိုက်ကြိုက်အဝတ်လင်းလိုက်တော့ကလေးကိုစာသင်မှုအချိန်တော်ပြီတဲ့နောက်တစ်ခါနေ့ရက်လောက်ကြပြန်တော့လေအဲ့ဒီကောင်ဝအပြာကိုဝှက်ခိုင်းပြက်ပြီးအဲ့ဒီကလချိုင်ပေါ်မှာပဲကျမကိုထိုက်စီပြန်ပါတယ်ဒီလိုနဲ့ပဲရီစရာရှောက်ပြောနေပြန်ရောပြောပြီးတော့အတော်ကြာမှာတော့ကျမကစာအုပ်တုပ်ပြီးကြည်ကြဖတ်ခိုင်းတယ်ကျမဖတ်ပြတော့သူတို့ကနားထောင်နေကြတယ်ဒီလိုနဲ့ပဲ10မိနစ်လောက်ဖတ်ပြလိုက်တယ်တော်တော့ဆိုလို့ကျမမှာစာအုပ်ပိတ်ပြီးအဝတ်လဲခွင့်ရပြန်ပါတယ်အဲ့လိုခိုင်းနိုင်ခိုင်းနိုင်ကျမကိုပတင်းပေါက်ပဲအမြဲတမ်းကြောပေးပြီးထိုင်လိရှိတဲ့ဧကနာလမ်းဘက်မှာတစုံတစ်ခုရှိလို့ပဲလားလို့ကျမစိတ်ကူးရတာနဲ့နောက်တစ်ခါအခိုင်းမှာကျမကမအင်ငယ်လေးတစ်ခုလက်ကင်ပေါ်ထဲမှာစောက်ကင်ပြောင်းမှမစ္စတာဖော့စတာပြောတဲ့ပုံကိုရီမောရင်းနဲ့လက်ကင်ပေါ်ကအတားမြောက်ပြီးမျက်နာကိုချွေးထုတ်ချင်အောင်ဆောင်ပြောင်းမှကျမရဲ့ကြောဘက်ကလမ်းပေါ်မှာဗာမြန်ရှိတယ်လေလို့မန်ထဲမှာကြည့်လိုက်ချင်းပထမကတော့ကျမဘာမှမမြင်နောက်ပြောမှတည်တည်ချာချာကြည့်တော့မှပဲလမ်းပေါ်မှာကျမတို့လိုပဲဟိုကပြားတရားဝင်းထင်ရကိုလက်ထောက်ပြီးကျမကိုစိုက်ကြည့်နေတာတွေ့ရတယ်။ဒီတော့ Mrs. Foster ကကျမကြံကိုရှေ့မိဟန်လက်ခဏနဲ့ထိုင်ရန်ကနေချပြောမှသူရကြကိုဒီမှာရှင်လမ်းပေါ်မှာဘဲကကောင်းလဲမစိုးနိုင်ပါဘူး။ Mrs. Norman ကိုစိုက်ပြီးကြည့်နေတယ်လို့ပြောနေတာ哦။ဒီတော့ Mr. Foster ကလည်းလမ်းဘက်ကိုကြည့်ပြောမှကျမကို Mrs. Norman ရဲ့မိတ်ဆွေလားတဲ့ဒီတော့ကျမကမဟုတ်ကြောင်းပြောတော့ဓာတ်ပြစ်သွားဖို့လှည့်ပြလိုက်ပါတဲ့ဒီတော့ကျမကလည်းသူ့ဘာသာသူနေပါစေလို့ပြောပေမဲ့လည်းမစ္စတာဖော့စတာကအတင်းလှည့်ပြခိုင်းတာနဲ့ကျမကထိုင်ရာကနေချပြီးတော့မှလှည့်ပြလိုက်ကြ။အိုးလူကလည်းသွားပါလေရောတဲကောင်းနေပြောပြောစမ်းမအောင်။အော်ဒါနဲ့ကျမတခုမိနေတယ်။သူတို့အိမ်ရောက်တဲ့ညနေကမစ္စတာဖော့စတာကကျမကိုအိမ်ဝင်းထဲမှာရှောက်ပြတယ်။အိမ်နောက်ပြီးတဲကလေးတခုနှာရောက်တော့တန်ကျူးတန်ကြရနဲ့ကျမကပါလဲလို့မေးကြည့်တော့မစ္စတာဖော့စတာကအပေါက်ချောင်းကြည့်ပါလားလို့ဆိုတာနဲ့ကျမကအပေါက်ကလေးတစ်ခုကိုချောင်းကြည့်လိုက်ခြင်း။အလားရှင်နဲတဲ့ခွေးကြီးဘလူမဟုတ်ဘူး။သွားကြီးတွေကလည်းအဖွေးသားဖြစ်လို့ကြောက်စရာကောင်းလိုက်တာလွန်ပါလေရော။ဒီတော့မှပဲမစ္စတာဖော့စတာကမကြောက်ပါနဲ့မိန်းကလေးရဲ့ဘာမှမလုပ်ပါဘူးတန်ကျူးနဲ့ချီထားတာပဲ။ဒါပေမဲ့ညခါကျမှပဲအိမ်ပေါ်ကအောက်ကိုရောက်ပြောမှမစင်းနဲ့ခွေးပစက်ထည်အသက်ပါသွားမယ်။အင်မတန်ဆိုးတဲ့အကောင်ကြီးကျုပ်တော်မကင်ရင်သူ့ကိုအစာကျွေးတဲ့အဘဒူခန်းတယောက်ပဲကင်ရတာလို့ပြောတော့
จะมากระเจติ้งหนุ่ยดาวชาเบลมาเจ้าหนีไม่ไหวท่านเนเวตัญญารอจะมาเลยโฮจุ้ยที่จุ้ยเนี่ยไอ้มาเจอนายนาเนเวนายเดียนจะเชล่ามาไอ้แคบเรียบเอาเพื่อบีลากลีตาลากูอับเจมเบจีไลโจคุยจีก้าเต็นจูรีเลยมาชิวจีเกาเนก็เนี่ยลายอับเชบีมาเยี่ยดเดียวเวตัวไลจ้าน้ามาจะเกาเราชินีไปเลยจะมาเพื่อลูซูจีจ้าไกเวลาราจะเล่ามาเจ้าเปล่าดีเช่นมาโดเรกามาดีคุยจีจะก็เกาเนี่ยเช่าหนีรามียารอเจ้าไลตาเช่นตัญญาโลไอ้ลูกโอ้มาเจอรออุสันชาก้าชาวบีย่าใจดีลูเวลูชาราล่ะลูชาราบาเวชินท่านเนี่ยจะมาเจออย่างเมย์จะมาลุ่นหนีเรียใจเองอ่ะปอชะกาอันเอาจังจังแค่ที่คู่หาเบค้ามามาเพื่อนเปล่าบาเทชามันไม่ติวเบค้ามันสู้ตัวขับบีชาชาราจะมาการเนเน่ส่งเซนจะเดี๋ยววาตนากรีเลชิโรดีแค่เนี่ยก็บามยาเทปาเลยลูไอเอาเซบีไปเดินเปล่ากูจีเลยจีโรเบไปเดินเปล่าก็มาป่วยหนีได้เลยไม่จุยอ่ะดีลุ่นเนี่ยเวหนีเกล้าจะเนี่ยจะมาไอเอาก็จะลาบีโรอ่ะแค่มาตัวแต่ละเนี่ยไม่ทากเกล้าจะมาเมียนี่อะไรกูดีรอจะมาก็ตีเช่นนี้สิอาจีเนี่ยแค่เนี่ยกูอัตตากลิ้วเวนตัวเลยแค่เนี่ยมาอับอ้อมชิวเลี้ยงเอาการโอก้องเข็มปอกกับเวเน่ดีรอยาวกลิ้งกันเลยไปเต่าๆลูมีมาโกจ้าอย่างไรกันเลยจะพันเนี่ยจะมามาจูเต่าๆในเวนตัวปีรอแค่สิ่งที่กูกูจีบอะไรแค่สิ่งเอายาวโตโฮเบก้าลูเล่นชอบเด็ดจีดันลูลูจ้าบีแค่สิ่งมาลูใหญ่ลูลูพาลูลูช่วยดูช่วยดึงเนี่ยนี่นี่อะไรกูเนี่ยน้อจะมามาบ้ามามาเจียวเบจ้าหลวงอาจีบีบีช่วยไรจ้าแค่ว่าเลยยาวโตเมสซาโพสตาเนี่ยยังใส่จีหุ่นโตมีอะดีรอตัวอ๋อเลสเซตต์โตมิสซิสโนมาโกเร่เนี่ยนับเจียวเนี่ยเปียวรากูเช่ดีรอจะมากับเจ้าไรจ้าเวเนี่ยแค่บาลเลยหลบเจียวรอตัวกำเนิดช้าช่วยชูทับีบาปเจ้าเลยเมงเลยเบมาเจ้าเสียทุกเกลือเลยเร่เอลูมีบาร์เร่ดีรอจะมากับตุ้มเนี่ยช้าชูลาจีรอเมื่อติงอาราเนเวตดีมันเลสิเบจะมาอย่างบีอาแคเนวินจิมีราบ้ามากกว่ามีอารามะเข้าบ่าเลยเปลี่ยนแลบีเปลี่ยนช่วยเปลี่ยนอะไรกันบ้าเจอรอตัวก็จะมาเมียนากูติดติดจะช้าอาแกแค่จิบีจะเวลาเนี่ยมีวันเองจะมากับจะมาเวเชนหรือเจอรอจะจะเวจะปกแคมจะจะการซีเรียแคมเบจะมาไม่ติดเราเวมีราบ้าเช่นกายครัวที่วิมาลานากูมวยเนรอเนาะวิ่งยิ้มสูบีสกาส่งออกมาเปลี่ยวเบจะมากูใส่จีไรเจมยันชาจีอาเจ้าเสียเกาไรจ้าดีมยันจีมีเอาหนีบีไอ้ลูกเราไม่เปลี่ยวบ่แต่ในไอริญญาการอจะมาไอริไอมันหนีบเคยหนีบาบีเคยหนีรอเชื่อตัวอย่าเอาเลยจะมาเพียงมิสเตอร์โพสต์รักกูเลยเจ้าพี่เทนเนกลากูเลยเจ้าตุ้มไม่มาเลยเจ้ากะลิกาซาเจ้าจะไอ้เลิ้งหัวจุยบีเจ้าหนีลาบ่แต่ในไม่เชื่อปูอุสันชาโกใจเป็นเมสูบีซาดะซาวเตเตยีไลจาดีรอมาเบใส่เนเนตะตายายารอเรไกจม่าเลเปียนโมเฉยนีนาบาบีมิสเตอร์ฟอสตาร์ดูเลมียากะเลโกดีเวลลี่เชกะทิเมซาไผโลตั้วจาบาเรไอ้มาจม่าเยกะลีเยอสีแคกะลาเลมียาเนี่ยวเยจาเบชิจาเลเมจาบาเบชิงดีเปียนเปียวเสียอะเลมชิรองเอลุโซบีมิสซิสโนมาสกาโกอซงตัดไลติอูเซนชาเนจโนรัวรอเอรีอพิเพ็ดโกใส่อาจีสว่านาถาวเนี่ยอุสันชากะและนภะโกไอเทนนายเนี่ยยังมาเกาบีพอมาดีมาแล้วชาวไลบิโอยูดีเอจโนเชโกยาไลบิโอคุยเทนเนี่ยสิแข่งกันละทีนี้ไอเยี่ยมูดีละมูนี่เลยเช่นตุ้มไม่มากะติขึ้นมาโกใจเดินจ่ายเลยนี่อาจารย์บีดีเด็ดเช่มิสเตอร์โพสตาร์ดูเลมียาทีนี้ย่าสัตว์มีตัวสาจามีสุขละเฮาเดินเช่นไอมาอาคันลลงอับดีมาตอกะชาลุยาเรอะคันตะกาชิยะละชิบาเรปะแกนวยบาริชาเรอะคันตอเนเวเลไกไกไกมิสซิสโนมากะดิเกซามาอซาซองไตติสาเลชิญะเลชิเรเมงเกลิปิปิปิยุลุกเคปิบาบีดาบิเมนาวแทตะคูลอซ้วนซองไนออมาลาจะมาแตไนตะลอจูซาบาเมไกจะตุเนียวไอกูคุนะไนลออยอกลาเกเมไอเฉิงมามิสเตอร์ฟอสตาร์โรลินเมียเลมชิออมาลากะลาลินเมียเดกาลินกาโรมูนี่บาเวစိတ်ချတော့ဒီတော့မရကလမကိုအခန်းလလုံးတစ်ခုတည်းကိစ္စတစ်ခုနဲ့ရှိမဲ့ရှာခိုက်ပြီးအခန်းကိုမစ္စစ်ကကျမစူးစားပါမယ်ရှင်ဒါဖြင့်ခုနိုင်တိတိမှာကျုပ်တို့ရောက်လာခဲ့မယ်ဒီအမှုကတွေးစရာတစ်ချက်ပဲရှိတယ်ဧကမုတ်ချမိန်းကလေးကိုတည်းရောက်ကိုစားခြင်းမအောင်ငါရဲ့လက္ခဏာပဲ
အစ်စ်ကရောမိန်းကလေးပြောတဲ့အခန်းထဲလောင်ပြီးသားပဲမိန်းကလေးကရောအတူပဲလောင်နာချင်းခံရတဲ့သူဟာဘယ်သူလဲဆိုတာမိင်္ဂလာသွားနေတယ်ဆိုရယ်တမီးပဲထင်တယ်မိန်းကလေးကိုဒီလောက်လက်ခကြီးကြီးပေးချတာဟာမိန်းကလေးကသူ့တို့တမီးနဲ့အလုံးချင်းအရက်ချင်းမျက်နှာချင်းဆင်တဲ့အတွက်အတုလောက်ကိုငားထားတဲ့လက္ခဏာပဲစမိန်ကိုဖျက်ခိုင်းထားတာလေဟိုတငယ်မကကတုံးမလို့မိန်းကလေးကိုအဖျက်ခိုင်းနိုင်မှုချပဲလမ်းမှာရက်ပြီးကြည့်နေတဲ့လူကဟိုတငယ်မရဲ့မိတ်ဆွေလားဂျာမမဟုတ်ရီစာလားတကူကူဖျက်ရမယ်ရီစာနဲ့တူတယ်မင်းကလေးကဟိုတငယ်မကလေးနဲ့တူလေတော့မင်းကလေးကိုသူ့ရီစာအစစ်မှတ်ပြီး"အော်ငါရီစာဟာပျော်ပျော်ရွှင်ရွှင်စိတ်ချမ်းသာကိုယ်ချမ်းသာနဲ့ရှိနေတာပဲ"လို့အထင်မှအောင်တင်မင်းကရီစာပြောစရာတွေပြောပြတဲ့လက္ခဏာပဲ"ကဲမင်းကလေးဘယ်နဲ့ထင်လဲ"""အော်ဟုတ်ပါတယ်ရှင်"ကျွန်မကမှပဲသိတိရတယ်"အားလိုက်တဲ့ဖြစ်ချင်းလွန်ပါလိမ့်ရော"ဒါကြောင့်ကို"ကဲကြာဖြစ်မင်းကလေးကိုတနာပါရရှင်"ကျွန်မတို့ကူညီကြရအောင်"စိတ်ချပါမင်းကလေးရဲ့ဒီအတွက်မိန်းကလေးကသာခုနပြောတဲ့တောင်းဝန်ကိုပြီးဆုံးအောင်လုပ်ထားနှစ်ပါညခုနှစ်နိုင်ကျုပ်တို့ရောက်အောင်လာခဲ့မယ်သူပေမဲ့လေမစ္စတာဖော့စတာကလူပါနော်သူမရင်မိစေနဲ့တတိနဲ့လုံနော်ကဲပြန်နော်ကျွန်တော်ကလည်းအဲ့ဒီကြားချိန်ကာလမှာရန်ကုန်ကိုပြန်လာသွားလာမလုပ်ချင်တော့တာနဲ့ပဲဘူတာနဲ့တိုက်ပြီးမဝေးကွာလာတဲ့ဆရာဥပိုးမြင့်အခုခစ်ပြက်နေချိန်မှာကွယ်လွန်သွားတဲ့သူနေအိမ်ကိုသွားရောက်လက်ပတ်ပြီးဆရာများစိုက်ပြူထားတဲ့တစ်ပေပန်းမှန်တွေနဲ့သူမွေးမှုထားတဲ့ဥကျက်မျိုးစုံ၊ကျက်စင်၊ရွှေငန်ဥတောင်စားတဲ့တရိတ်ဆန်တွေကိုကြည့်ရှုခြင်းအပြင်အချိန်ဖြုံးခက်ပြီးကြတော့ည9နာရီချိန်မှာဘေဘီလာအမိရှိတဲ့အိမ်ကြီးကိုရောက်ခဲ့ကြတယ်။ Mrs. Norma ကအိမ်ပေါင်းဝါမှာစီးချိုနေတာပါ။ဦးဆန်ရှာကဘယ်နဲ့လဲ။ကလမရောကလောင်ထားပြီးလား။အဲ့လိုမေးလိုက်တော့တခုတော့ခန်းမှာအခန်းတကားကိုစူးညံ့စွာခောက်လျက်ရှိတဲ့တန်ကိုကြားတဲ့အတွက်ကိစ္စပီးစီးချောင်းကိုသိရပါတယ်။အဲဒီနောက်မှာ Mrs. Norma ကအစိတ်ခံလင်မယားနှစ်ယောက်ထဲကလင်ဖြစ်သူကလာကြီးမှာအရက်မှုတော့မိဖို့ကြောင့်မလဲနေချောင်းကလာမကြီးမှာမာထားတဲ့အချိန်အခန်းတကန်းထဲမှာတူလောင်ထားချောင်းနဲ့ပြောဆိုလေတော့ဦးဆန်ရှာကလည်း Mrs. Norma ကိုချီးမွမ်းစကားပြောပြီးသင်္ကန်းမကင်းရှိတဲ့အခန်းကိုကျွန်တော်တို့ကလည်း Mrs. Norma ရဲ့နောက်ကိုလိုက်သွားကြတယ်။အခန်းဝါးတယောက်ရောက်နေ Mrs. Norma ကမိအိမ်ကိုကြိုက်ပြီးဒီခန်းပါပဲရှင်လို့ပြောပါတယ်။အဲဒီခါမှာဦးဆန်ရှာကအခန်းတကားကိုအပြင်ဘက်ကနေခောက်ပေးမဲ့လဲအတွင်ဘက်နေတစုံတစ်ခုမှအသံမကျပဲရှိနေတော့ဦးဆန်ရှာကမျက်နှာပြက်ပြီးကျုပ်တို့ကနောက်များကျနေပြီလားမသိဘူး။ gain ကိုသိမ်းပါလာစမ်းပါဗျာ။ခင်ဗျားနဲ့ကျုပ်နှစ်ယောက်တုံးရရင်တရားတော်ပြုတ်ရင်လည်းပြုတ်မှာအဲ့လိုပြောပြီးကျွန်တော်နဲ့ဦးဆန်ရှာကတင်းနေတုံးလို့ဆိုပြီးညင်ညင်ညာညာနဲ့ဝါချိန်ကိုဆောင်နဲ့ပြေးဆောင်လိုက်ပါတယ်။နောက်ဆုံးမှဒီကလက်ရက်ကတုတ်ထက်ပြီးကျွန်တော်တို့နှစ်ယောက်ကလည်းအခန်းထဲကိုပုံရင်းနဲ့လဲချသွားပါတယ်။ကျွန်တော်တို့ကဖုန်ခါပြီးထပြီးနောက်မှာ Mrs. Norma ကရှေ့ကနေမိအိမ်နဲ့ကျွန်တော်တို့ကအနောက်ကနေကပ်ပြီးအခန်းထဲကိုဝင်သွားကြတော့အခန်းစီးအတွင်းမှာအခုကတင်းချစ်တောင်ခေါင်းအောင်စတာတွေရှိပြီးလူတကာတယောက်မှမရှိတဲ့အဖြစ်ကိုတွေ့ရပါတယ်။အဲ့ဒီအချိန်မှာမဲ့နယ်လေဗျူတရားပေါ်စတာကောင်က Mrs. Norma ကျန်ကိုရှိတ်မိတာနဲ့တငယ်မကိုရွေ့သွားပေးခြင်းနဲ့ကျုပ်တို့အကျံသူကဥသွားပြီးရိုက်လိုက်တာဗျာဒီကားလည်းအပြင်ကတော့ခတ်ချသေးတယ်သူကဘယ်လန်းနေထုတ်သွားရလဲမြင်ဘူးလားအပေါ်ကနေကောင်းကင်ပေါက်ကြီးအဲ့လိုပြောပြီးကျွန်တော်တို့မော့ကြည့်လိုက်တော့အခန်းတွင်းဘက်ကိုအလင်းရောင်ဝင်ဖို့အတွက်အမိုးကဖောက်ထားတဲ့ကောင်းကင်ပေါက်မှန်ကကွဲနေတာကိုတွေ့ရပါတယ်အဲ့ဒီခါမှာဦးဆန်ရှာကကျွေးလျှောက်ပေါ်နေတက်ပြီးကောင်းကင်ပေါက်ကအမိုးပေါ်ကိုရောက်သွားပါတယ်ဟုတ်တယ်ဗျို့ဒီလန်းရပဲဟောဒီမှာလေကားတစ်ခုလဲကြုံမြင်ရတယ်။သူတို့ထွက်သွားတော့ကဒီလေကားမရှိဘူးရှင်ရဲ့။ညာပြည့်ပြန်လာပြီးမှပဲထောင်ထားတဲ့လေကားပေါ့။ဒါကြောင့်မလို့ကြုံမပြောဘူးလား။ဒီကောင်ကအတော်ပါတဲ့ကောင်လို့ဟော။ခြေတန်ကြနေရတယ်။သူခြေတန်ပဲမှတ်တယ်။အဲ့လိုပြောပြီးဦးစင်ရှာကခြောက်လုံးပြူကိုအသင်းဆောက်ပိုင်းချပါရယ်။ခြေတန်ကအိမ်ပေါ်ကိုရောက်လာပြီးကျွန်တော်တို့ရှိတဲ့အခန်းထဲကိုဝဝတုတ်တုတ်ထွက်ထောင်မမောင်းဘိုကပြားမတယောက်ဒုတ်တချောင်းနဲ့ဝင်လာပါရယ်။နှကမ်းမွေးတွေထောင်ပြီးအောင်မှကျွန်တော်တို့၃ယောက်ကိုစစ်စစ်ကြည့်နေတာပါ။နေတော့အညံလာဟိအဲ့လိုခက်ချန်တဲ့အတန်းကြီးနဲ့မီးတော့ဦးဆန်ရှာကအေးအေးစစ်စစ်ပဲအဲ့သူရဲ့အနာကိုချီကပ်ပြီးမီးပါတယ်။ခမည်းသမီးပဲမှထားရလဲပြောစက်။အဲ့ခါမှာဘူကြီးကအခန်းခြေနေကိုကြည့်ရှုပြီးတော့အမိုးကိုမော့ကြည့်ပါတယ်။နေတော့ငါအမေရမှာလေ။နေတော့ငါ့ကိုမီးတာလားဟာ။တခိုးတွေခွေးတွေတိတ်ပြီးတော့နေတော့ခွေးစာကျွေးပြစ်မယ်ပြောပြီးအိပ်ပေါ်ကနေဆင်းပြင်းလာပါတယ်။အဲ့ကောင် Mrs. Norma လည်းထိတ်လန့်တုန်လှုပ်တဲ့အမူအရာနဲ့သူ့ခွေးသွားလွတ်တာဟာရှင့်ခက်ပါပြီ။ကျမတို့ကတော့တကားပိတ်ထားမှာပဲ
ကိစ္စမရှိပါဗျာဒီမှာ၆လုံးပြုရှိပါတယ်မကြောက်ပါနဲ့အဲ့လိုပြောဆိုနေတဲ့ချိန်မှာကျွန်တော်တို့ကအိမ်အောင်ကပထမကိုဟိတ်တန်ကိုကြားရပြီးနောက်နောက်ဆုံးမှလူတယောက်ကအပြင်းချံဝေဒနာခံစားရတာဖြစ်တဲ့အတွက်ငေးတန်းပါအောင်ကြောက်မဲ့ဖွယ်အော်ဟစ်နေတဲ့အတန်ကိုလည်းကြားရပါတယ်အဲ့ဒီအတန်ကိုကြားရတဲ့အတွက်ကျွန်တော်တို့မှာအိမ်အောင်ကိုပြင်ဆင်လာခဲ့ကြတော့ကလာတယောက်ကမိဖို့ကြောင့်ဒီ
ဒီကလာရဲ့နောက်ကနေလိုက်ပြီးတင်းငယ်တစုကိုပြေးဝင်သွားပါတယ်။နွားမလောက်အရွယ်ရှိတဲ့ခွေးဘလူးကြီးတစ်ကောင်ကအရီဘိုးကြီးရဲ့လက်မျိုးကိုခဲနဲ့ဆွဲဆွဲနဲ့ခါနေတာကိုတွေ့နေရပါတယ်။ဘိုးကြီးမှလည်းခွေးကြီးရဲ့ပါးစပ်ထဲမှာလွတ်အောင်မယုံနိုင်မဲတွန့်လိုက်ကွေးကောက်ပြီးငဲတဲ့ပအောင်အော်ဟစ်နေပါတယ်။ဒီဖြစ်စဉ်အရဥစဉ်ရှာကလေးလေးမြန်မြန်ပဲပြေးဝင်သွားပြီးခွေးကြီးရဲ့ဦးကောက်ကိုတနက်နဲ့တေးဖြုတ်လိုက်တော့ခွေးကြီးကကြိုက်ခဲထားတဲ့လက်မျိုးကိုမလွတ်ပဲလွဲသွားပြီးတော့ခွေးဦးကောက်ဟာမြေပေါ်မှာလဲကျကုန်ပါတယ်။အဲဒီခါမှာကျွန်တော်တို့ကခွေးပါးစပ်ကနေဘိုးကြီးကိုဖြဲယူကြည့်လိုက်တော့ဘိုးကြီးမှလက်မျိုးကနေတွေးချောင်းစီရင်တဲ့ပါးစပ်ကိုဟပြီးကျွန်တော်တို့နဲ့ရှစ်မောင်မှအသက်ပြောက်သွားတာပဲဖြစ်ပါတယ်။အဲ့ခါမှာကျွန်တော်တို့နှစ်ယောက်ကလည်းကလားစီခံနှစ်ယောက်နဲ့တူဘိုးကြီးရဲ့အလောင်းတွေကိုဒူးထောက်လက်ရှိနေတဲ့အချိန်မှာကလားမကြီးတယောက်ဝင်လာပြီးသူ့ရဲ့နောက်ကနေ Mrs. Norma လိုက်ပါသွားပါတယ်။ဘယ်နဲ့လဲလွတ်လိုက်ပြီလား။ Mrs. Norma ကိုမေးလိုက်တော့ကလားမကြီးက "तू ကလွတ်တာမဟုတ်ပါဘူးရှင်။သခင်ပြန်လာလို့ကျမကတောက်ဖွင့်ပြီးလွတ်တာပါ။ရှင်တို့ကကျမကိုအစာကားဒီလိုမပြောဘဲ ਉਹ ပြောလို့ရှိရင်ရှင်တို့ဒီလောက်တောင်ဒုက္ခမခံရ။"အော်ဟုတ်ပြီဟုတ်ပြီ"သူဒီအကြောင်းကကောက်သိဟန်တူပါတယ်။ gain တီးတဲ့လောက်ကျုပ်တို့ကိုပြောပြစမ်းမအောင်။ဒီလိုပါရှင့်။တေကမစ္စတာဖော့စတာနဲ့သမီးသခင်မလေးကအစကတည်းကတနေ့မှစိတ်မချမ်းသာရှောင်။ကျမကတော့အင်မတန်ချစ်ရှာပါတယ်။ကျမကလည်းအင်မတန်ချစ်ပါတယ်။ဒီမစ္စစ်တော်မရောက်လာတော့ကျမသူ့ကိုအချင်းလွဲပြီးသူ့ကိုကူပြီးလိမ်ကျတဲ့မှတ်လို့မစ္စစ်တော်မအပေါ်မှာမျက်နှာချဆူဆူထားမိရပါ။ဒီလိုမှသိရင်စကတည်းကကျမနဲ့နှစ်ယောက်တူကျန်စီကြဖို့ပါပဲ။တခင်မလေးကမိတွေးနေနေရတာစိတ်မချမ်းသာဘူးရှင့်အင်မတန်ကိုနှိပ်စက်တာဒါနဲ့ပဲအဲ့ဒီလိုနေခဲ့ကြတော့အစကတည်းကကိစ္စမရှိပါဘူးနောက်တော့မှလည်းတခင်မလေးကမစ္စတာကင်နဲ့ဆိုတဲ့ဘိုးကလေးတောင်နဲ့ကြိုက်တာရောကြိုက်ကြောင်အဖေကြီးသိတဲ့တနေ့မှာပဲပို့ပြီးမှနှိပ်စက်တော့တာပေါ့တခင်မလေးကသူ့အမေဘက်ကအတော်ကြီးတယောက်တည်ဆုံသွားတော့အမွေတော်တော်ရလိုက်ပုံရပါတယ်ဒီအမွေတွေကသူ့အဖေလက်ထဲမှာရှိတယ်သူ့ဖေနဲ့တော့ဘာမှမဆိုင်ပါဘူးဒါပေမဲ့ဒီပေါ်မှာအတူအညွတ်တွေရဲ့တိုက်တွေကရှာတယ်တိုက်လခတွေရဲ့သူတို့စားတော့သုံးဆွဲနေကြတာတွေရဲ့ပေါ့ဒီတော့တခင်မလေးကိုသူတို့ကယောက်ျားမယူစေချင်ကြအောင်ယောက်ျားယူရင်သူတို့မစားရတော့မှသိတာကိုဒီတော့ခုလိုရည်စားရှိနေတာဆိုတော့လင်းရသွားရင်သူတို့လက်လွတ်ရမှာစိုးရနဲ့ဒီပစ္စည်းတွေကိုသူတို့လွဲပေါ်လက်မှတ်ချိုးခိုင်းတာပါခိုင်းတော့တခင်မလေးကလည်းမချိုးအတင်းညင်းတာဒီလိုနဲ့ပဲတနေ့ထက်တနေ့နှိရှိသမျှနားပူလာနေပဲတခင်မလေးစိတ်ညစ်ပြီးဖျားရောဖျားတော့နှမျိုးစရာပါရှင့်စပင်တွေကတုံးညက်ပြရတယ်အဟိုတုံးကတည်ပြီးလို့မှတ်တာမတည်ရှောင်းတလားလောက်ဖျားပြောင်းမှပျောက်သွားပါတယ်ပျောက်တော့မစ္စတာကင်နက်စ်နဲ့သူနဲ့ကြိုက်နေကြတော်ပါပြီတော်ပါပြီရှင်းပါပြီဂျန်နာတော့ကြုတ်တွေးနိုင်ပြီအဲလိုမစ္စတာဖော့စတာကတိုက်တွန်းလို့မရတော့တငယ်မလေးကိုအခန်းထဲနေလောက်ပိတ်ထားတာမဟုတ်ဘူးလားဟုတ်တယ်ရှင့်တိုင်းမဲ့တငယ်မကမရှုံးဟုတ်တယ်ရှင့်တက်အောင်ကြံပေးမဲ့လေဟိုလူကမပြတ်ဘူးဒီအိမ်ကလူတွေကိုလက်ထိုးပြီးသူတို့အကြံတွေကိုသိအောင်စုံစမ်းမယ်ကျမငွေနေနေပပရပြီးမယ်ငွေလိုချင်လို့မဟုတ်ပါရှင့်တကယ်မလေးကိုချစ်လို့တနာလို့ပါဟုတ်ပါတယ်လေဟုတ်ပါတယ်ဒါနဲ့ဒီကနေ့မှာတော့မစ္စတာဖော့စတာတို့မရှိခိုင်မှာကလာကြီးကိုမူအောင်တိုက်ပြီးအမိုးပေါ်ကျက်ဖို့လေကားထောင်ခိုင်းနေမှာလားဒီတိုင်းမှန်ပါတယ်ဟုတ်ပါရဲ့ရှင့်ရှင်ပြောတဲ့အတိုင်းပါပဲဒါနဲ့ကျုပ်တို့မရောက်ခင်မစ္စတာကင်နက်စ်ကကယ်ဆယ်သွားရော့ပေါ့လား။ကောင်းပါရဲ့ကျုပ်တို့ကကယ်ဆယ်တာကြိုက်သလား။မစ္စတာကင်နက်စ်ကယ်ဆယ်တာကြိုက်သလားလို့မေးရင်တငယ်မလေးတွေကသူ့ဦးစားကယ်တာကြိုက်တယ်လို့ပဲပြောမှာပဲ။အလိုပြောဆိုရင်လည်း Mrs. Foster နဲ့တဒန်တူတဲ့ဘိုးမကြီးကဝင်လာပြီးလင်းရဲ့အလောက်ကိုပြေးဖက်ရင်းနဲ့ငိုယူချင်းပြုပါတယ်။ဦးဆန်ရှာလည်းကျွန်တော်ကိုလက်ကုပ်ရင်းနဲ့ကဲကိုသိမ့်ပါကျုပ်တို့နေလို့အပူပဲပြန်ကြစို့အဲ့လိုဆိုတော့ Mrs. Norma ကိုနှုတ်ဆက်ပြီးပြန်လာခဲ့ကြပါတယ်ကြီးစုသူပြိသက်တွေကိုခုပြပြပေးမှာတော့ဆိုင်းဆရာရွှေဦးတော်ရေးသားချတဲ့တကူကူကူဆိုတဲ့မုတ်ကင်းဇလန်းလေးကိုပြပြပေးမှာဖြစ်ပါတယ်ပြိသက်များရှင်ဇလန်းလေးကတော့ဒီနေ့မှာကျွန်တော်နဲ့ဦးဆန်ရှာက
ပိုကလေးဇီလန်ကိုပြောင်းရွှေ့နေထိုင်ကြပြီးတော့ကျွန်တော်တယောက်တည်းလက်ဖက်ရည်တောက်နေတဲ့အချိန်မှာဦးဆန်ရှာကပြန်ရောက်ဖို့အချိန်မတန်သေးပဲနဲ့တိုက်ပေါ်ကိုပြားကြီးပြားရတက်လာတော့ကဲကိုသိမ့်မတိုက်အောင်မှာတက်စီစောင့်နေတယ်နေရက်လောက်ခီးထွက်ကြဖို့ကိစ္စတစ်ခုပေါ်လာတယ်ခမည်းပြင်ဆင်ဖို့10မိနစ်ထက်ပိုပြီးတော့မှအချိန်မပေးနိုင်ဘူးမြင်မြန်လှုပ်တော့လို့ပြောပါတယ်ခမည်းလှုပ်လိုက်မှဒီကိန်းကြီးပဲဘာကိစ္စတော့အဲ့လိုမေးလိုက်တော့ဦးဆန်ရှာကအချိန်မရှိဘူးလမ်းကြမှာပဲပြောမယ်မြင်မြန်လှုပ်အဲ့လိုပြောပြောဆိုဆိုနဲ့အတွင်ခန်းထဲကိုဝင်သွားပါတယ်ဦးဆန်ရှာကျွန်တော်ကိုကြောင်းစရာကကြောင်းသားကိုနိုင်တယ်လို့မျိုးနိုင်နေပြီဖြစ်တဲ့အတွက်ကြောင့်မလို့ညင်ညူဖို့လည်းမဝတ်တော့ပဲနဲ့လဲလဲဖို့အတွက်အဝတ်နည်းနည်းလေးကိုတည်ရဲ့အိတ်တလုံးထဲကိုထိုးသိမ့်ချဲ့ပြောမှတိုက်ပေါ်ကနေဆင်းလာကြပြော့မော်တော်ကားပေါ်ကိုတက်လာကြတယ်။အဲ့ဒီနောက်မှာဦးဆန်ရှာကဒရိုက်ဘာကိုပြည်လမ်းမကြီးအတိုင်းမောက်ခွဲလို့ပြောတဲ့အတွက်မော်တော်ကားကလည်းပစွန်တောင်ဘက်ကိုဖြတ်ပြောမှပြည်လမ်းမဘက်ကိုမောင်းလာပါတယ်။လက်ခီးမှာကျွန်တော်ကဦးဆန်ရှာရဲ့မျက်နှာရိပ်မျက်နှာကဲကိုကြည့်ပြီးတော့ခမည်းအမှုကလူတက်မှုချက်တော့မငင်ဘူးထင်တယ်။ဟုတ်တယ်ဟုတ်။အဲ့လိုမေးလိုက်တော့အစ်စ်ဘောကိုသိမ့်မှာအမှုကယိုလွန်ရှင်လွန်အာကြီးလွန်လွန်သဲလွန်စကောက်ဖို့ခက်ခက်ခဲခဲဖြစ်နေတာဗျ။ရှင်းတာနဲ့ပူပြောမှခက်နေသလားဆရာကြီးရဲ့။ပြောတော့ခွပြောတဲ့ချင်ရလိမ့်မယ်။ဒါပေမဲ့ရှုပ်တဲ့အမှုဇန်တဲ့အမှုမျိုးမှာသဲလွန်စတွေ့ရင်ကွဲကနေမြင်နိုင်တယ်။အမှုကရှင်းရှင်းကြီးစင်းစင်းကြီးဖြစ်နေပြီဆိုမှဖြင့်သဲလွန်စရှာရအင်မတန်ခက်တယ်ဗျ။စိုးစမ်းပါဦးဗျာခမည်းအမှုကမြောက်ပင်လှရွာဆိုတာဘူတာနဲ့ပြည်လမကြီးအကြားမှာအိမ်ခြေတစ်ထောင်လောက်ရှိတဲ့ရွာကြီးပေါ့အဲ့ဒီရွာမှာအညာတကွင်ကကျဲဝပြီးပြန်လာတဲ့ညီပိုင်ရှင်ဦးသိန်းဆန်နဲ့သမီးမတ်သိန်းညွန့်ဆိုတာရှိတယ်ဦးသိန်းဆန်ကအညာမှာဒုံကတီကျွမ်းလာခဲ့တဲ့ဦးတုပ်ပေါ်ဆိုတဲ့လူကြီးကိုအေက90လောက်ရှိတဲ့လက်ခွဲတုကက်ကိုခါမဲ့လှုပ်စားဖို့အတွက်ပေးထားတယ်တဲ့ဦးတုပ်ပေါ်မှာမောက်တန်းထွန်းဆိုတဲ့သားတယောက်ရှိတယ်လူကြီးနှစ်ယောက်စလုံးကတော့မုတ်ဆိုးပူကြီးပဲတယောက်နဲ့တယောက်အင်မတန်ခင်ကြတယ်တဲ့ကဲချစ်ပုံလေးကိုပြောတော့မယ်နော်လွန်ခဲ့တဲ့တနင်္လာနေ့ညနေ3နာရီချင်းလောက်မှာပေါ့ဦးတုပ်ပေါ်ကအိတ်ကတယောက်ထဲထွက်လာပြီးတာတုကန်ဆိုတဲ့ရေအိုက်လေးဘက်ကိုရှောက်သွားတယ်တဲ့အဲ့ဒီနေ့မနေ့ကဦးတုပ်ပေါ်ကဘူတာကိုတပည့်တယောက်နဲ့သွားသေးတယ်ပြန်လာတော့ချိန်ထားတဲ့ကိစ္စလေးတခုရှိသေးလို့သူတပည့်ကိုပြောခဲ့ပြီးထွက်လာခဲ့တာတဲ့ထွက်သွားရကနေစပြောမဦးတုပ်ပေါ်ကပြန်လာတော့အဲ့ဆိုသူပဲရောက်သွားလေဒီစမ်းပါဦးတာတုကန်တဲ့ရွာနဲ့ကမိုက်တမတ်လောက်ဝေးတယ်လက်ခီးမှာဥတုပ်ပေါ်ကိုမြင်လိုက်တဲ့လူနှစ်ယောက်ရှိတယ်တဲ့တယောက်ကမိမကြီးသူ့ရဲ့နာမည်ကတော့ကျုံမေ့သွားပြီဒုတိယတယောက်ကတော့ဥသိန်းဆန်ရဲ့အစီခံကိုတိုင်ကျော်တဲ့မြင်လိုက်ရတဲ့သူနှစ်ယောက်စလုံးကတော့ဥတုပ်ပေါ်ကတယောက်ထဲခြေချင်းနဲ့ရှောက်သွားနေတယ်လို့ထွက်ဆိုပါတယ်ကိုတိုင်ကျော်ဆိုတဲ့အစီခံကတော့ဥတုပ်ပေါ်နဲ့တွေ့ပြီးနောက်မကြမီအတွင်းမှာပဲသူသားမောက်တန်းချွန်းဟာတနက်ချံပြောမှလိုက်သွားတာမြင်လိုက်တယ်လို့တော့ပြောတယ်။ကိုတိုင်းကျော်ကလည်းအမတ်တမဲနေမိတာဥတုပ်ပေါ်တည်ပြီးဆိုတော့မှပဲဒီအကြောင်းကိုဖြုံးခနဲ့သူတတိယမိသွားတာ။အဖေလှုပ်တဲ့သူကဒေါသတကြီးနဲ့အော်လားငေါလားလှုပ်တော့တားလှုပ်တဲ့သူကလက်သီးနဲ့ထိုးတော့မလို့လက်ကိုမြောက်လိုက်တာမြင်လိုက်တယ်တဲ့။အဲ့ဒါနဲ့မိန်းကလေးကကြောက်အောင်လန့်အားနဲ့အိမ်ပြန်ပြေးလာပြောမှတားအဖနှစ်ယောက်ရန်ဖြစ်နေကြတယ်လို့သူ့အမေကိုပြန်ပြောပြတာ哦။ဒီလိုပြောတော့မှပဲမောက်တန်းချွန်းကပြာကြီးပြာရပြေးလာပြီးအဖေတည်နေတာတွေ့ပါတယ်လို့ပြောပြောမိန်းကလေးရဲ့အဖေနဲ့ရွာသားတွေကိုခေါ်သွားတယ်တဲ့မောက်တန်းချွန်းရဲ့လက်မှာတနက်လက်မှာပေါင်သူအင်ချီလက်မောင်းမှာသွေးတွေပီနေတယ်တဲ့ဂျာနေရွာသားတွေကဝိုင်းလိုက်သွားကြတော့ဦးတုပ်ဘော့ကရေကန်းနာမှာစင်းစင်းကြီးကိုတည်နေတာသူ့ကောင်းမှာတစုံတစ်ခုနဲ့စောက်ထားတဲ့ဒဏ်ရာမျိုးကိုကြီးမွနေတာကိုတွေ့ရတယ်တဲ့သူ့ရဲ့ဒဏ်ရာချင်းတွေကတနက်တင်နဲ့စောက်ဒဏ်ရာဖြစ်မယ်ဆိုတာဖြစ်နိုင်တယ်တနက်ကိုလည်းအလောင်းနာမှာတွေ့ကြရတယ်တဲ့ဒီတော့ဘာပြောစရာရှိတယ်လဲမောက်တန်းထွက်ကိုလူတက်မှုနဲ့ဖမ်းချုပ်လိုက်တာပေါ့အဲ့ဒီအထိပဲပလိစစ်လို့တိထားရသေးတာဒီတိုင်းဆိုရင်တော့ဒီမှုလောက်ထင်ရှားတဲ့လူတက်မှုကခက်ရှာရှာနေလိမ့်မယ်ထင်ပါတယ်မှန်နေဒါပေမဲ့တစ်ခုနဲ့တစ်ခုဆက်ဆက်ပြီးတွေးထင်ချက်လောက်ပဲရှိသေးတာမြင်မြင်သက်သေးဘသူမှတွေ့ရတဲ့လူမရှိဘူးလေဗျာခုတိုင်ဆိုရင်တော့မောက်တန်းထွက်ဖို့တော်တော်ကြီးကိုအယုတ်ဆိုးနေတာတော့မှန်ပဲဒါပေမဲ့ဒီတငယ်ကဘယ်နည်းနဲ့မှလူတယောက်အသက်ကိုတည့်ရတဲ့စိတ်မျိုးမရှိဘူးလို့ယုံကြည်ထားတဲ့သူတွေလည်းရှိနေသေးတယ်။ဥပမာဦးတုပ်ပေါ်ရဲ့မိတ်ဆွေဦးတိုင်းစံရဲ့သမီးကောလိုက်ကြောင်သူမသိန်းညွန့်ကဆိုရင်တော့ဒီတငယ်ကဘယ်နည်းနဲ့မှဒီလိုမလုပ်ရဘူးဆိုပြောမှဒီအမှုအတွက်ကျုပ်ကိုငားချတာပါ။ဒါကြောင့်မလို့ကျုပ်တို့နှစ်ယောက်အခုတည်းစီနေကြတိုက်ကြိုက်လာရတာဖြစ်တဲ့ကိုသိန်းမောင်ရဲ့ကျွန်တော်တဘောတော့ဒီမှုမှကျွန်တော်တို့လိုက်ရတာအချင်းကြီးဖြစ်လိမ့်မယ်ချင်ပါတယ်ဗျာ။ကိုသိမ့်မောင်တယောက်ကကျုံနဲ့အခုလောက်ကြအောင်မ
Pau la ra rao a day be a ka a shu emete a shin lu ni ba di de. A ku ta a ra ka te pet ta te te shi di da. Ho yao do tu miang ma tu ya di da. Tu miang ma ta ti a be chou do pa miang tu ya ta ya o me ma ti di bao. Da yu me le di ha ta lao. Pau ten chun go si si ni e te ma chou ti di piu mi lai te a che li te che na che shi di de. Pa le vya? Mau ten chun go ta na au ka la pa no. Mau ten chun ga chun o le ten da be. Di lo pje da be kao ne lu piu lai di de. ဒီဟာကိုကြောက်ဝစဉ်းစားမိရဲ့ဒီဟာဖျောက်ချက်ပြီးတဲ့အတိတ်ပဲပေါ့ဘယ်ဟုတ်မှလဲသူမလို့ရဘူးလို့ညင်းသေးတယ်ညင်းပေမဲ့လည်းကျွန်တော်ရောဝန်ခံရရောက်တယ်လို့ထင်တာပဲခင်ဗျားထင်ချင်တယ်လို့ထင်ကြောက်ကတော့ဒီစကားဟာမောင်တန်းချောဖို့ညွန်လင်းစရာရှိတဲ့အချက်တစ်ချက်လို့ယူဆထားတာဗျမောင်တန်းချောဘယ်လိုပဲအပြစ်မရှိဘူးလို့ပြောပါစေသူကမသင်ကားစရာဖြစ်တော့မှာပဲဆိုတာကိုအေကံမှောက်ချသူရိပ်
yang sama suhle juga tu komen tengah pemimpin mah. Aku ro mautan juga. Cenol le cinta belu yoyo lebih jauh lagi apa? Yoyo lebih jauh lagi apa? Tua apa yang masih le? Luyu keli tole siapa? Dah mahu le kuku kuku. Ima jumpai nene luti apa yang le siapa? Jauh cenol, pai nene lolo home memetiu. Apa yang masih le luyu keli web siapa yang ada? Di lop siapa le kau nene lop jauh lagi apa le? Mengelir segala tay tu pegol le tine panai yue milido tu mara tu mimpi tu go tu yoyo tata apa yang cene tuware. Dalam macam siapa, cuman caya le luri, beniau sih Malaysia. Mahu beni cuma caya le luri, oh beniau sih Malaysia. Di bawah dia, mau tanya kurai kau, belum pula lain ada. Aikama kusen siapa, turia terdeh sada sago topi, saya sambil naku ceno piaro ceno le, aku luwe tuya ware. Tiakha mau tanya cuma suraro, lungeh tempian laga, ceno yang kau kau tuan diro, dene lani apa yang kau pare. จนอพยัญชนะเลยขามาพักเขียนไม่เชื่อบูดายก็ตัวนี้เร็วสิ่งเขาพูดเหงาเดียวไปจะขนาดจะเลยขามาพักเขียนที่ตุพยัญชนะรักกูไม่ไล่ไปไหมเช่นเช่นไม่เป็นทั่วตัวรักกูไม่ไปจนอเลยยิ่งเนี่ยจบไปหรือจะจะจะจำโลแต่ในใจมีทั่วตัวแค่รับว่าแล้วมากูแต่งจนได้ด้วยไปใช่ไหมตุเช่นได้ใจพักเขียนเอาหัวไหล่จำเข้าไปจนอเลยเชื่อมาพักเขียนสีจางกูรอจนอมาตี ยี่แกเน่ไก่เดียวเราอยากได้ขามาพักเขียนตุกุกุกุลมีบีไอเชฟปีแต่งกูจ้าเลยไอเชฟปีแต่งอ่ะพักเขียนจะนอนรถบอสดูใจเป็นเพื่อนเราทาร์เลยไอเชฟปีแต่งแบบเชฟไปจะนอนยาวตัวเลยขามาพักเขียนใส่สูงแห่เน่ปลาลูลาลาเล่ลมีไปเลยไอหน้ามาจะนอนในพักเขียนสกามยาจ้าบีจะนอนอุทุ่มเอจิเมลุเพื่อนเราหนีรับว่าจะนอนรอพักเขียนใส่สูงมันติดดอกเล็บยังแก่ไปเลยเนเน่ลีตัวมีเลยขามาน้าก็อดแต่จะรอเล่จีบีเต็มจีไปเลย พักเขียนมาอู่เก่าหนึ่งเดียร์จีเนเล่หนีไปเลยจนว่าตั้งแต่กูชาทาวีป่วยทุเสพักเขียนอัตเต็กงตัวไปเลยไอ้หน้ามาพักเขียนเล่ากูชาทาแค่บีจวนเรียกอบเจวีลู่เรือขอแค่รับว่าพักเขียนนี่มาเป็นตัวมันไม่ใช่บ่เป็นนี่เนี่ยมาแต่ยาเรสระกูลมาพยอนไหนพักเขียนก็ลุ้นเจ้าลูกเขียนมันยาเป็นแม่เลี้ยงตัวไม่ใช่บ่จะเป็นจนว่าเราไม่ตีหรอไอ้เจ้ามาเป็นเลยก็เสียสีไปเลยไม่ตีมีพักเขียนก็พามยาผ่าตัวไหนตีเดเลย ก็ยาวกันเนี่ยสูสกาลิงอาคงพิจารณาจ้าไปเลยบางมารอน้ำเลยบ่าวขอรักกันลาลาบาสุลาพิจารณาจ้าเลยไม่เอาไปลุ่ยได้เบิกเอาเลยมาเก้าเจ้าบ่าวตัวอยู่ตัวเดิมพิจารณาลุ่ยเช่นมาเลยไม่รู้ยามาขอรักกันลาไม่เอาสิละอันนี้นี่ไทยน้ำสีบ่าวที่ข้าจะเลี้ยมาคงตียาวเนี่ยขอรักกันลาเนี่ยเอาตัวลาผู้บ่าวเลยไม่พินเนี่ยตัวเนี่ยสกามยาผู้ละไม่เอาผู้บ่าวจะน้องมาพิจารณา ไม่เป็นในเมเนสกามยาจาระบาจังเลยจะน้องมาพิจารณาไหมจ้าไหมมาพิจารณาอยู่ใช่ไม่ที่มูนีรบามมั่งใส่ที่กูกูกูสุราเมเนเมเป็นเชฟปีเรคอแต่เฮาละเฮาไปเลยไม่เป็นยาวลามันไม่ตีตีเป็นเนเมเป็นกับเป็นเนจ้าเมโกเชฟปีคอยอะไรเลยจะน้องมาพิจารณาเจ้าไหมไม่เป็นโอเดนจ้าลูกไม่เป็นเปลี่ยนอะไรใช่ไหมไม่ติงอาเซียปาจะคุ้มมันไม่เป็นตัวยาวละเนี่ยเขียนปอมาว่าจะได้จะคุ้มยังไงมีแต่ลูกเทมีไปเลย พักเหงาป่วยทุยามาจะแพ้เปลี่ยนท่าละเลยข้าจะรอมาทุยารอบ่เมื่อใส่เทมาบาดเทนอะไรป่าวลุลุเอาไม่ได้เว้ยตีชาร์ร็อบบอยู่ไหนจะนอนเลยทูบูนีดาวอู่อันหลังเนี่ยเป็นเล่าวิ่งอะไรอันดาวเนี่ยเสล่าวิ่งไม่เทมาเลยแต่ยาวยาวลายอยู่ไม่มีผู้เก่าเนี่ยเผาละจะนอนจ่อใครนีดาวอู่ไม่มีมาเลยจากการรถท่านามาที่อาเขียนยัดสุดเจ็ดเดือบเจ็บไปจะนอนเอริเอสิกันจะดีกว่าพัชยาเบียนามาอุสันชากาเป็นเนี่ยเลยข้ามยาไปรู้ตัวบอยาเล่ลุ
ทวีลงนี่เทมาเย่วาดาดาโดคอโดกาลาโรสุราทวีลงนี่เวเทมาเร่เฮาไหนบ้ามล่ะเปียตรุตาพาสกาเปียเร่เจ้าเช่นฤกูปะไลกะโยชงกะโยตะนาละออตะคุกุจัมปันบีทวีมะเปียวเช่นเนลูเดียวกะคอโดโรวาดาดาโรกูเจเจซีซีทวีเปียวตะปะมะล่ะขะมยาโรสินเช่นปองอะเลลูเดียวกูอะคุเช่เช่นไสกุมิชิเร่ปองเม ตัวโดจาตึกเปียวมาไสกุชิเรปองเวกัมมากัมมาซินซาโลผิดไนปามล่ะเปียฮอเปียวๆสุสุเนโฮชิกะหยอกปินละยัวแมดเตจโนรัวตะจีนไอ้กูหยอกเตะคามาฐานะอုပ်บ้าจาเนตะจีโดอะคันเตตุ่ยเมียบาเรอุบาจามาชังกงมโยอะเนซงดอกจีอูซันชาซ้ายยอกลาเรอะจองโกตีเรตั่วจองตีเรเลขณะเนคยีอูจูปิ่วบาเรอุบาจามานักขันมวยกะกอกเนคัตตะตุ่ยชิเรลูเตียวผิดเตตั่วจองโล ชัวร์ตาเรียนเมียซีมาอดอคั่นญาบีเม้หันปาตูเจียวผิดปาไล่เมจโนรัวอรอตะจีอะเปลี่ยนเส้นชาเรละเพ่เยชูเนบิสกุมอเนงเหงโกซาตอกปี้เยเฉิงมาเบอุบาจากะเนนตะทาชูชูเนเสียยอกลาไล่เมโลมะตั้งญุกะเปาะชาเรเสียเยเสียตะดินจายาพูลีโรเสียวาตนาติปีมโลเสียจี้เจนาจี้อะออจโนอาล้องเปลี่ยนเส้นชาบาเรเสียโลพอยืนซอเนเปาะบาเรโอเคเอริเฉิงมาอู้สันชากะจี้ซุบาคะเหมีย เสียอะไรไม่เลี้ยวจีซูปิ้วเฉินโลตาลายอะราเมียวเล่นเสียไม่ชิบูสุราโรตีปีด้านนี่มาเวดีมูมาโมบองกะตะจาเมจีเซนลาปีส่งตอกไปแม่เลยเตียคันกะลุพูยาแลไม่ชิบูโลจโนกะมัดตัยญ่อเปียวบาเรจายแม่เม็งเลียกอไล่จองตุกะเลสุรตอกะยาซูอုပ်สกาลอกโกน้ามะหวนไปบูบอเสียเยเสียอูไม่จีญูโลเปียวราโรมะหอบบาเสียไออซวนโลเลจโนชี้ม้วนมาเรอวีกะกระโดดหนีบาเย ดาวิเมดิมุมาโรอาจารย์ทุละเมลุมะเทมาวเสียวุจิเดนจีไลจีปีเปียยงชิมาเวเฉมาเยฮอเปียวเปียวสุสุเนมะตัยญูยอกลาบาบีไอเฉิงมายุยอลอนเตียชอมอลับบาบีจะเป็งโกเพซีจูริเนมะคุติโอซีหนาวิเนกะโปกุยูวุซินชาเรเมงลีเตียวหาเมมารุเยชวนจินชั่นจินตะโบกุเพชายเนมหาเตียอมูยาเนไอโบกุตะลาบีรออู้สันชาวขอบี ကျွန်တော်တို့နှစ်ယောက်ကိုကြည့်နေတာပါအဲ့ဒီနောက်မှာဥဆန်ရှာကနဖူးမှာကပီးထူးထားတယ်လို့မျိုးပဲထင်ရှားသူဖြစ်တဲ့အတိုင်းမင်္ဂလာချက်ချင်းပဲဘယ်သူကဥဆန်ရှာဖြစ်တာကိုသိတဲ့အတွက်ဥဆန်ရှာကိုစိုက်ကြည့်တော့ကျမမာလိုက်လို့လိုက်လာတဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်ကိုသိန်းညွာဘယ်နည်းနဲ့မှသူ့ဖေကိုမဆိုးထားနဲ့ဘသူကိုမှတက်ရက်တဲ့လူတယောက်မဟုတ်ဘူးဆိုတာကျမကတက်အပ်သေးချာသ
ှိပဲစိတ်ချစီလိုပါတယ်။ထင်အောင်ထင်မှားဖြစ်စရာချက်တွေတွေ့ရပေမဲ့လည်းမဟုတ်နိုင်ဘူးလို့စိတ်ချပြီးစုံတော့ရရင်မြ мян ပေါ်ပေါက်နိုင်လိမ့်မယ်လို့ကျမကတော့ယုံကြည်တယ်။ဒီဟာလည်းပြောချင်လို့ဦးဆက်ရှာကိုလည်းကိုရိုက်ကျေးဇူးတင်စကားပြောချင်လို့ကျမလာခဲ့တာဖြစ်ပါရဲ့ရှက်။အမှန်တိုင်းပေါ်ပေါက်အောင်ရှင်းလင်းနိုင်ကောင်းပါရဲ့လား။ကျုပ်ကတော့တက်နိုင်တဲ့များစူးစားပါမယ်မသိညွန့်စိတ်ချပါ။ဦးဆက်ရှာလည်းဒီအမှုအကြောင်းတိတန်တလောင်းတိရပြီပေါ့ပြောစမ်းပါရှင်မျောလင့်စရာတွေလည်းရှိပါသလားဦးဇန်ရှာစိတ်ထဲမှာကိုတန်းညွတ်တတ်တာမဟုတ်နိုင်ဘူးလို့မချင်းဘူးလားမေးပြစီရှင်သူတတ်တာမဟုတ်ဘူးလို့ထင်စရာအချက်တွေလည်းရှိပါတယ်ကဲဘယ်နဲ့ရှိစဌာနအုပ်ကြီးရှင်းအထင်နဲ့ကွာမနေဘူးလားဒါဖြင့်ကျမအားကိုးတာပဲဘယ်နဲ့ရှိစီလဲဦးဇန်ရှာကအခုမှရောက်တဲ့လူကျွန်တော်အားဒီမှာအဆအဆုံးစစ်စီရဲ့လူဘယ်သူစကားကမှန်နိုင်မလဲဘသူကဘာပြောပြောဦးဆန်ရှာကမှန်ရမယ်ကျမယုံကြည်တယ်သူတို့သားဖာရင်ဖြစ်တဲ့အကြောင်းကိုဖွင့်မပြောတာလဲကျမနဲ့ပတ်သက်နေလို့ရှင့်ကျမရှက်မှာဆိုလို့ဒီလိုဟာတောင်ဒီအမှုအနာခံပြီးဇွမျိုးနေဖို့ရတဲ့လူကြောင်ဟာသူ့အဖေကိုသူတတ်တယ်ဆိုလို့ဟုတ်နိုင်ပါမလားရှင့်မသိညွတ်နဲ့ဘလို့ပတ်သက်ပုံလဲကွယ်ဝဲနေရမယ့်အခါလဲမဟုတ်ပါဘူးရှင့်ကျမဖွင့်ပြောပါတော့မယ်ကိုတန်းချိုးရဲ့အဖေဦးတုပ်ဘွားကသူ့သားကိုကျမနဲ့ယူစေချင်တာသူနဲ့ကျမနဲ့ကငငယ်လေးတည်းကလည်းပင်ဖက်ကြီးလာခဲ့တော့ဦးတန်းထွန်းကကျမကိုနမလေးအရင်လိုပဲသဘောထားနိုင်တဲ့ကျမရဲ့ဒါနဲ့ပဲသူတို့သားအဖကတည်းကချက်ပဲအခုတခါလဲဒီအကြောင်းနဲ့ပဲတူတာပဲမသိညော့အဖေကရောဘလို့သဘောထားပုံရလဲအဖေကတော့သဘောမတူပါဘူးရှင့်အလကားဒီလူကြီးသူ့ဟာသူတယောက်တည်းစိတ်ကူးရင်နေတာနဲ့တူပါတယ်အဲ့ဒီခါမှာဦးဆန်းရှာလဲသူ့ရဲ့စူးရှာနဲ့နေတဲ့အကြည့်မျိုးနဲ့မသိညော့ကိုတစ်ချက်လမ်းပြီးကြည့်လိုက်တော့မသိညွတ်မှာရှိန်ကနေမျက်နှာပူသွားတဲ့လက္ခဏာနဲ့နီးမြန်းသွားပါတယ်။ကျေးဇူးတင်ပါတယ်။မ
မင်းကလေးရဲ့အဖေကိုမနေ့ပြန်လောက်ကြုံတွေ့နိုင်ပါလားဘယ်နဲ့ကြောက်ရှာဝင်လဲအော်မကြသေးပဲဟိုဥတုပ်ပေါ်တည်ပြီးခရေကဖဖေကလည်းသွေးပြက်တလို့လို့ဖြစ်ပြီးဘုံဘုံလဲပါတယ်ဆရာဝန်နဲ့ကုနေရတယ်သူတို့ချင်းကတယောက်ကိုတယောက်တိတ်အရင်လှုပ်ကြတဲ့ဟာကိုပဟောင်းဖော်ဟောင်းကိုဘယ်အရက်မှတွေ့ဘူးကြရလဲရွှေဘုံနေမဲ့မှလို့ချင်တယ်တကယ်လို့မောင်တန်ချွန်ထွက်ဆိုတဲ့အတိုင်းအဟောအမန်ဖြစ်ခဲ့မင်းဆိုရင်တော့သူရဲ့ဖခင်နဲ့ခွဲခွာတဲ့အချိန်နဲ့အော်တန်ကြားပြီးပြင်ပြေးလာတဲ့အချိန်တွင်မှာကြောက်ခမန်းလိလိဘလို့အချင်းအရာမျိုးတွေဖြစ်ပွားသွားတာလဲဇယဝင်ရဲ့အစိတ်ခံချက်ကိုဖတ်ကြည့်တဲ့အခါမှာဥကောင်းရဲ့နောက်ပိုင်းလက်ဝဲဘက်မှာအသွားမရှိတဲ့လက်နဲ့မျိုးနဲ့ခိုင်မိတဲ့လက္ခဏာနဲ့ကွဲကြည့်နေတယ်လို့လဲဆိုတာကိုတွေ့ရပါတယ်အဲ့ဒီဒဏ်ရာမျိုးမှာနောက်ကနေပြီးရိုက်တာဖြစ်တယ်လို့လဲထင်ရှားပါတယ်မောင်တန်းထုံးမှာသူရဲ့ဖခင်နဲ့ရင်ဖြစ်နေတဲ့အချိန်မှာမျက်နှာချင်းဆိုင်ရှိနေတဲ့အတွက်ကြောင့်မလို့အဲ့ဒီချက်ကိုမောက်တန်းချွအဖို့မျောလင့်ပွဲရရှိနေတာပါ။ဂျိုင်မဲအစိုးရရှိနေဦးတုပ်ပေါ်ရုတ်တရက်နောက်ကိုလှဲ့တဲ့အခိုက်မှာရိုက်လိုက်တာဖြစ်လိမ့်မယ်လို့ပြောဆိုတာတော့ဒါတော့မှန်ကန်နိုင်ပါလိမ့်မယ်။ဒါအပြင်ခေါ်တော်ကလားဆိုတာစကားကဘာအဓိပ္ပာယ်ရှိရလဲ။ဦးတုပ်ပေါ်ကငန်းဖန်းတဲ့အတွက်ကြောင့်မလို့ခရောင်ကရန်ပြောတာတော့မဖြစ်နိုင်ပါဘူး။ရုတ်တရက်ဒဏ်ရာပြင်းထန်တဲ့တည်ဆုံသွားတဲ့ငန်းဖန်းသည်လို့လည်းမရှိနိုင်ပါဘူး။အဲ့စကားကမိမိကိုဘသူပဲဝါရိုက်သွားတယ်လို့ပြောပြဖို့ကြိုးစားဟန်တူပါတယ်။အဲ့လိုဖြစ်ခဲ့ရင်ဘာစကားကိုပြောလိုက်ရင်ပြစ်တန်ရလေတလဲဆိုတာအမျိုးမျိုးအဖို့ဖို့ကျွန်တော်တွေးမိပါတယ်။ဒါပေမဲ့ဒီနဲ့လောက်တဲ့စကားကိုစဉ်းစားလို့မရနိုင်။ဒါအပြင်ဝါတတာအရာဝတ္ထုတစ်ခုဆိုတာကအေကံမှန်ဖြစ်ခဲ့မယ်ဆိုရင်တော့တတ်တတ်သူကသစုံတစ်ခုကိုကြံရင့်နေဟန်တူပါတယ်။ဒါပေမဲ့လည်းမောက်တန်ချုံနဲ့အဲ့လောက်နီးကပ်နေတဲ့သူကိုစပန်ပြေပြောမှရှူဝတ်ချင်တာဟာအတော်ရင်ရင်နဲ့သူကြောက်ဖြစ်ပါလိမ့်မယ်။ဒါအပြင်အဲ့ဒီအရာဝတ္ထုမှာလူတိုင်းအိမ်တိုင်းမှာမရှိနိုင်တဲ့အတော်ထင်ရှားတဲ့အရာဝတ္ထုတစ်ခုဖြစ်ရမယ်။ဒါကြောင့်လဲဒီအမှုလောက်အရင်စွပ်ပြီးပြေယူရတာဖြစ်ပါလိမ့်မယ်။ရှုပ်ထွေးလာတယ်မဟုတ်ဘူးလား။ဥပါကြကမောက်တန်းထုတ်ကိုစွတ်ဆွဲတာကိုအဆိုးမဆိုသေးပါဘူး။ဒါပေမဲ့ကျွန်တော်အဖို့မှာတော့ဦးဆန်ရှိုင်းအစွမ်းကိုယုံကြည်ပြီးသူကြောက်ဖြစ်တဲ့အတွက်ကြောင့်မလို့သူရဲ့အယူဆမှန်လိမ့်မယ်လို့စိတ်ချစွာနဲ့စဉ်းစားချက်တွေကိုအဆုံးသတ်လိုက်ပါတယ်။ဦးဇန်ရှာပြန်လာတဲ့အခါမှာဥပကြမှာဌာနမှာကျင်းရင်နေခဲ့တဲ့အတွက်ကြောင့်မလို့ပါမလားပေါ့။တတ်တဲ့နေရာသွားဖို့အလုပ်ကိုမနေ့ဖြန်ထိအောင်ဆိုင်ထားအောင်ပါပဲ။ခမားတို့တည်းအတိုင်းကျောက်ဝါသနာကစစ်စစ်ဆက်ဆက်တည်တည်ကြကြကြည့်ရမှဖြစ်တယ်ဆိုတော့ဒီကနေ့ခေါင်းရှုပ်သေးလို့မလုပ်နိုင်သေးဘူး။မနေ့ဖြန်မနေ့ကျမှပဲသွားကြည့်ကြစို့။တီတော်တွေးလဲမိုးအရင်ကောင်းတယ်။အဲ့ဒီအချိန်မှာမောက်တန်းထွန်းနဲ့တွေ့ခဲ့ပါတယ်။ဘာများထပ်ပြီးတည်ရသေးတယ်လဲဘာမှမထူးပါဘူးတကာကတော့တက်တဲ့လူကိုဒီတငယ်တည်ရနေဖုံးထားလေသလားလို့ကျုပ်ကတော့တွေးမိသေးတယ်အခုတော့ဖြစ်သူမတည်ကြအောင်ဆိုတော့ကိုကျုပ်တည်တည်ချာချာတည်ခဲ့ရပြီဒီတငယ်ကလူပုံကလေးကတော့တနာကမာပဲညံဘက်ကတော့ထက်မြက်လှဟန်မရှိဘူးဒါပေမဲ့စိတ်နှလုံးတော့ကောင်းပုံရပါတယ်မသိညွလို့မိန်းကလေးကို "तू ကမကြိုက်နိုင်ဘူး"ဆိုပုံထောက်မယ်ဆိုလို့ရှင်တော့မျက်စိတကြီးလွဲနေတဲ့တငယ်နဲ့တူပါတယ်ဟာဒီเจ้าကတော့တော်တော်ကိုခွာကြတာပဲ။တငယ်ကမသိညွတ်ကိုကြိုက်ထားလိုက်တာမှယူမတက်ပဲ။ဒါပေမဲ့လွန်ခဲ့တဲ့နှစ်နှစ်လောက်ကျုံကအိမ်ကနေထွက်ပြေးပြီးတန်ကောင်ကဘတ်စကော့ကုမ္ပဏီတစ်ခုမှာလူချမ်းဘက်ကရုပ်ဖြတ်ပြီးတော့မှဝင်လောက်ခဲ့တုန်းကဘတ်စကော့မိမချမ်းတယောက်နဲ့ညာခဲ့ဘူးတယ်လို့ဆိုပါတယ်။ဒီเจ้าကိုဘယ်သူမှမသိကြပါဘူး။တနေ့ကရန်ကုန်သွားတယ်ဆိုတာလဲမိမစီကိုသွားတာပါ။ခမရစဉ်းစားကြည့်တော့လေမိမကြီးလဲကွာလို့မရမသိညွတ်ကိုသူ့စိတ်ထဲကနေကြိုက်လိုက်တာကလည်းသေးလူမတက်ဒီထဲမှာမသိညွတ်ကိုမယူရကောင်းလားဆိုပြီးတော့မှသူ့ဖေကြီးကကျိန်လိုက်တာလေခဏခဏငနေကိုတိတ်ပြီးပြားများနေတာပဲရန်ကုန်ကမိမကြီးကလည်းသူ့ဖေဟာစားနိုင်တောက်နိုင်နေဆိုတာသိလို့တဒဲနဲ့နဲ့တွေ့တာတာပါပဲဒီထဲမှာသူ့ဖေကဟိုနေ့ကကျိန်လေးတော့စိတ်ပြက်ပြက်နဲ့ဖြစ်ချင်ရဖြစ်ဆိုပြီးတော့လက်မြောက်လိုက်မိသေးတယ်ထိုးမလို့ကျိန်မလို့ရွှေတော့မဟုတ်ရပါဘူးဗျာဒါပေမဲ့ငနဲ့မှာဝန်းနေစရာတွေထဲမှာဝန်းသားစရာတခုတွေ့ရတယ်။စူစမ်းပါအောင်ရန်ကုန်ကမိမကြီးကသူ့ရဲ့အမှုကြောင့်ကြတော့ကျူးပီးခံရတော့မှာပဲလို့အောက်မိပြီးတော့မှသူနဲ့တစုံတရာမပတ်သက်ကြောင်းသူ့မှာကလားလေကြီးရှိကြောင်းကလားကြီးဘင်္ဂလားရှ်ပြန်လာပြီးဖြစ်တဲ့အတွက်သူနဲ့ကင်းရှင်းချောင်းကိုစာရေးပြီးထည့်လိုက်တဲ့ကိုလူကဒီစာကိုကြုတ်ပြပြီးဒီအမှုဖြစ်ရတာခက်ကကောက်ရှိပြီးသေးတော့တယ်ဆရာရဲ့အလိုကြီးပြီးတော့မှပြုံးပြောလိုက်ပါတယ်ဒါနဲ့ပဲနေပါအောင်ဗျဥတုပ်ပေါ်ကိုသူမတက်ဘူးဆိုရင်ဘယ်နည်းနဲ့တည်ပါလဲခမားစဉ်းစားဖို့အချက်နှစ်ခုကြုံညွန်လိုက်မယ်ပထမတစ်ချက်ကတော့ဥတုပ်ပေါ်ဟာတာတုကံမှာတရားရောင်နဲ့တွေ့ဖို့ချိန်ထားတာမှန်တယ်ဒါပေမဲ့သူ့သားနဲ့ချိန်တာမဟုတ်ဘာလို့လဲဆိုတော့သူ့သားအိမ်မှာမရှိဘူးဆိုတာဥတုပ်ပေါ်သိတယ်ဒုတိယချက်ကတော့ဥတုပ်ပေါ်ဟာ
သူသားပြန်လာမှမတိရသေးပဲနဲ့တကူကူကူမီလို့ခေါ်နေတယ်။ဒီမှုမှာဒီအချက်နှစ်ချက်ကအရေးကြီးဆုံးပဲကုန်သိမ့်မော်ရဲ့ဒီနှစ်ချက်ကိုအနုလုံပဏိလုံပြန်လည်မွေးနောက်ပြောင်းမှခမားစဉ်းစားကြည့်ပြီးတော့နောက်တနေ့နနေ့စစောမှာဥပကြားရောက်လာတော့ကျွန်တော်တို့သုံးယောက်ဟာတကြီးအိမ်ကနေထွက်လာကြပါတယ်။လက်ခီးမှာဥပကြားကဒါနဲ့ဆရာမသိညွေဖခင်မြေပိုင်ရှင်ဦးသိန်းဆန်ကြီးရောဂါတူးလို့ဆရာဝန်တွေလက်လျှော့ကုန်ရပြီတဲ့အလိုဝန်းနေတဲ့တန်နဲ့ပြောပါရယ်တော်တော်အသက်ကြီးပြီလား60လောက်ရှိပြီလူကြီးကတရှန်ရှောင်းမမာနေတာကြပြီဒီထဲမှာသူမိတ်ဆွေတယောက်ပြက်စီးသွားတော့သူစိတ်ထဲမှာခြောက်ခြားသွားတယ်ထင်ပါတယ်သူတို့နှစ်ယောက်ကဘလောက်ခင်မင်ကြလဲဆိုတာလဲမြေအေက50လောက်ကိုလက်ထောက်ခတပြားမှမရှိဘဲနဲ့ကြီးရှုထားတာလေဟုတ်လားဒါရီမကသေးဘူးဒီပြင်လဲအနေနဲ့နဲ့ကြီးရှုသေးဆိုပဲလူတိုင်းကသူတို့ကိုချီးကျူးနေကြတာပဲအခုကာလမှာဒီလိုမိတ်ဆွေမျိုးပဲမှမမကြရဘူးတဲ့ဒါနဲ့ခင်ဗျားတို့တခုစဉ်းစားမိကြဘူးလားဦးတုပ်ဘောဟာဦးသိမ့်ဆန်ရဲ့ကြီးစုခံကြီးစုစားလဲဖြစ်သေးရဲ့မသိညွန့်ကမြေပိုင်ရှင်ကြီးတယောက်ရဲ့တူတီသောသမီးကလေးဖြစ်လို့မို့တထင်းမလောင်ကလေးတယောက်တည်းဖြစ်သေးရဲ့အဲ့ရနေစပြီးဦးတုပ်ဘောကသူ့သားကိုမသိညွန့်နဲ့ရှူဖို့တိုက်တွန်းနေပုံကသူပြောရင်ပြီးရတော့မှလို့ပပိုင်နိုင်နိုင်ကြီးမကြလုံးဘူးလားဒီထဲမှာဦးသိန်းဆန်ကိုရိုင်းကသဘောမတူဘူးလို့မသိညွန့်ပြောလို့တတိယပြန်တော့ပိုပြောမှအံ့ဩဖို့မကောင်းလားအဖေလုပ်တဲ့လူတလောကလုံးကသဘောမတူနိုင်ပါဘူးလို့ဆိုပါရင်နဲ့ဦးတော်ဘော့ကြီးကသူ့သားကိုကြက်ကလေးငှက်ကလေးတောင်းယူတာမျိုးလို့တောင်းယူဖို့တိုက်တွန်းနားချနေပုံကတစိမ့်မလွန်လုံးဘူးလားလုံလုံးတလားမလုံလုံးတလားဆိုတော့ကျွန်တော်တို့အလုပ်မဟုတ်ပါကျွန်တော်တို့အလုပ်ကမှန်ပါတယ်တက်တက်လူပေါ်အောင်စုံထောက်ဖို့ပါပဲဘာမှစုံထောက်နေဖို့မလိုဆရာမောင်တန်းထွန်းတက်တာအမှန်ပါပဲဆရာသာမသိညွတ်ကျင်းနဲ့အောင်ကွေကွေကွက်ကောက်လိုက်ပြီးတော့ကျွန်တော်တို့ကတော့တန်တန်ပဲလိုက်တော့မယ်ဦးဆန်ရှာကပြုံးစည်းစည်းမျက်နှာချနဲ့ဥပကြားကိုကြည့်ပေးမဲ့လဲဘလို့မှပြန်မပြောတော့ပဲစီးတံကိုပဲဖွာရင်းနဲ့လိုက်လာပါတယ်ဟိုးရှိကနဆောင်ပြအိမ်ရာဦးတော့ဘော့အိမ်ပဲဥပကြားကပြောပြတဲ့အတွက်လမ်းကြီးလိုက်တဲ့အခါမှာတောမသာအိမ်ထုံးစံအတိုင်းကစားဝိုင်းကအိမ်ပြက်ထားတဲ့လူတစုနဲ့ချက်ပြုတ်ကျုံလုံးနေကြတဲ့လူတွေကိုတွေ့မြင်ရပါတယ်။အိမ်ပေါ့ကိုရောက်တဲ့အခါမှာဦးဆန်ရှာကစင်ရင်ကားတစ်ယောက်ကိုခေါ်ပြောမှကွယ်လွန်သူဦးတုပ်ပေါ်ရဲ့ဘုံပိုင်ရီဖက်နှက်ဟောင်းနဲ့မောက်တန်းထွန်းရဲ့ဟက်ရှူဟောင်းတရံကိုတောင်းယူပြီးတော့အနံပြက်အလားစသဖြင့်ပေါ့နော်၄၅၆နေရာကိုတိုင်းထွာမှတ်သားနေပါတယ်။အဲ့နောက်မှာကျွန်တော်တို့ကတာတုကံကိုစက်ပြောင်းမှသွားကြတယ်။ဦးဆန်ရှာမှာရေကံရောက်တော့မြက်ခင်းပေါ်မှာခြေရာကောက်မိတာနဲ့တပြိုင်နဲ့သူ့ရဲ့အမူအရာမှာတခါတည်းပြောင်းလဲသွားပါတယ်။အိမ်မှာနေတဲ့ချိန်တုန်းကပက်လက်ကလချိုင်ပေါ်မှာစေးတံကိုခဲနဲ့အမှုအကြောင်းကိုစိတ်ကူးတွေးတောနေတဲ့ဦးဆန်ရှာကိုသာမြင်ရဖူးတာတော့အမှုနဲ့ပတ်သက်ပြီးခြေရာကောက်နေတဲ့ဦးဆန်ရှာကိုမြင်ရတဲ့အခါမှာမမိကောင်းမှမမိကြပါလိမ့်မယ်။ဒီခါမျိုးမှာဦးဆန်ရှာကနှာခေါင်းပွားပွားအကျော်ပြပြိုင်ထပြောင်းမှဆူရှနေတဲ့မျက်လုံးတွေနဲ့စိတ်အာယုံစူးစိုက်ပြီးရှစ်တိုးနောက်ညင်နားတဆွင်းဆွင်းနဲ့ကုန်းချီတခါမောက်ချီတလဲစောင်းငဲ့နေတဲ့ဥကောင်းနဲ့အီမထိုမလူလာတုံ့ပြန်ရှိနေရတွေကိုယုံနဲ့ခံပြီးလိုက်နေတဲ့ခွေးသမင်ကြီးနဲ့ကျူလာပါတယ်။အဲဒီခါမျိုးမှာသူ့ကိုစကားလေးတစ်ခွန်းလောက်ပြောမိရင်မကြားဟန်ပြုတ်ပြီးမှနေတာပဲဖြစ်ဖြစ်စိတ်တူပြီးမှငေါလိုက်တာပဲဖြစ်ဖြစ်ပြုတ်မှုလေးရှိပါတယ်။ဒီကပက်လည်းမမြေကြီးရတော့ခက်ဆက်ဆိုင်ရှိနေတဲ့အတွက်မြက်ခင်းပေါ်မှာပဲဖြစ်ဖြစ်လူသွားလန်ကလေးပေါ်မှာပဲဖြစ်ဖြစ်ခြေရာတွေနဲ့ရှုပ်ထွေးနေတာပါဦးဆန်ရှာလည်းတခါတလေမှတုတ်တုတ်သွားပြီးတခါတလေမှရက်တက်သွားတယ်တခါတလေမှရေကန်ကနေခွာထွက်ပြီးတောကလေးတဲ့ကိုခွေပြင်းလိုက်သွားနေတာပါကျွန်တော်မှာတော့ဦးဆန်ရှာရဲ့အပြုအမူမှန်တမျှအတိတ်ပဲရှိမယ်လို့သိတဲ့အတွက်ကြောင့်မလို့စိတ်ဝင်တစားနဲ့စောင့်ကြည့်နေတာပါတာတုကံမှာ guide 30ခန့်ကျဲဝန်းပြီးကြပင်တွေနဲ့ဖုံးအောင်လဲရှိနေတဲ့အဲ့ဒီပတ်လည်မှာခြေလဲ20လောက်ကျေဝန်းတဲ့မြက်ခင်းမှာမြက်ခင်းတွေဝန်းရပြီးမြက်ခင်းအစုံမှာတော့တစ်ပင်ကလေးတွေပေါက်နေတဲ့အတွက်တောကလေးဖြစ်နေပါတယ်။ဥပကြားလည်းအလောင်းတွေ့တဲ့နေရာကိုကျွန်တော်တို့ပြတ်တာတော့ရေကြီးမှာတော်တော်လေးကိုပြော့တဲ့အတွက်ကြောင့်မလို့ဥတုပ်ပေါ်လဲကြတဲ့နေရာကိုထင်ရှားစွာမြင်နေရပါတယ်။ဦးဆန်ရှာကတော့ကျွန်တော်တို့မြင်တာချက်အများကြီးပိုပြီးမြင်တဲ့အတွက်ကြောင့်မလို့သူ့ရဲ့မျက်နှာချအဖြစ်ကျွန်တော်သိပါတယ်။ဦးဆန်ရှာကအလောင်းတွေ့ရဲ့နေရာမှာပပက်လည်လည်းခတ်တုံလျှောက်သွားပြီးတော့ဥပကြားဘက်ကိုရုတ်တရက်လက်ပြီးခမားရေကန်ထဲကိုဘာလို့ဆင်းရတာလဲလို့မေးလိုက်ပါတယ်။ဘာများတွေ့ရမှာလဲလို့ရေကန်ထဲမှွေရှာကြည့်တာပဲ။ဒါနဲ့ဘယ်နဲ့လှုပ်ပြီးသိ။အိုး
အမေအမြဲမထူဆန်းပါနဲ့ဗျာအချိန်မရှိသေးဘူးခွင်ခွင်ကြီးဖြစ်နေတဲ့ခမညာဘယ်ချီယာကြီးကနေရာတကာတိုင်းနှံ့နေတာပဲဟောဟိုအရေးဆက်မှာပျောက်သွားတယ်ခမရတို့တွေကနွားရိုင်းအုပ်ကြီးရိုက်ချောင်းလိုက်တာလို့နေရာတကာရှောက်ပြီးအောင်မှနင်းချင်မထားခင်ကကျုံလာကြည့်လိုက်ရင်ဘလောက်များလွယ်မလဲလို့ဟောတာရွာသားတွေဝိုင်းလာပြီးအလောင်းကိုဝိုင်းကြည့်နေကြတဲ့ခြေရာတွေပဲဒါနဲ့ဒီထဲမှာ၃ချိန်၃ခေါက်ရှောက်နေတဲ့ခြေရာတခုကတော်တော်ချင်းရှာတယ်လို့ပြောပြီးဦးစန်းရှာကမျက်ခင်းပေါ်မှာအလျာမောက်ရင်းနဲ့ခပိုက်ဆောင်မန်ဘလူးကလေးနဲ့တည်တည်ချာချာကြည့်နေတာပါအဲ့နောက်မှာတယောက်ထင်းစိတ်ကူးရင်းနဲ့စကားပြောနေတဲ့တန်မျိုးဒီဟာမောက်တန်းထွန်းရဲ့ခြေရာပဲနှစ်ခေါက်ဟာကဖြည်းဖြည်းရှောက်တယ်တစ်ခေါက်ကတော့ပြေးလာတဲ့ခြေရာဖနောက်ရကကောင်းမထင်ပဲဒီဖနှက်ဦးရတွေကြီးပဲတိတ်ထင်နေတာဒီဟာတွေကိုထောက်ချာဖြစ်ဆိုလို့ရှင်တော့သူစကားမှန်တယ်လို့ယူဆလို့ရတယ်။ဟောတာဥတုပ်ပေါ့စကြရှောက်ချတဲ့ခြေရပဲ။အလို့ဒီဟာဘာလဲ။အော်တိပီတိပီ။တနက်တင်ကိုမြေကြီးပေါ်မှာထောက်ချတဲ့ရပဲ။အဖေစကားကိုသားကရက်ပြီးနားချောင်နေရနဲ့တူပါတယ်။အလို့အလို့လို့ဒီဟာတွေကဘာတွေပါလဲ။ကြားပါစက်ဖနှက်ကြီးနဲ့ခြေဖျားထောက်ပြီးလာတဲ့ခြေရတွေပါလား။တော်တော်ပြည့်ကျဲတဲ့ခြေရပဲ။ဟောဒီမှာလာတယ်။ဟောဒီမှာပြန်သွားတယ်။ဟောဒီမှာပြန်လာတယ်။哦တီပီတီပီပါဝါကြနေလို့ပြန်လာရသေးတာကိုကဲသူပြရလာလဲဆိုကြည်စမ်းရအောင်လို့ပြောဆိုပြီးဦးစန်းရှာကခြေရာခင်းနဲ့ကြပြပြလိုက်သွားတော့တောဆက်လေးမှာရှိတဲ့မြောင်ပင်ကြီးတွေပင်အောက်ကိုလျှောက်သွားပါတယ်ဦးစန်းရှာကမြောင်ပင်ကြီးအောက်မှာမောက်လေကြည့်ရင်နဲ့တေးရွက်ချောက်တွေတစ်ကိုင်းချောက်တွေကိုလန်လောပြီးနောက်တနည်းအားနဲ့ညင်မှုတ်တဒန်တူတဲ့အမှုတ်ကလေးတွေကိုချစ်ယူပြီးစားအိတ်လေးတစ်အိတ်ချဲကိုထည့်လိုက်ပါတယ်အဲ့နောက်မှာဦးစန်းရှာကမြောင်ပင်ကြီးကနေတစ်ခေါက်တွေကိုမန်ဘလူးတွေနဲ့တိတိကျကျကြည့်နေတာပါတစ်ပင်ချီကြီးမှတွေ့တဲ့ကြောက်တုံးကြီးတုံးကိုလည်းတိတိကျကျကြည့်ပြီးကောက်ယူလိုက်ခဲ့ပါတယ်အဲ့နောက်မှာတုံးကလေးတစ်လျှောက်ဖြတ်ပြီးလမ်းကိုရောက်အောင်လိုက်သွားတော့အဲ့နေရာမှာခြေရာတွေယောနောသွားဟန်ရှိပါတယ်ဒီအမှုကလေးကတော်တော်စိတ်ဝင်စားဖို့ကောင်းတဲ့အမှုကလေးပဲဒါပေမဲ့တော်တော့ပြီးကြုံတိလိုက်သမျှတိခရပြီးပြန်ကြစို့လက်ခီးမှာဦးစန်းရှာကအရင်ကြောက်တုံးကိုပြပြီးဒီကြောက်တုံးကတမညာကြောက်တုံးမဟုတ်ဘူးဗျဒီမှုမှာတိတ်အရေးကြီးတာပဲလို့ပြောပါတယ်ဘာကြောက်လဲဆရာဦးတုံးဖို့တည်တာဒီလက်နဲ့တေးရရှာတာပဲအရာတွေလည်းမတွေ့ပါလားဆရာအဲ့လိုမယုံကြည်တဲ့မျက်နှာထားနဲ့ကင်ကြည့်ပြီးဥပစာကပြောပါတယ်မရှိဘူးလေဒါဖြစ်ဆရာဘယ်နဲ့တည်ရလဲကြောက်တုံးအောက်မှာမြေပင်တွေပေါက်နေတယ်ဒီကြောက်တုံးကဒီနေရာရောက်တာမကြသေးဘူးဒီကြောက်တုံးထုတ်ယူခဲ့တဲ့နေရာလည်းမတွေ့ရဒဏ်ရာတွေနဲ့သူနဲ့လည်းကြိုက်တယ်ဒီပြင်လက်နဲ့တွေလည်းမတွေ့ရ။ No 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 တက်တဲ့လူอ่ะရော့ဆရာ။အရက်မြင့်မြင့်ဘဲတန်လက်ရတန်ချစ်တော့ထော့ကျူထော့ကျူလမ်းလျှောက်တယ်။ကြားပါဇက်ဖက်နဲ့ခွာကျူကျူစီးတယ်။ပိုးစစ်ပေါ်ဝါပေါထားတယ်။စေးပြင်းလိတ်ကိုစွန့်တန်တက်တောက်တက်တယ်။ဒါပြင်အချက်လက်တွေလည်းရှိပါသေးတယ်။ဒါပေမဲ့ဒီလောက်ဆိုရင်တော့ရှာနိုင်လောက်ပြီလို့ထင်ပါတယ်။ဥပကြမှာအံ့ဩတလို့ဖြစ်သွားပြီးနောက်မဟုတ်နိုင်ဘူးဆိုတဲ့သဘောရှိဟန်နဲ့ရှိမိပါတယ်။တွေးလုံကတော့ကောင်းပါပေးစရာဒါပေမဲ့တရားသူကြီးလုပ်တဲ့လူကတွေးလုံလောက်ကိုလက်မခံဘူးထင်နေဆရာရဲ့ဒါဖြင့်ခုနီနဲ့ကိုအလလုတ်ကြတော့ပေါ့လေကျောက်ကတော့ဒီတညက်နေအလလုတ်ပြီးညနေခင်းလောက်ပြန်တော့မယ်ဘဲ့နဲ့လဲတန်လန်ပြစ်ချတော့မှလားဆရာရဲ့ဘဲဟုတ်မှလဲအာလုတ်ပြရမှာပေါ့ No တရားခံကရောဆရာကျောက်ပြောတဲ့လူပဲအမိနာမနဲ့လုံမပေါ့ဆရာရဲ့ကြွားကလေးစီရွက်လောက်မှဒီလောက်မှခင်ဗျားတို့တွေ့အောင်မရှာနိုင်ဘူးလားပေတဲ့နဲ့ချီကျူးဆူယုံလာနဲ့လိုက်ရှာလို့လူကြီးစရာဖြစ်နေရောပေါ့ဆရာခမရသဘောပဲလေကျုပ်တက်နိုင်တဲ့လောက်ခမရကိုပြောပြပြီးပြော gaigaigai ဒီရပဲခွဲကြစို့ကျုပ်မပြန်ခင်စာရင်းလိုက်အောင်မေကျွန်တော်တို့ဟာတကြီးတို့အယူသွားရောက်ပြီးမနေ့စားစားတောက်ပြီးတော့ဦးစန်းရှာကဆက်ပြီးစိတ်ကူးတွေးတောနေပါတယ်ဦးစန်းရှာရဲ့မျက်နှာချောင်းမှာမဖြစ်စေလိုတဲ့အချင်းအရာမျိုးဖြစ်နေတာကိုတွေ့ရဟန်နဲ့ကြည်ရွှင်ခြင်းမရှိပဲအလွန်တိတ်ဆိတ်နေတာပါနောက်ဆုံးမှာဒီလာစမ်းပြကိုသိမ့်မောင်ကျောက်ကတော့ဘယ်လိုလုပ်ရမယ်မသိအောင်အကြံခက်နေပြီအကြံပေးနိုင်ပြီးစမ်းပါဗျာအဲ့လိုမျိုးစိတ်အဟန့်နဲ့ပြောပါတယ်စိုးစမ်းမောင်ဒီလိုဗျမောင်တန်းချောပြောတဲ့စကားထဲမှာကျောက်အဖို့အရေးကြီးတာနှစ်ချက်ရှိတယ်တစ်ချက်ကဦးတုံးဘောဟာမောင်တန်းချောကိုမမြင်မိတကူကူလို့အချက်ပေးတယ်ဆိုတဲ့ကိစ္စအာမောင်တန်းချောကိုမမြင်ခင်တကူကူလို့အချက်ပေးတဲ့ကိစ္စအချက်ပေးတယ်ဆိုတဲ့ကိစ္စတစ်ချက်ကတော့ဦးတုံးဘောတီခါနီးမှာခေါ်တော့ကလားဆိုလားပြောသွားသေးတယ်ဆိုတဲ့အချက်ပဲဒီနှစ်ချက်ကိုအမှန်ထားပြောမှကျုပ်တို့စဉ်းစားရလိမ့်မယ်
จูกูกูกูอาจารย์กูเข้ามาเป็นลูกยูซาเลยปู่ต้องบอกอาจารย์ปีด่าหาตุตาพูดอยู่แล้วมาเข้าจ้าวนอเทียชาเลยตุตาก็ยังคงมาชี้ตีเรื่องลูกตุ้ปีก็เช่นแม่เนี่ยต้องชี้ตีด่าเลยถ้าจำลูกมาแต่ทุนจ้าตัวร่าไม่ยืนยันเป็นเน่ก็อาลี่อ๋อจ้าตัวเรื่องลูกเลสุยามะปู่ต้องบอกก็ตุ้เชิงทารีลูกกูขอเรื่องตัวบ่เน่จูกูกูกูลูกอาจารย์ปีอยากเลี้ยงยามะที่ลูกอาจารย์ปีนี่มีว่าเป็นเอเยก้าต้องแต่เลสระอันยาสีมาอดุลพี่ช่วยโบเนก้าจุดเด็ดเจลูซูเรตตงเนอเจปินิมิโกถ้าจำลูกอุดโบเนเชิงท่าเรือว่าอันยามานิบุเรลูริอาพี่อาเมโลดูอิสยาชิเรขอรักลาสุรากาโอไอ้ขามาอุสันชากาตุจิอันเดจเซมีได้เสียงท่านีงายันที่ชุดท่าเรมีปงเดลเลกูพี่อาพี่ออกมาเคนีราวามีปงมาจีไดมันมาทุกเทช่วยโบดิสเรย์มีปงพี่โตအရီစီရင်စုနယ်ကလဲခွက်တင်တဲ့အတူတူကျွာရီရဲ့အမိကိုလည်းဖော်ပြပါရှိပါတယ်။ဥဆန်ရှာကတော့ဝဲလက်မြို့နယ်ပိုင်းမှာကြည့်ပြီးတော့ဝဲလက်မြို့ရဲ့တောင်ဘက်မှာတည်ရှိတဲ့ရွာကလေးကိုထောက်ပြရင်းနဲ့ဖတ်စံပြလိုခိုင်းပါတယ်။ကျွန်တော်ကလည်းသူထောက်ပြတဲ့နေရာမှာစလုံးလေးတွေကိုဖတ်လိုက်တယ်။ခေါ်တော်ဆိုတဲ့ရွာနာမည်ကိုတွေ့ရတယ်။ဥတုပ်ပေါ်ပြောတာကခေါ်တော်ဟာဘယ်သူဘယ်ဝါပြောဟန်တူပါရဲ့။သူ့သားကနှစ်စုံနှစ်ဖြားကြားလိုက်ရပြီးခေါ်တော်ကိုขอดอลุ่มแม่ทามีหันตูบิเม่แม่เนเล่ฮอลุลีบยาดีใจไม่ดีมาเบ้ออดูออดาเดก็สวยเนาะเปตูเพ็ดๆดีโลจ้าไล่ยะเยไม่จ้าปูเรขอดอโกรอต้วยมีมาบ่เข้าป่าวจ้าเนจ้าขอดอลุต้วยมาเบ้เล่ก้าวไล่ลีบยาต้วยปองอะเล่พี่รอหมอกแท้ท้องกะวาดาดาลุเปียวจิงโกจอกกะโปสิบบวาลุก้าวเช่ท้องไล่ติตาเปี่ยวลออนี้มาชีเยเน่ตะคอกเปลี่ยนปีอยู่ยะราหาตอตอทินชาเรปิสิမျိုးဖြစ်ရမယ်သမညပဝါအယောင်ဆိုရင်တော့သူရောငါပါရှိနိုင်တဲ့ပစ္စည်းဖြစ်နေတော့ဒီလောက်တောင်စွတ်ပြီးယူမယ်မဟုတ်ပါဒီပဝါတွေ့သွားရင်သူ့ပဝါမှန်လူတိုင်းသိသွားမှာဆိုတော့အရင်စွတ်ပြီးလာယူရနဲ့တူပါတယ်အညာလူကြီးတွေကပိုးစစ်ပဝါအဝါကိုအင်မတန်ပေါင်းလိရှိကြတယ်လေဒါကြောင့်မလို့ကျောက်ကတော့ပိုးစစ်ပဝါလို့ဆိုလိုရတာဖြစ်ပါတယ်ဘယ်နဲ့လဲသဘောကျပါတယ်ဗျာဒီတော့ကျောက်တို့ဘယ်အချိန်ထိရောက်လာပြီလဲရွှေဘို District ဝက်လက်မြို့နယ်ကပိုးစစ်ပါဝါပေါက်တက်တဲ့လူသိပြီလားဟုတ်စားမှန်ပါတယ်ပြီးတော့ဒီကနေ့တာတုကံမှာကြုံတွေ့ခဲ့ရတဲ့အချက်လက်တွေနဲ့ပေါင်းဆက်ပြီးကြည့်လိုက်ပြန်လဲတီချာထက်ပို့ပြီးတီချာမနေလားလီစက်မောင်ခမားဘဲနဲ့လို့သိရလဲကြုံနီးတွေခမားတီချာပြီမဟုတ်လားအရင်မြတ်တာတော့ခြေလန်းကိုတိုင်းကြအဖြစ်သိနိုင်တာဟုတ်ပါပြီခြေထော့ကျူသွားတာရောသူ့ခြေရာတွေကနေရာတိုင်းမှာလေယာဉ်ရာတွေလက်ဝဲခြေရာလောက်မတင်ရှောင်းဘာလို့လဲဆိုတော့ညာဘက်ကိုဖော့နေရလို့ဘာကြောင့်ဖော့နေရလဲဆိုတော့ခြေထော့ကျူးရှောက်ရလို့ပေါ့ဘေးတန်ဆိုတော့ဝဆရာဝန်ထွက်ချက်ကိုလေခင်ဗျာဆရာဝန်ရဲ့ထွက်ချက်ကိုခင်ဗျာတတိပြုမိတယ်ဆိုဟုတ်လားတန်ရနောက်ကနေပြောမှလုံလိုက်ပါရဲ့နဲ့ဦးကောင်းလက်ဝဲဘက်မှာထိသွားတယ်ဆိုမဟုတ်လားခင်ဗျာစဉ်းစားကြည့်လေညာဘက်နဲ့လှုပ်ရင်ညာဘက်မှာထိရမယ်ဘေးဘက်နဲ့လှုပ်ရင်တော့လုံလိုက်လို့သာဘေးဘက်မှာထိနိုင်တာပေါ့ဘသူမဆိုခွန်အားဆိုင်ပြီးရိုက်နေနေရတဲ့အလုံးမှာကိုတန်ရတန်ရပဲလှုပ်လိရှိတာပါဒီတန်ရမှာဘဲဘဲလက်နဲ့လှုပ်တဲ့တန်ရဖြစ်တဲ့အတွက်ဒီလူကိုကျုပ်ကဘဲတန်လို့ဆိုတာတာဖားနှစ်ယောက်စကားပြောနေတုန်းမှာဆက်လိုက်တောင်တောက်နေတဲ့လက္ခဏာရှိတယ်စစ်လိုက်ပြတော့ကျုပ်ကတွေ့သေးရပဲစီးပြအကြောင်းကျုပ်ကတည်တည်ချာချာလိုက်စားချဖို့လေတော့ပြာကိုကြည့်ကြအဖြစ်စီးပြလက်ကိုကျုပ်ကအတက်ဆူနိုင်တယ်ပြာကိုတွေ့ပြီးတဲ့နောက်မှာကျုပ်တို့လိုက်ရှာပြန်တော့လေတပင်းမြည်ရင်နားမှာစေပြေလိုက်တူကိုတော့ကြုတ်တွေ့သေးရပဲ။ဒါဆိုတော့ဆက်လိုက်တွေ့ရဲ့ဖင်ကိုတည်တည်ချာချာမှန်ပြီးလူနဲ့ကြည့်တော့သူပါဆက်ထဲရောက်တဲ့အရာတခုမှမတွေ့ရ။ဘယ်နည်းနဲ့မဆိုတတွေးစုတဲ့အရာဖြစ်နေတာ။သွားကိုက်ရာဖြစ်စေလဲရှိရမယ်။တခုမှမရှိတဲ့အတွက်ဆက်လိုက်စွတ်တန်နဲ့တောက်တယ်လို့တော့ကြုတ်ကထင်တယ်။ကောင်းပါပြီဗျာရှင်းပါပြီ။ခမားစုံတော့လိုက်တဲ့အတွက်ကြောင့်မလို့အပြစ်မရှိဘဲနဲ့တေးရတော့မလောက်ဖြစ်နေတဲ့လူကြောင့်အသက်ချမ်းသာရပြီတော့မယ်။နောက်ဆုံးကြတော့တရားခန်ဟာဦးသိန်းစံပါလားကြောက်ပါခမရကြောက်ပါတကြီးကပြောရင်နဲ့အသက်50 60လောက်ရှိပြီးတင်းပါနေတဲ့မျက်နှာထားနဲ့တန်ဆွမ်းဟန်ရှိတဲ့ကိုကားရမျိုးရှိတဲ့လူကြီးတယောက်ဟာအကန့်တွင်းကိုတကြီးနဲ့တူဝင်လာပြီးတကြီးကလည်းပြန်ထွက်သွားပါတယ်လူကြီးရဲ့မျက်မှောက်တဲ့မိယိုးကြီးတွေနဲ့တုတ်တုတ်မဲမဲရှိတဲ့မျက်ခုံးကြီးတွေဟာခက်ထန်တဲ့မျက်နှာကိုတာ၍ခက်ထန်အောင်ကူညီပေးရာရောက်ပါတယ်ဒါပေမဲ့လည်းသူ့ရဲ့ဖြုတ်တုတ်တုတ်အသားရည်နဲ့ညိုမဲနေတဲ့မျက်နှာကွင်းတွေကိုကြည့်ကြအဖြစ်ပြင်းထန်တဲ့ယောဂါတစ်မျိုးအပြင်းဖန်နဲ့ရှိနေတယ်ဆိုတာကိုတွေ့မြင်ရပါတယ်။ကျွန်တော်ပြလိုက်တဲ့စာကိုရရဲမှတ်ပါတယ်။ထိုင်ပါခင်ဗျထိုင်ပါ။ဦးစန်ရှာကနှုတ်ဆက်လိုက်တယ်။လူသူလေးပါအတင်းစကားမပြောစေရအောင်လာခဲ့ပါဆိုလို့တုံလာခဲ့ရတာပါ။
ကျွန်တော်ကိုယ်တိုင်လာလို့ရှိရင်ထွေရလေးပါစကားရင်းများနေမှာဆိုလို့ပါခင်ဗျဘာကိစ္စမှလည်းသိပြစီဟုတ်ကဲ့ဥတ္တဝကိစ္စပါပဲသူ့အကြောင်းကျွန်တော်အားလုံးသိရပြီးပါပြီအဲ့ဒီခါမှာဥသိန်းဆန်ကဇွန်တင်ဦးတဲ့လက္ခဏာနဲ့ကိုကိုဆက်တန်းပြီးမှပဲဟန်မရတဲ့ပုံပေါ်တဲ့ဥစဉ်ရှာရင်မျက်နှာချကိုမြင်တဲ့အတွက်မျက်နှာချတစ်မျိုးပြင်ပြီးမှပဲလက်လျှော့တဲ့မူရနဲ့လက်နှစ်ဖက်နဲ့မေးချောက်ပြီးကြည့်နေတာပါအဲ့နောက်မှာတိတ်ခွားကြကုန်တော့တာပါပဲကျကွာဒီတငယ်ကိုအခုလိုအမှုပတ်စီဖို့လို့ကြံရတာမဟုတ်ပါကျုပ်ပြောတာယုံပါဒီကလေးများနောက်ဆုံးတစ်နှစ်မှသူ့အပေါ်ကျူးမိတ်ကြသွားမယ်ဆိုရင်တော့ဟုတ်တိုင်းမှန်ရာဖွင့်ပြောဖို့ကြုံကြံစီချပါတယ်အမှန်ပါယုံပါတော့ဒီစကားကြရင်ကျွန်တော်ဝမ်းသာပါတယ်ကျုပ်ကတော့အခုတော့ပြောချင်လာပြီဒီသမီးကလေးကိုညံ့ညာနေလို့ပါကျုပ်ကိုဖန်လာစီလာလှုပ်ရင်ကျုပ်သမီးလေးရှင်ကွဲနာနေတရတော့မှာဒီအထိလည်းမရောက်တန်ကောင်းပါဘူးထင်ပါရဲ့လေဗျာကျွန်တော်ကအစိုးရအမှုတန်မဟုတ်ပါဘူးဥယျာသမီးအတွက်ဒီမှုမှာပါနေရတာဖြစ်ပါတယ်ဒါပေမဲ့မောက်တန်းထွန်းကိုရောပဲနီးနဲ့မဆိုလွတ်အောင်လှုပ်ပေးကြရပါလိမ့်မယ်ကျုပ်ကတော့တရမဲ့ဆဲဆဲအသက်ငင်နေတဲ့လူတယောက်ပါစီးချိုယောဂဆွဲနေတာကြာပါပြီတလနေရင်ကံကောင်းလို့ပဲဆရာဝန်လည်းပြောပါတယ်ဒါပေမဲ့ဘသူမဆိုထောင်ထဲမှာတော့မတည်ချင်ကြတော့ပေါ့ဗျာအဲ့ခါမှာဦးစန်းရှာတော့စပွဲမှာထိုင်ပြီးကလောက်တန်တဲ့စက်ကူတွေကိုပြင်ဆင်နေပါတယ်ကဲကဲကဲဟုတ်မှတ်တလောက်ပြောပါတော့လူရင်းအချက်လက်လောက်ကျွန်တော်ရေးပါမယ်ပြီးတော့ခမရလက်မှတ်ထိုးတရားကိုသိမ်းပေါ်ကတက်တည်ပေါ့ဒီကဲအရေးကြမှာပဲကျွန်တော်ထုတ်သုံးပါမယ်စိတ်ချပါကဲကဲကဲပြောပါတော့မယ်ဒီလိုပါကိုတုတ်ပေါ်ဆိုရဲလူတယောက်ကတကယ်နှစ်ပတ်တည်းလူရုံမှကြီးတယောက်ပါသူ့လက်တွင်ရောက်ရတဲ့လူတွေဟာတကယ်ကန်ဆူးမိုးမောင်ဆိုတာမျိုးပဲသူ့အငင်းခံနေရတာကျုံမှအနှစ်20လုံးရှိသွားပြီကျုံအပေါ် तू ကစီးလုံးရသွားပုံကိုကျုံပြောပြမယ်နော်ဦးသိန်းဆန်ကရေတစ်ခွက်တောင်းပြီးတောက်ပါတယ်အဲ့နောက်မှာသူနဲ့ကျုံနဲ့ကအရင်ဆုံးအညာမှာစပြောမှာတီးကြတော့ကျုံကကြည့်တော့လူကလည်းဆက်ဆက်တွေးကလည်းကြွကြွအရွယ်ကလည်းကောက်ကောက်ဘာမှဆိုလှုပ်ဝတ်တဲ့အရွယ်ကိုလူပေါင်းစုံနဲ့ပေါင်းပြီးတောက်လာစာလာကစားလာနဲ့နောက်ဆုံးတနေ့မှာဓမြဖြစ်သွားတယ်ဆိုပါတော့ကြောက်တွင်းတခွင်ရောရွှေဘုံနဲ့တဝိုက်မာရောခေါ်တော်သားဖိုးကလားဆိုရင်လူတိုင်းကဖိတ်ဖိတ်တုံကြတယ်အဲ့ခါမှာဦးစန်းရှာနဲ့ကျွန်တော်တို့ကတယောက်မျက်နှာတယောက်လမ်းပြီးကြည့်ကြသေးတယ်ဒီနေ့ကျတော့ဘိုးကုံမျိုးကကြောက်ကုံတဲ့တစုကတပိတ်ချင်းကိုဆင်းလာကြမယ်လို့တည်တင်ရတာ哦အဲ့တော့ကမော်တော်ကားလမ်းတွေပါပြီးမပေါက်သေးဘူးကုန်းတဲ့ရစုပြီးအောင်မှခြေချင်းပဲဖြစ်ဖြစ်လားနဲ့ပဲဖြစ်ဖြစ်ဆင်းလာကြတယ်။ဒါနဲ့အကျုပ်တို့ကဓမြ6ယောက်သားလမ်းကားဆောင်နေကြတော့ကြောက်ကုန်တဲ့တွေဆင်းလာကြတယ်။သူတို့ကပြစ်တာလဲကျုပ်တို့လူတယောက်တည်တယ်။နောက်ဆုံးတော့ကုန်းတဲ့တွေဖန်ပြီးအောင်မှသူတို့ပစ္စည်းတွေအကုန်ယူလူတွေကတော့လွတ်လိုက်ကြပါပဲ။ပစ္စည်းအားလုံး3သိန်းကျော်လောက်ရတယ်။ပရမကြီးပဲ။ကဲသူတို့မှထမင်းချက်အလုံးနဲ့လိုက်လာတဲ့အကောင်တစ်ကောင်ပါတယ်။ဒီအကောင်ကိုကျုပ်ကဟိုတုန်းကတက်ပြစ်လိုက်ရင်အေးသားပြဒီလိုဒုက္ခရောက်မှာမဟုတ်ဘူးအဲ့ဒီကောင်ကတခြားမဟုတ်တုတ်ပေါ့ဗျတုတ်ပေါ့ပေါ့ဦးသိန်းဆန်ကလည်းရေတောက်ပြန်ပါတယ်အဲ့ဒီနောက်မှာဆက်ပြီးပြောတယ်ကျုပ်တို့လူစုပစ္စည်းတွေခွဲယူပြီးကျုပ်မှာအရင်ရှိတဲ့ပစ္စည်းကလေးတွေနဲ့သူတို့ကြောက်တွေကိုဝယ်ယူလိုက်ကြလူ3ယောက်ဝေစုကိုကျုပ်ကငွေ3,000-4,000လောက်ပေးလိုက်ကြပေါ့ကျုပ်ကသူ့ဝယ်ချပြီးအင်္ဂလိပ်စာတမိတ်ဆွေတယောက်နဲ့တည်တည်တင်ရောက်လာနေရောမလား4သိန်းခွဲလောက်ရတယ်လောက်ကဒီတော့မှပဲလူကောင်းသူကောင်းလုပ်ပြီးအောက်ရက်မှာမြေခွက်တွေဝဲတာမရရှူတမိမိန်လေးတောက်မွေးပြီးအင်မတန်ကြီးနေနေတာ哦တနေ့မှာကျုပ်ရန်ကုန်သွားနေတဲ့အချိန်မှာပဲမောင်မင်းကြီးသားတုတ်ပေါ့ကိုတိတ်ကြီးစည်းနားမှာတွေ့ရတာကိုခွေးမသားဆုံးလိုက်တာချာလို့ဒီအကောင်ကျုပ်ကိုမြင်မြင်ချင်းပတ်မိတယ်ဖိုးကလားရဲ့တဲ့ကျုပ်တို့ကသားဖားနှစ်ယောက်တည်းရှိတယ်ကျုပ်တို့ကိုကျွေရမွေးရလို့စံဘလောက်မှမကုန်နိုင်ပါဘူးတဲ့ကျုပ်ကလည်းဒီတော့ဟီဟီဟာဟာလှုပ်တာပေါ့ဒီတော့ပလိတ်တကောင်ကိုလက်ညှိုးထိုးပြပြီးအင်္ဂလိပ်မင်းလက်ထက်မှာလူတက်မှုတို့ဓမြမှုတို့ကိုအနှစ်တရာကုန်ပေမဲ့လဲရှော့ပစ်တယ်လို့မရှိနိုင်ဘူးတဲ့ခြောက်ပါလေရောကျုပ်ဒီတော့ကြောက်မိတာပေါ့တူတူပြောတော့မေကွာသူတို့တာဖာကကျုံနဲ့ဒီရောင်လိုက်လာပြောမှမေးမှုနေပါလေရောတာကတော့တော်ရှာပါတယ်အဖေလှုပ်တဲ့လူအရောဗျာလူထဲမှာရှာမရှာဆိုတဲ့အမျိုးမျိုးနဲ့ကျုပ်ကိုညှင်းတော့တာပါပဲကျောက်ကလည်းငွေစုံငွေမြေစုံမြေအိစုံအိသူတောင်းတမျက်ကိုအလုံးပေးနေတာပဲလေဒီတဲ့က तू ကကဲတက်လာပြောင်းမှအကျုပ်သမီးကိုသူ့သားနဲ့ပေးစားရမယ်တဲ့အချက်ကိုင်းတော့ပေါ့ဒီလိုနဲ့ပဲ तू ကကျင်းကျောက်ကညင်း तू က6ကျောက်ကတင်းလောက်လာခဲ့တာပေါ့အဲ့ဒီနေ့မှာတော့ရေကန်မှာစုံချဖို့ချိန်ပါလေရောကျောက်ရောက်သွားတော့သူတို့သားဖားစကားပြောနေကြတာ哦ကျောက်ကတစ်ပင်ကြီးကွယ်ပြောင်းမှ6နာ6နေမိတယ်
ला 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 मोमेंजी तागा तू तागो चौतमी ने चुपो टाइटों प्याया निराओ डिरो चौमा ऐसे नौगा सोखे माइके बुरे तुईरे बलाऊं संटे तोबी मोमेंजी मेंजी सुराम्यो को मोंटे लारा ने वे चाउखे जी तलो असेंते चुचारे तू ताले तायो बामा मब्जो वे टेटे ले नाओने लाइबी तू गाँव वो चाउखे जी ने ठूता लाई जा बाजा नी लो चखा पे लाया राले गाँव का पोसे पावा बो दीवारे मामने मापे पोसे पावा सुलो चौटिया उठे पावना चले रो बता के वो बे ऐसे भी बियों ला रहे ऐना मैं उतने समा उसे शायी पिचारे प्याव चको ले मचो वाले दी प्याव चको मतों में पी नहीं पी या आउ चुनो सीज़न पामे मलूए तमा वे तों मामे सिचा चीज़ बाबिया ऐना मैं उतने संगा इंपोगने सें तो आपारे माउंटेन चो या मुगु सिसे रे खामा उसे शाका बलोनी ने मा माउंटेन चो महो नाइबुस रागो अच्छा पाव म्या सौ फोटो भी त्या कहे शनिगो न्योचा तो दें था भी त्या तुझीगा ते मिशी सुबह अचाऊ प्या भी मा त्या कहे गुल्लू लाई पारे उतने सारो अमु पी ए ना तो लीला रो अते शमाती रे टाइम में सुई चारे टाइम में तमी पोमा अच्छा मुकोई चनो उतने सारो पहलों तो आप भी मेले कॉलेज जाऊं तो मत इंजो मा ये तिंगे जे माउंटेन चो ने अचाऊ सभी पाव पे चाया ली रो रे सेलेनिया रोटा लाउली बाबे शे असौ ठीना छापी डे चीजू म्याय चमाए ना।